ဖဖျာကိုရောကိုကျေးဇူးတင်တယ်ကိုရောဒီနေ့ညမှာကျွန်တော်တို့သင်မဲ့သင်ခန်းစာလူမြောက်ချင်းကြောင်းရဲ့ပထမဆုံးသင်ခန်းစာအတွက်ကိုရောရှင်ဖျားတံမှာသားတို့စက္ကန့်အနှံ့နဲ့ဖကိုရောရှင်ဖျားကောင်းကြီးပေးပါကိုရောဘိတ်သိက်တော်မူပါကိုရောဒီသင်ခန်းစာသင်ကြားတဲ့အချိန်မှာကိုရောရဲ့ဘိတ်သိက်ခြင်းတကူတော်နဲ့လွှမ်းခြုံပါဖကိုရောနှုတ်ကပတ်တော်ပေါ်မှာကိုရောဘိတ်သိက်ခြင်းတကူတော်ကိုရောသွန်လောင်းပေးပါကိုရောကျွန်တော်တို့အရောက်တိုင်းပေါ်မှာကိုရောလွတ်မြောက်ခြင်းတကူတော်ကိုရောဖြေလွှတ်တော်မူပါဖကိုရောရှင်ဖျားထံမှာအံ့နှံ့ပါတယ်ဖဒီသင်တန်းကျောင်းရဲ့အစအနေအဆုံးတောင်ကိုရောအရောက်တိုင်းအောင်ကိုရောရဲ့လွတ်မြောက်ခြင်းဘုံတကူနဲ့ပြည့်ဝစီမိကြောင်းသာဆုတောင်းတယ်တခင်ရှုနာမ၌ဆုတောင်းတယ်ဖဗျာရှင်ဆိုသင်ခန်းစာနံပါတ်1ဆိုအမခေါင်းစဉ်ကဘယ်လိုခေါ်လဲဆိုလွတ်မြောက်ခြင်းသို့ခေါ်ခြင်းဆိုတာဆိုတော့အမကာကြီးခါခွေးကငယ်ကာကြီးဆိုပြီး၄ချက်ကျွန်တော်ခွဲထားတယ်ဆိုတော့ကာကြီးကပါလဲဆိုတင်းအတွက်ဖျားသခင်အကြံစီဆိုတော့ကျွန်တော်ကျမ်းစာအရင်ဖတ်ရအောင်ကပောက်ကျမ်းအခန်းကြီး1အခန်းကြီး26ကနေ31ကဘာဦးကျန်းအခန်းကြီး1အခန်းငယ်26ကနေ31ဆိုတော့ကျွန်တော်တယောက်တည်းဖတ်ပြမယ်နော်မဆိုင်လန်လိုက်ဖတ်လို့ရတယ်မဆိုင်လန်အတန်ပဲကျွန်တော်ဖွင့်ထားတယ်ကျွန်တော်နဲ့တုံ့ပြန်လို့ရအောင် line အတန်ကြားမကြားတပန်ဖျားသခင်ကငါတို့ပုံတံနဲ့အညီတဒန်နဲ့လူကိုဖန်ဆင်းကြဆိုသူဒီပင်လဲငါတို့ကို၎င်းမိုးကောင်းကြီးငှဲ့တို့ကို၎င်းတားရင်တို့ကို၎င်းမြေဒီပင်လုံးနှစ်တကွာမြေပေါ်မှာသွားတတ်သောတရိတ်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးစီဟုအမိန်တော်ရှိ၏ထို့သောဖျားသခင်သည်မိမိပုံတံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်ပုံတံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စည်၍နိုင်ကြလော့ပင်လယ်ငါတို့ကို၎င်းမိုးကောင်းကြီးငှဲ့တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှုပ်ရှားတတ်သောတရိတ်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၏သူတို့ကိုကောင်းကြီးပေးတော်မူ၏ဖျားသခင်ကလည်းကြည့်ရှုလော့မြေဒီပင်လုံး၌စပါးသီးကိုဖြစ်စေသောစပါးပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောသစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားစရာဘုံငါပေး၏မြေသားမူကောင်းရင်ငဲ့အသက်ရှင်ရေမြေပေါ်မှာတွားတက်သောတရိษံမျိုးအပေါင်းတို့စားစရာဘုံမျက်ပင်အမျိုးမျိုးတို့ကိုငါပေးမိဟုမိန့်တော်မူသည့်အတိုင်းဖြစ်လေ၏ဘုရားသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလင်အလွန်ကောင်းသည်ဟုမြင်တော်မူ၏ညာဦးနှင့်နတ်သည်ဆတ်ထမနေရဖြစ်လေ၏ဆိုတော့ラインတစ်ချက်ပြတ်သွားရယ်เนาะမဆိုင်လာအခုကြားပြီလားမလားကြားပြီเนาะကျွန်တော်စမ်းစာဖတ်ပြီးသွားပြီ31အထိဆိုတော့အမဘာလဲဆိုဖျားရှင်ဖန်ဆင်းခြင်းအကြောင်းဖျားရှင်ဖန်ဆင်းခြင်းကကျွန်တော်ကဘာကြီးကိုဖျားဖန်ဆင်းတာတော့ဘလောက်ကြာပြီလဲမသိသက်တမ်းဘလောက်ကြာပြီလဲမသိသိမပညာရှင်တာနှစ်ကိုတန်းပေါင်းနဲ့တွက်တယ်ဘာလို့လဲဆိုတော့အစာအုံး၌ဖျားသခင်ဒီကောင်းခင်နဲ့မြေကြီးကိုဖန်ဆင်းတယ်ဆိုတော့ဖျားရှင်ကအစအဦးဆိုတဲ့အချိန်ကဘလောက်ဝေးမှန်းဘယ်သူမှမသိဘူးလောကမှာအချိန်ကဘယ်ရဆတယ်လဲဆိုတာကျွန်တော်သင်ခန်းစာယုံကြည်ခြင်းသင်ခန်းစာဖြစ်မယ်ထင်တယ်ကျွန်တော်အရင်သင်ခဲ့တော့ပြောတယ်အချိန်ဆိုတာဘယ်အချိန်မှာစတယ်လဲဆိုရင်စัจ java လာကိုစဖန်ဆင်းတဲ့အချိန်ကနေအချိန်ဆိုတာစတယ်ကျွန်တော်တို့ဖျားစီမှာအချိန်ဆိုတာမရှိဘူးထာဝရဖျားဖြစ်တယ်ဆိုတော့အချိန်ရဲ့အကန့်အသတ်ထဲမှာအသက်မရှင်ဘူးအချိန်ရဲ့အကန့်အသတ်ထဲမှာမရှိလို့အသက်ကြီးသွားရဆိုတာမရှိဘူးငယ်လွန်းနေဆိုတာမရှိဘူးကုံလွန်သွားပြီဆိုတာလည်းမရှိဘူးအစလည်းမရှိဘူးအဆုံးလည်းမရှိဘူးဘာလို့လဲဆိုတော့အချိန်ထဲမှာမရှိဘူးအချိန်ဆိုတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးကဒါသင်ခန်းစာနံပါတ်1မှာလဲကျွန်တော်ပြောခဲ့တဲ့အရင်ဘုန်းတော်အကြောင်းပါအဲ့အကြောင်းကိုတိတ်နားမလည်ပဲနဲ့ရှုပ်ထွေးမယ်ဆိုရင်ပြန်နားထောင်လို့ရတယ်ကျွန်တော်စာပို့လို့ရှိရင်ကျွန်တော် link ပြန်ပို့ပေးမယ်ကျွန်တော်အတန်ဖိုင်နေရှိရဖျားရှင်ကအချိန်ရပြင်ပမှာအသက်ရှင်တယ်ဥမာယထာတွဲကိုအချိန်နေခစ်ကာလာရင်လဲကျွန်တော်ဥပမာပြီးခဲ့တယ်ဆိုတော့ခစ်တစ်ဆက်ပြီးတစ်ဆက်ပေါ့ယထာတွဲတွဲပြီးတွဲရှိခဲ့တာကျွန်တော်တို့ဖျားရှင်ယထာရဲ့အပြင်မှာအသက်ရှင်တယ်ဆိုယထာရဲ့ဥကောင်းပန်းကိုလဲကိုရောလောက်ခဲ့တဲ့ယထာရဲ့နောက်ဆုံးတွဲကိုလည်းကိုရောလုပ်ခဲ့တယ်။ဆိုလိုတာခစ်ကာလာရဲ့အစနဲ့ခစ်ကာလာအဆုံးကိုကိုရောဖန်ဆင်းတယ်။ကျွန်တော်တို့အားလုံးကဒီစัจ java လာထဲမှာရှိရယ်။သိပ္ပံပညာရှင်တာ Big Bang လို့ခေါ်တယ်။စပြီးတော့ပေါက်ကွဲလာတာ။ဘာမှမသိပင်နဲ့စပြီးပေါက်ကွဲပြီးဖုံးကနေထွက်ပြီးတော့မှဒီကျယ်တွေပါလေအကုန်လွင့်ဆင်သွားပြီးစัจ java လာတမဟုတ်ချင်းဖြစ်လာတယ်လို့သူတို့ယုံကြည်တာ။ဘာသိပ္ပံနီးကြပြန်လေးလာကြည့်မယ်ဆိုစัจ java လာကတမဟုတ်ထဲမှာဖြစ်ပေါ်ခဲ့တယ်ဆိုတော့တွေ့ရတာ။သူကဖြည်းဖြည်းချင်းစီဖြစ်လာတာမဟုတ်ဘဲနဲ့အဲ့ဒါ Big Bang လို့ခေါ်တယ်ကြီးစွာသောပေါက်ကွဲခြင်းဒီလိုကြီးစွာသောတမဟုတ်ချင်းဖြစ်စေနိုင်တာဘုရားရှင်ဖြစ်တယ်ကျမ်းစာမှာဘုရားရှင်ကအလင်းဖြစ်စေဆိုပြီးတော့အရာခက်သိမ်းကိုစပြီးတော့မှဖန်ဆင်းတယ်
ဆိုတော့အစဦးမှာဘုရားရှင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ကောင်းကင်ကိုအရင်ဖန်ဆင်းတယ်ကောင်းကင်သုံးဓာတ်ကိုဆိုတော့ကောင်းကင်ကိုအရင်ဖန်ဆင်းတယ်ပြီးလို့ရှိရင်မြေကြီးကိုဖန်ဆင်းတယ်ဆိုတော့ကဘာကိုဖန်ဆင်းတယ်ပေါ့ကဘာလုံးကိုဖန်ဆင်းတယ်ဆိုတော့ကျယ်တွေဘာတွေဘာမှမဖန်ဆင်းရသေးဘူးဆိုတော့အဲ့ဒီအချိန်မှာအဲ့ဒါနှစ်ပေါင်းဘလောက်ဝင်းမှန်းမသိဘူးအဲ့ဒီအချိန်မှာမြေကြီးကလွတ်လပ်လဟာဖြစ်တယ်မြေကြီးတစ်ခုလုံးမြေမျက်နှာပြင်တစ်ခုလုံးရေကလွှမ်းမိုးနေတယ်အဒီနေ့လိုမျိုးတောင်နေကျွန်းနေပုံစံနဲ့နေတာမဟုတ်ဘူးနဲ့ရေကအကုန်လုံးလွှမ်းမိုးနေတယ်အရာခတ်သိမ်းကကစင့်ကလေးရတွေဖြစ်နေတယ်မှောင်မိုက်ကအင်မတန်ကြီးစိုးနေတယ်ဆိုတော့အဲ့ဒီအချိန်ကနေစပြီးဘုရားရှင်ပထမနေ့မှာအလင်းကိုဘုရားကစပြီးဖန်ဆင်းတယ်ဆိုတော့အဲ့ဒါအရေးကြီးတဲ့အရာတစ်ခုပဲဘုရားအလင်းကိုစပြီးဖန်ဆင်းတယ်ဆိုတော့အဲ့ကနေတရားပီးတရားဘာဖန်ဆင်းတယ်လဲဆိုတော့အချိန်ကအမှစတယ်ဆိုတော့ဆိုလိုချင်တာဘာလဲဆိုရှင်အလင်းကိုမဖန်ဆင်းခင်ဒီဖန်ဆင်းခြင်းဒီဖန်ဆင်းခြင်း6ရက်ဖန်ဆင်းပြီး1ရက်နားရစုစုပေါင်း9ရက်အဲ့9ရက်ကနေတိုင်းလိုက်မယ်ဆိုဒီနေ့ကဘာတတန်ဘလောက်မှမရှိသေးဘူးကျွန်တော်ပြောတာသိမယ်ထင်တယ်နော်ဖန်ဆင်းတဲ့ကာလကနေစပြီးကဘာဦးကျနေမှတ်တမ်းအတိအကျရှိတယ်ဒီနေ့ဆိုကျွန်တော်တို့ကဘာမှရှိလဲဆိုလို့ရှင်ကဘာဦးစဖန်ဆင်းခဲ့တာနေနှစ်ပေါင်း6000ဝန်းကျင်လောက်မှာ sorry ကဘာဦးစဖန်ဆင်းတာမဟုတ်ကျွန်တော်ပြောတာမှားလိမ့်မယ်ဒီဖန်ဆင်းခြင်း9ရက်မှာအလင်းကိုစဖန်ဆင်းတဲ့အချိန်ကနေစပြီးတော့မှကဘာဦးပြန်ပြုတ်ပြင်တာပေါ့ကဘာဦးပြန်အစ်စ်တဖန်ပြန်ပြုတ်ပြင်တဲ့အချိန်ကနေစပြီးတော့မှဒီနှစ်ပေါင်း6000လောက်ရှိတယ်ဒါပေမဲ့အဲ့အလင်းကိုမဖန်ဆင်းခင်မှာအစအဦးထဲမှာဖခင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပြီးသားမြေကြီးကိုမပြုတ်ပြင်တာကိုကဘာကြီးကိုဆိုတော့ကဘာကြီးကလွတ်လပ်လဟာဖြစ်နေတယ်ဆိုတော့အဲ့အချိန်နေရနေပါဖြစ်တာလဲဆိုရင်အော်ကျွန်တော်ပြောပြမယ်နော်အဲ့အချိန်နေရနေဘလို့ဖြစ်တာလဲဆိုရင်တွတ်မယ်ဆိုကဘာရဲ့သက်တမ်းကဘယ်လောက်တောင်ကြာမလဲမသိဘူးအဲ့မို့တချို့တွေကနှစ်တွေကိုတန်းပေါင်းနေတွတ်တာနောက်တစ်ခုကဘာလဲဆိုအလင်းဆိုတာနေရပဲလာတာမဟုတ်ကျွန်တော်စัจ java လာမှာရှိသမျှကြယ်တွေအားလုံးကလည်းအလင်းကိုထုတ်နိုင်တယ်အလင်းအိမ်လို့ခေါ်တယ်ဆိုတော့နေ့ဘက်မှာအလင်းအိမ်ကြီးဆိုတော့နေကိုဖန်ဆင်းတယ်ညဘက်မှာအလင်းအိမ်အငယ်ဖြစ်တဲ့လကိုဖန်ဆင်းတယ်သူတို့ကအလင်းကိုစုပ်ယူလိုက်အလင်းကိုထုတ်နိုင်တယ်လနေရကျတော့သူတွေကနေပောက်ကွဲမှုတွေနဲ့ဒီမကုံကျွမ်းနိုင်တဲ့လောင်စာပောက်ကွဲမှုတွေနဲ့အလင်းတွေကိုထုတ်နေတယ်တရက်ကျရင်ဘယ်အချိန်မှကုံသွားမလဲမသိဘူးဒီတရုတ်ပြည်မြေအောက်အသင်းတော်တွေမှာတရုတ်ပြည်မြေအောက်အသင်းတော်နဲ့အာရဗ်မြေအောက်အသင်းတော်တွေမှာအမှုတော်ဆောင်တဲ့အချိန်မှာကျန်းစာအဲ့ကျန်းစာကနီးပညာအရန်ဆင့်မြင့်တယ်ဒီအပြင်လောကမှာတော့မှဘယ်တော့မှမပေါက်ကြတဲ့နီးပညာဆိုတော့အဲ့ဒါကိုကျွန်တော်ရဖို့ကျွန်တော်မိတ်ဆွေစီကနေမိတ်ဆွေစီကတယောက်စီကနေကျွန်တော်တောင်းနေတာဆိုတော့အဲ့ဒါပါလဲဆိုတော့နိုင်လောက်ပဲရှိတယ်တေးသေးလေးပဲလက်ပတ်နိုင်လောက်ပဲတေးသေးလေးပဲအဲ့ဆက်ကိုဖွင့်လိုက်မယ်ဆိုတော့ तू ကလေထဲမှာဒီလိုအလင်းတက်ပြီးတော့မှဒလလောက်အကွာဝေးမှ तू ကကျန်းစာကိုမြင်ရတယ်ခရီးယံကိုးကွယ်ချက်ကိုစန့်ကျင်တာကကွန်မြူနတီနိုင်ငံတွေမှာတုံးတာလေထဲမှာပဲဖတ်တာစာမျက်နှာတွေလှန်လို့ရတယ်ဆိုတော့ TV ဖန်သားပြင်လည်းမလို့ဒီလေထဲမှာပဲတွေ့နေတာတရားရော့ကဖမ်းမိမယ်ဆိုအဲ့ဒါကိုမျိုးချလိုက်လို့ရတယ်ဆိုတော့အခုကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်ကျွန်တော်တို့ဖေကအင်မတန်မှစမ်းကြည့်တယ်ထာဝရဖေကကိုရောဖန်ဆင်းတဲ့အရာတွေကကျွန်တော်နားလည်နိုင်ဖို့အခုဆိုအဲ့ဒီကျွန်တော်ဒီကျွန်တော်ကပြောရဲကျန်းစာဟုတ်ပေါ့ electronic bike ပဲပေါ့အဲ့ကျန်းစာဟုတ်ကသူ့ battery ပါတယ်အဲ့ battery ကအားပြန်သွင်းလို့လည်းမရဘူးဘာမှလုပ်စရာမလိုဘူးဒါပေမဲ့သူ့တက်တန်း9နှစ်ခံတယ်9နှစ်ပြီးလို့ရှိရင်အဲ့ battery ကကုန်သွားလိမ့်မယ်ဆိုတော့9နှစ်ခံတယ်9နှစ်ပြီးရင်ပြစ်ပလိုက်လို့ရပြီဆိုတော့အဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီနေရတတန်းကဘလောက်ကြာမယ်မှမသိဘူးအခုအချိန်ဟုန်ပြင်းစွာနဲ့သူကလောင်နေတယ်အများနဲ့ပေါက်ကွဲနေတယ်ဆိုတော့ကျွန်တော်တို့ကဘာအတွက်ကိုပေါ့နော်ဒီနေကိုပတ်ဖို့ရန်အတွက်ဘုရားရှင်လှုပ်ထားတဲ့အချိန်မှာနေဖန်ဆင်းပြီးတော့ကဘာပတ်သူ့ပတ်လမ်းကြောင်းတိုင်းဘယ်တော့မှမရွေ့ဘူးဒါအရန်ထူးဆန်းတဲ့အရာပဲတလက်မလောက်ပူနီးသွားမယ်ဆိုဒီကဘာလုံးမီးလောင်သွားလိမ့်မယ်တလက်မလောက်ပူဝေးသွားမယ်ဆိုရင်တလက်မလေးပဲပူဝေးသွားမယ်ဆိုဒီကဘာလုံးကနှင်းငယ်တွေရေခဲတွေဖုံးသွားပြီးလူတွေတေးကြလိမ့်မယ်ဒီလိုမျိုးဘုရားရှင်အော်ဘွေညံပညာတော်နဲ့စီရင်ထားတယ်ဆိုတော့စကြဝဠာတစ်ခုလုံးကဘလို့မှနားလည်နိုင်မှုခက်လောက်နောက်တော့သိမ့်မဲ့ပညာရှင်တွေအတွက်ပို့ပြီးတော့မှသူတို့ဒုက္ခရောက်စီတာဘာလဲဆိုလို့ရှိရင်သူတို့ကျယ်စုတန်းတွေကိုသူတို့တွေးလေကျယ်စုတန်းတွေရဲ့အပြင်မှာနောက်ထပ်ကျယ်စုတန်းအစ်စ်တွေကခိုင်းကြည့်နေကြဘယ်တော့မှမရှိဘူးနောက်မှရှိလာတယ်ပြောချင်တာအစ်စ်ဖန်ဆင်းခြင်းတွေအမြဲဖြစ်နေတယ်စကြဝဠာဆိုတော့အမြဲတမ်းကြည့်နေတဲ့ဒီနေရာဒီအတိုင်းတာပဲတခြားနေရာရောက်လာတာမဟုတ်ဘူးနောက်ကျတော့ဘာဖြစ်တာလဲအလိုင်းသိမ့်မကောင်းတော့ဘူးလားအဲ့ခဏလေးကျွန်တော်စောင့်ပေးမယ်။ဆရာစောလူလိုင်းကောင်းလားမသိဘူး။မကောင်းဘူး။လမ်းမကောင်းငင်းသွားပြီ။ခဏလေးခဏလေး။လိုင်းပြန်ကောင်းပြီလားမသိဘူး။ဘယ်ဘယ်ညမလိုင်းငင်းနေဟုတ်ကဲ့။အခုပြန်ရှိပြီတော့။ရှိပြီတော့။ဟိုလိုင်းကောင်းတယ်နော်။ဆိုတော့အဲ့လိုငိုကျေးဇူးပဲကျွန်တော်အဲ့လိုပြောပြီးဆိုတော့အလင်းဆိုတဲ့ဟာနေနဲ့ကြယ်ရီစီရပဲလာတာမဟုတ်ဘူးဒီကနေမတိုင်ခင်တည်းက
ဘုရားရှင်စီကနေလာတယ်ကျွန်တော်တို့ဘုရားရှင်ကအလင်းတော်ဖြစ်တယ်ကိုရောအလင်းတော်နဲ့လွှမ်းခြုံလာတယ်ဆိုတော့ဒါမှအဲ့အလင်းကိုကျွန်တော်တို့ဘယ်ကိုပေးလဲဆိုဘုရားရှင်တောက်လောင်ခြင်းပေါ့မီးပေါ့အဲ့ဒါနေဆိုတဲ့အရာကိုပေးလိုက်နေကိုတောက်လောင်စေနေတွေကနေမှအဲ့အလင်းနဲ့အပူရှင်ရန်ထွက်တယ်နေရမီးလောင်နေတဲ့အလုံးပဲ fireball ပဲ။နောက်သိပ္ပံပညာရှင်တွေတို့က stumbling block ပေါ့။သူတို့လဲစရာသူတို့အပါလဲဆိုလို့ရှိရင်အမြဲတမ်းကျဲစုရန်အစ်စ်တွေကထွက်ထွက်နေတယ်။လွန်ခဲ့တဲ့လားမရှိဘူး။ပြောကြစัจ java လာကြီးကကြီးထွားနေတယ်။စัจ java လာနေနေမိတ်ပိုင်တဲ့ကဒီလောက်ပဲဆိုတာမဟုတ်ပဲနဲ့အစ်စ်တွေကပေါ်လာတယ်။ဆိုတော့ဒီအရာတွေကိုဘယ်သူကလှုပ်တယ်လဲဆိုတာဖြစ်လာအောင်။ဒီနေ့ထိကျွန်တော်ပြောချင်တယ်နော်။ဖန်ဆင်းခြင်းဆိုတာကာလမရှိဘူး။နော်တချို့တွေကဖန်ဆင်းခြင်းကာလလို့သင်နေဆရာတွေအဲ့ဒါဝန်နေဆရာပဲကျမ်းစာကျောင်းတွေကသူတို့သင်ပြီးလိုက်တာခစ်ကာလအပိုင်းချနေဖန်ဆင်းခြင်းဆိုတာကဘာဟုတ်ကျမ်းမှာပဲရှိတာမဟုတ်ဘူးဖះရှင်ကမနေ့နေ့နောင်ကာလမပြောင်းလဲဘူးဒီနေ့တောင်ဖန်ဆင်းခြင်းအစ်စ်တွေအများအားဖြစ်နေတယ်ဆိုတော့နောင်လဲအစ်စ်တွေဖန်ဆင်းအောင်မယ်နောက်လူအင်္ဂါထဲမှာရှိတဲ့ကိုအင်္ဂါတချို့ဆိုအဆိုင်ဖြတ်ထုတ်ထားတဲ့လူနာတွေအဆူတောင်းတဲ့အချိန်မှာအဆိုင်အစ်စ်တွေပြန်ရတယ်ဆိုတော့ရတယ်နှလုံးအစ်စ်တွေပြန်ရတယ်ဆိုတော့ကျွန်တော်ဆေးရုံမှာအလုပ်တော့ကျွန်တော်ပြောခဲ့ဘူးလေအဆုပ်အစ်စ်တွေအုံနောက်အစ်စ်တွေကြောက်ကအစ်စ်တွေပြန်ရတယ်ဆိုတာလူနာတွေဆိုတော့ဒီအရာတွေအားလုံးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဘုရားရှင်အမခန့်ဖန်ဆင်းခြင်းပဲ။ဟောဘုရားရှင်အစအဦးမှာလူငယ်တဲ့နှစ်ပေါင်းဘယ်လောက်ကြာလဲမသိဘူး။အဲ့အစအဦးထဲမှာတွေကလူကိုဖန်ဆင်းတာတွေကအမဘာပါလဲလူကိုချီနှောင်ခံမယ်ဆိုတာပါလား။လူကိုချီနှောင်ခံမယ်အနာရောဂါဝေဒနာတွေခံစားရမယ်ငင်းပယ်မှုတွေတွေးမယ်။နောက်တယောက်နဲ့တယောက်နဲ့မလိုချင်တာတွေ။နောက်ဘုရားရှင်ကလည်းလူကိုမတွေ့ချင်ဘူးဆိုတဲ့ဟာတွေ။နောက်နာကျင်မှုတွေအဲ့ဒါတွေအတွက်ကိုဘာမှဖန်ဆင်းတာမဟုတ်ဘူး။လူကိုဘာအတွက်ဖန်ဆင်းတာလဲဆိုဒီလောကမှာကြံတဲ့ဖန်ဆင်းခြင်းအရာခတ်သိမ်းကိုအုပ်ဆိုးဖို့ပဲဒီမြေကြီးနဲ့မြေကြီးကိုအချင်းတို့အများပြားစွာမွေးဖွားကြလို့မြေကြီးကိုပြည့်စေပြီးနိုင်ကြလို့ဆိုတာအများပြားစွာမွေးဖွားပါလို့မတိုင်ကမှာအင်္ဂလိပ်လိုက fruitful လေအသီးသီးပါပြီးရင်အများပြားစွာမွေးဖွားပါမြေကြီးကိုပြည့်စေပြီးတော့မှနိုင်မှာနောက်ပြီးအုပ်ဆိုးစေလို့ပြောတယ်ဆိုတော့အရာခတ်သိမ်းကိုဘုရားရှင်အုပ်ဆိုးကိုင်းတယ်ကျွန်တော်တို့ဘုရားရှင်အဲ့လိုမျိုးပေးရတာလွှမ်းမိုးခြင်းအခွင့်အာဏာကိုရောရဲ့ပုံတံနဲ့အညီဖန်ဆင်းတာတနည်းအားဖြင့်ပြောရမယ်ဆိုမြေကြီးပေါ်မှာကျွန်တော်တို့ကဖျားရှင်ကိုကိုစားဖြစ်တယ်ဖျားရဲ့သားသမီးတွေဖြစ်တယ်ဒီလိုမျိုးအခွင့်အာဏာကြီးစွာဖျားအပ်ပေးရတာနာကျင်မှုတွေညင်းပယ်မှုတွေချီနှောင်မှုတွေချုံနှောင်ခြင်းတွေအဲ့ဒါတွေကိုတွေးဖို့ဖျားရှင်ဖန်ဆင်းတာမဟုတ်ဘူးဒါပေမဲ့ဒီနေ့ခေတ်ကာလမှာကျွန်တော်တို့ကတွေးတယ်တွေးရတဲ့အချိန်မှာမကင်တွယ်နိုင်ဘူးဘယ်သူမှကောင်းကောင်းမကင်တွယ်နိုင်ဘူးကင်တွယ်တဲ့ပုံတွေမတူဘူးညင်းပယ်ခြင်းတွေမှာတစ်သလုံးအသက်ရှင်နေရတဲ့လူတစ်ယောက်ကအဲ့ဒါလူကောင်းတစ်ယောက်ဖြစ်လာဖို့မလွယ်ဘူးတို့အတတဘလို့ဖြစ်လာနိုင်တယ်ညင်းပဲ့ခြင်းလက္ခဏာတွေအဲ့ဒါတွေကိုဒီဘုံတော်ကြောင့်သင်္ကန်းစာ၈ခုထဲမှာကျွန်တော်ထည့်ပြီးသင်သွားမှာညင်းပဲ့ခြင်းသင်္ကန်းစာတစ်ခုပါတယ်เนาะအများတဲ့ညင်းပဲ့ခြင်းတွေမှာကြီးထွားလာဖို့ကမလွယ်ဘူးတချို့ဆိုကျွန်တော်တို့မိတ်ဆွေဆရာမတယောက်ရှိတယ်တိတ်ခါတော့ဆရာမတဲပြီဆိုတာသူကအမေရိကန်နိုင်ငံမှာထောင်သာသနာလုပ်တယ်သူထောင်နေကိုသွားပြီဆိုရင်သူထောင်နေကိုသွားပြီဆိုလို့ရှိရင်အပြင်လောကနဲ့အရန်အဆက်ပြတ်တာထောင်ထဲမှာကြာနေသူကအမျိုးသမီးထောင်သွားတာအမတော့သွားတဲ့အချိန်မှာသူကဘာပဲပြပြထိကင်ကျင်တာပြောကျင်တာဘာလဲဆိုတော့ तू ပလဲဆွဲကြောလေးဆွဲလာပြီပလဲလက်ကောက်လေးဝတ်လာပြီဆိုရှင်အဲ့ဒါငါကင်ကြည့်လို့ရမလားသူတို့အဲ့လိုပြောတယ်ဆိုတော့ဘာကြောင့်လဲဆိုလူကလွတ်မြောက်ဖို့ဖန်ဆင်းခြင်းခံဆိုတော့အဲ့လိုပြောလို့ကျွန်တော်ထောင်ချတာရှုံချတာမဟုတ်ပါဘူးဆိုတော့သူတို့အပြစ်ကြောင့်သူတို့ဒီထဲမှာတာဝန်ယူနေရတာပေါ့နော်ထောင်ထဲမှာတက်တန်းထဲမှာဆိုလိုချင်တာဘာလဲဆိုရှင်ကျွန်တော်တယောက်ချင်းစီရမှာဒီလိုချုံနှောင်ခြင်းထဲမှာဘယ်သူမှမပြောဘူးဟောဆယ်ကျော်သက်တွေဆိုပိုသိမှာပေါ့ဆိုတော့အဲ့တချို့နောက်တချို့အမျိုးသမီးတွေကလည်းဒီလိုချုံနှောင်ခြင်းမှာတော်တော်လေးစုကျေစုရှိပုံရတယ်ဆိုတော့အကုန်လုံးလိုက်ချုပ်ခြင်းဆိုတော့အမျိုးသားကိုလည်းချုပ်ခြင်းတယ်ဆိုတော့သားသမီးကိုလည်းချုပ်ခြင်းတယ်ဆိုတော့သူ့အကြောင်းနဲ့သူရှိမှာပေါ့ဆိုတော့အမျိုးသားတွေကလွတ်မြောက်ခြင်းကိုရှာတယ်ဆိုတော့ဒီသင်္ကန်းဆောင်မှာအမျိုးသားတွေပူတတ်တယ်ဆိုတော့ရည်စရာပြောတာပါเนาะဆိုတော့ဒီကကျွန်တော်တို့လောကကြီးထဲမှာအမျိုးမျိုးပဲလူကတယောက်နဲ့တယောက်နဲ့ထိန်းချုပ်ချင်တာတွေပြဿနာအမျိုးမျိုးရှိတယ်။နောက်ထပ်ကြမ်းကြက်တစ်ခုဖတ်မယ်။ရှင်မာသဲခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်10ခင်ရှုကဆုတောင်းခိုင်းတယ်ပထနာတော်လို့ခေါ်တယ်။အမဘာပါလဲဆိုနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းငင်ပုံမှာပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေ။အဲ့ဒါအရန်ရေးကြည့်ရယ်။ဖျားရှင်ကကောင်းငင်နိုင်ငံတော်ဆိုတာချုံနှောင်မှုမရှိတဲ့နေရာ။ချုံနှောင်မှုဆိုတာငရင်းမှာပဲရှိတယ်။ချုံနှောင်မှုမရှိဘူး။ညင်းပယ်မှုတွေမရှိဘူး။နာကျင်မှုတွေမရှိတဲ့နေရာ။ဆိုတော့အဲ့ဒါဖျားရဲ့အလိုတော်ပြည့်စုံတဲ့နေရာ။ကျွန်တော်တို့ဘာလို့ဒီနေ့မြေကြီးပေါ်မှာအသက်ရှင်ရလဲဆိုတော့အဲ့အလိုတော်ကမြေကြီးပေါ်မှာပြည့်စုံမှုပဲ။
တဏှိယပြင်ပြောမယ်ဆိုကိုကိုယ်တိုင်ကနေစမှာကျွန်တော်တို့တသက်မှာနာကျင်မှုတွေရှိသလားခြုံနှောင်မှုတွေရှိသလားဘဝမှာညှင်းပယ်မှုတွေခံစားခဲ့သလားเนาะငွေကြေးပိုင်းဆိုင်မှာခြုံနှောင်မှုလားခြုံနှောင်ခြင်းဆိုတာဘာတွေလဲတချို့ကမေးလိုက်မယ်အဲ့ဒါလာမယ့်အပတ်မှာသင်ခန်းစာနံပါတ်1မှာဒီလိုခြိနှောင်ခြင်းခြုံနှောင်ခြင်းအမျိုးအစားတွေနဲ့ဒီခြိနှောင်ခြင်းခြုံနှောင်ခြင်းတွေကဘယ်ကနေလာတယ်လဲဆိုတော့အမြင့်တွေကိုကျွန်တော်လေ့လာမယ်လူတယောက်ကခြိနှောင်ခံရဘာအသီးအပွင့်တွေဘာတွေရလက်တွေရလာလဲဒါပေမဲ့အဲ့လိုခြိနှောင်ခံရဆိုတာဘယ်ကနေလာတယ်လဲဆိုတော့ဟောက်သင်္ကန်းစာနှစ်မှာတော်တော်လေးပြည့်ပြည့်စုံစုံကျွန်တော်လုပ်ထားပေးတယ်။အခုသင်္ကန်းစာတက်မှာကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်ကျွန်တော်တို့အသက်တာမှာဒီလိုခြုံနှောင်မှုတွေရှိသလား?ငွေကြေးပိုင်းဆိုင်ရာမှာအခက်ခဲဆိုတာဒါငွေကြေးပိုင်းဆိုင်မှာခြုံနှောင်မှုတစ်ခုပဲ။သူကခန္ဓာကိုယ်မှာကျန်းမာရေးမကောင်းတာပဲဖြစ်ဖြစ်။နောက်ပြီးဆက်ဆံရေးပိုင်းမှာ relationship ပိုင်းမှာခြုံနှောင်မှုခံရတာပဲဖြစ်ဖြစ်။ဆိုတော့ဘဝမှာခြုံနှောင်မှုတွေအမျိုးအစားအမျိုးမျိုးရှိတယ်။ခြိနှောင်ခြင်းအမျိုးမျိုးရှိတယ်။ဒါပေမဲ့အဲ့လိုဟာတွေအတွက်ကျွန်တော်တို့ဖန်ဆင်းရတာမဟုတ်ဘူး။အရင်ဆုံးကျွန်တော်တို့ကကောင်းကင်နိုင်ငံတော့ကျွန်တော်မြေကြီးပေါ်မှာတည်ထောင်မှု။ဖခင်ရဲ့အလိုတော်ကကောင်းကင်ဘုံမှာပြည့်စုံသလိုမြေကြီးပေါ်မှာပြည့်စုံမှုဆိုတော့ကိုယ့်အသက်တာကိုလွတ်မြောက်ဖို့ကနေစမှာ။ချို့မူးယစ်ဆေးပါးဆွဲရရှိမယ်။တချို့အရက်တွေဆွဲရရှိမယ်။လောကမှာဆွဲကတ်ခြင်းအမျိုးမျိုးရှိတယ်။ညဉ့်ညူးတဲ့စာပေတွေရုပ်ရှင်တွေဆွဲရရှိတယ်။ဆိုတော့အသက်တာမှာမဆွဲကတ်တဲ့ဆွဲကတ်ခြင်းနဲ့ဆွဲကတ်ခြင်းအကြောင်းနဲ့သင်္ကန်းစာတစ်ခုပါတယ်။နောက်လိမ်မိုင်းဆိုင်အပြစ်တရားသင်္ကန်းစာတစ်ခုပါတယ်။နောက်ပြီးမှားယွင်းသောဝိညာဉ်ရေးအခြေအနေနဲ့သင်္ကန်းစာနောက်ထပ်တစ်ခုပါတယ်။ဆိုတော့ဒီသင်္ကန်းစာတွေကိုကျွန်တော်တို့သင်သွားမှာ။အဲ့တော့ကိုယ့်အသက်တာမှာခြိနှောင်မှုတွေတကယ်ရှိပါသလားဆိုတော့သင်္ကန်းစာနံပါတ်1မှာတွေ့ရင်သိလာလိမ့်မယ်။နောက်ဒဏ်ရာရတဲ့နှလုံးသားဆိုတာလည်းခြိနှောင်ခြင်းနဲ့အမျိုးအစားတစ်မျိုးပဲ။တချို့ကမထင်ဘူး။ငါကစိတ်ဒဏ်ရာရလို့ရှိရင်ဘာဒါခြိနှောင်ခြင်းနဲ့ဘာဆိုင်လို့လဲဆိုတော့ကျွန်တော်တို့ဘဝမှာရတဲ့ဒဏ်ရာတွေညှင်းပယ်ခံရမှုတွေအဲ့ဒါတွေကစံစာရဲ့အတိတ်ပဲရဆိုဒါခြိနှောင်ခြင်းတစ်မျိုးပဲ။ဆိုတော့နောက်ပြီးဗျာဒိတ်ကျမ်းအခန်းကြီး27အခန်းငယ်34ကျွန်တော်ဖတ်ပြမယ်။ကောင်းငင်မှာကြီးသောအတန်ကဖျားသခင်ကြီးတဲတော်သည်လူတို့တွင်ရှိလူတို့နှင့်အတူကျင်းဝတ်တော်မူမည်။သူတို့သည်ကိုရောကြီးလူဖြစ်ကြလိမ့်မည်။ဖျားသခင်သည်ကိုရောတိုင်းသူတို့နှင့်အတူရှိနေ၍သူတို့၏ဖျားသခင်ဖြစ်တော်မူမည်။ဖျားသခင်သည်သူတို့၏မျက်စိ၌မျက်ရည်ရှိသမျှတို့ကိုတုပ်တော်မူမည်။နောက်တစ်ဖန်သေပြီးမရှိရ။စိတ်မသာညှိသွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းမရှိရ။အကြောင်းမူကားရှေးဖြစ်မှုသောအရာတို့သည်ရွေသွားကြပြီ။ဆိုတော့ဒါကောင်းငင်နိုင်ငံရဲ့စုံလင်ခြင်းပေါ့။ဒါပေမဲ့သူစမ်းတာအဲ့ကောင်းငင်နိုင်ငံအနာဂတ်ကိုပဲမျှော်လင့်ငိုင်းတာမဟုတ်ပဲနဲ့ခရစ်တော်ကဘာကိုဆုတောင်းငိုင်းလဲဆိုလို့ရှိရင်မြေကြီးပေါ်မှာအသက်ရှင်နေတဲ့အချိန်မှာအလိုတော်ဒီကောင်းငင်ပေါ်မှာပြည့်စုံတကယ်ဆိုမြေကြီးပေါ်မှာပြည့်စုံပါစေ။နောက်ကျွန်တော်တို့အသက်တာမှာပြည့်စုံဖို့ကျွန်တော်တို့မိသားစုတွေအသက်တာမှာပြည့်စုံဖို့ဒီမြေကြီးပေါ်မှာပြည့်စုံဖို့ကျွန်တော်တို့လက်ထဲမှာစပြီးတော့မှလှုပ်ဆောင်အောင်ပါ။အဲ့ဒါဖျားရဲ့ဖန်ဆင်းခြင်းပဲ။နောက်ပြီးလို့အဲ့တော့ဘာကြီးရဆိုတော့ကောင်းငင်ပေါ်မှာနာကျင်မှုများညင်းပယ်မှုများဖျားသခင်နဲ့ကင်းကွာမှုများဖျားနာခြင်းများဝန်းနေခြင်းများမရှိပါတဲ့။ကဘာဦးကျန်းအခန်းကြီး1တို့အခန်းကြီး3အခန်းငယ်10เนาะအဲ့တော့နှစ်တစ်ခန်းလုံးဖတ်လို့ရတယ်အခုတော့မဖတ်တော့ဘူးအချိန်မရှိလို့ပြီးအခန်းကြီး3အခန်းငယ်10ကိုကျွန်တော်ဖတ်ပြအမဘာပါလဲဆိုနေအေးသောအချိန်တွင်ထိုဥယျာဉ်၌ထာဝရအရှင်ဘုရားသခင်သည်ကြွတော်မူသောအတန်ကိုလူလင်မယားတို့သည်ကြားလျင်အထံတော်မှလွတ်ခြင်းကဥယျာဉ်အပင်တို့တွင်ပုံကွယ်လျက်နေကြ၏ဆိုတော့ဒါအာရနဲ့အေဝါပုံကွယ်တဲ့အချိန်ဆိုတော့အဲ့ဒါမတိုင်ခင်အချိန်မှာဘုရားရှင်နေအေးတဲ့အချိန်တိုင်းမှာဘုရားဖန်ဆင်းတဲ့အချိန်မှာဘုရားစဖန်ဆင်းတာလဲဆိုတော့ညကနေစဖန်ဆင်းညဦးနဲ့နနက်ဒီပထမနေ့ဖြစ်တယ်ညဦးနဲ့နနက်ဒီဒုတိယနေ့ဖြစ်တယ်အဲမလို့ဂျူးလူမျိုးတွေဣသရေလလူမျိုးတွေနေ့ရက်ကာလကိုအပိုင်းချရင်ညနေ6နာရီနေဝင်ချိန်နဲ့ပိုင်းချတာညနေ6နာရီထိုးသွားပြီဆိုတော့နောက်တစ်ရက်ကူသွားပြီပြက်ကလေးမှာအဲ့ဒါနေ့ရက်အစပဲနေ့ရက်အစနေ့ရက်အစအနာယူခြင်းနဲ့စတယ်အဲ့မှာအနာယူခြင်းနဲ့စတယ်အဲမလို့ညနေပိုင်းမှာဂျေဆုတော်ချီးမွမ်းမှာပြီးကိုယ့်အသက်တာမှာတကယ်အနာယူပါပြီးရင်နောက်ထပ်နေ့တကူနေ့တကူကျွန်တော်တို့ပြန်ပြီးတော့မှမနဲ့မိုးလင်းတာမှနောက်ထပ်နေ့တနေ့ရောက်သူတို့အဲ့လိုမျိုးဆိုတော့သူတို့ပြက်ကလေးကအဲ့လိုမျိုးသူအမသူတို့နေ့တကူကညနေ6နာရီမှကျင်းပါလာည12နာရီမှမဟုတ်ဘူးအနောက်နိုင်ငံအနောက်တိုင်းနိုင်ငံအနောက်နိုင်ငံမှာတော့ဘာလို့လဲဆိုနေ့ကိုသူတို့ကည12နာရီညတကောင်နဲ့ပိုင်းတာတကောင်ကြော်သွားရင်ဒါနောက်တည့်ရကူးသွားပြီအဲ့သူတို့ရဲ့ဣဒရာလူမျိုးရဲ့နာရီကအဲ့နာရီနဲ့ပြောင်းမြန်ပဲဆိုလိုချင်တာဘာလဲဆို12နာရီမှနေ့ကူးတာမဟုတ်ဘူးဒီအောက်က6နာရီမှနေ့ကူးတာဆိုတော့အဲကျန်းစာမှာဖတ်ကြည့်ရင်နည်းနည်း3ချက်ဒီအချိန်ဆိုလို့ရှိရင်သူကနိုင်ရပြောင်းမြန်3ချက်ဒီအချိန်ဆိုလို့ရှိရင်ဘလို့သွားလဲဆိုရင်မနက်9နာရီပေါ့ကျွန်တော်ပြတာသိမယ်ကြာသူကအောက်ကနေစရည်တာနော်ကျန်းစာမှာအဲ့ဒါမျိုးတွေတွေ့လိမ့်မယ်နည်းနည်း3ချက်ဒီအချိန်ဆိုရင်အောက်ကနေစရည်တာသူကဒီအပေါ်ကနေစရည်တာမဟုတ်1 2 3ဆိုတာမနက်9နာရီရမယ်နော်အဲ့ဒါကျန်းစာမှာအဲ့ဒါသိလားဆက်ဆက်မိအောင်ပေါ့နော်ဆိုတော့ကျွန်တော်တန်ဒီမှာဝင်နေတယ် 10 carrying နဲ့မာ10 carrying နဲ့ဘယ်ရလဲတော့မသိဘူးเนาะအဲနောက်ပြီးမှပဲကျွန်တော်အစီအစဉ်ပြီးမှပဲမိတ်ဆက်ပြီးတော့နောက်တစ်ခုကျွန်တော်ကျန်းစာဖတ်မယ်ဆိုဖះရှင်ကကျွန်တော်နဲ့မကြိုးပြတ်တဲ့ဆက်ဆံရေးရှိခဲ့တယ်ဒါဖះရဲ့ဖန်ဆင်းခြင်းမှာအလိုပါဖះရဲ့ယူရချက်ကကျွန်တော်တို့ဝေဒနာတွေခံစားဖို့မဟုတ်ဘူးနောက်ကျွန်တော်နဲ့မိတ္တဟာဖွဲ့မယ်ကျွန်တော်နဲ့ဖះရှင်ကမိတ်ဆွေဖြစ်ခြင်းတယ်ကျွန်တော်နဲ့အတူပေါင်းသင်းဆက်ဆံခြင်းတယ်
ကျွန်တော်တို့အလောက်တိဘုရားရှင်ချီးမြှောက်တာဒီနေ့လူတော်တော်များများလေးမထိုက်တန်ခြင်းကိုခံစားရတယ်ကျွန်တော်တို့သွားတဲ့အချိန်မှာအချို့တွေဆိုကျွန်တော်တို့မျက်နှာကိုမကြည့်ရဘူးဆိုတော့အဲ့လိုမျိုးလူမျိုးတွေကျွန်တော်လောကမှာအများကြီးတွေ့ရတယ်အထူးသဖြင့်ကျွန်တော်မူရစေတသနာတွေလုံးအဲ့ရဲ့အတိုင်းပဲဒါပေမဲ့ဘုရားရှင်ကကျွန်တော်တို့ထိုက်တန်ခြင်းပေးရတယ်ဆိုတော့အားလုံးသိစေတယ်ဒီထဲမှာရှိရတဲ့လူတွေအားလုံးကျွန်တော်ပြောမယ်ကိုယ့်အိတ်ထဲမှာကိုယ့်ဘဏ်အကောင့်ထဲမှာငွေဘယ်လောက်ရှိလဲနဲ့မဆိုင်ဘူးဆိုတော့အရောက်တန်းကဘုရားရှင်ရှိမှာအင်မတန်တန်ဖိုးရှိတဲ့သူတွေဖြစ်တယ်ဘာလို့ကျွန်တော်တို့ကလူအသက်ကိုတန်ဖိုးထားလဲဘာလို့ကျွန်တော်တို့ကကိုယ်ဝန်ဖြတ်ချမှုကိုစန့်ကျင်တယ်ဘာလို့ကျွန်တော်တို့ကလူကိုလူလိုဆက်ဆံတယ်လဲဆိုတော့အဓိကပါလဲဆိုတော့ဘုရားရှင်ကတန်ဖိုးထားတဲ့အတွက်ကြောင့်ဖြစ်တယ်ဘုရားရှင်ကကျွန်တော်တို့တန်ဖိုးထားတဲ့တော့အများကြီးလူကိုတန်ဖိုးထားတယ်အာဒီမှာထိုင်နေတဲ့လူတွေအရောက်တန်းကတန်ဖိုးရှိတယ်အဲ့တန်ဖိုးကိုသိဖို့ကျွန်တော်အရင်စပြောပြခြင်းတယ်နော်နောက်ပြီးရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး30အခန်းငယ်30တခိုးဒီခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကလာဤငါမူကားသူတို့ကိုအသက်လွတ်ရုံမြင်မှာလားဟာနာအတန်ဘေးရအတန်လည်းမသိဘူးလားဆရာစောလူရေကျွန်တော် notes အစ်တစ်လေးပေးပြပါဒီ notes ကလုံးဝအစ်တစ်မလုပ်ထားသေးတော့လေဟိုမှာဖြစ်ဘူးအစ်စင်မပြေဘူးသလားအမှားတွေအများကြီးပါတယ်နော်တခိုးဒီခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကလာတယ်ငါမူကားသူတို့ကိုအသက်လွတ်ရုံမြင်မှာကအထူးသဖြင့်အသက်နှစ်ပြည့်စုံစေခြင်းကလာတယ် notes အဖြစ်လေကျွန်တော် edit လုပ်ထားတဲ့ notes ခဏလေးเนาะကျွန်တော်မှပေးလိုက်အောင်မယ် memory stick နဲ့ခဏလေးဒါကျွန်တော်မပြန်ရသေးတဲ့အဆောက်လို့ file မှာပေးလိုက်တာကျွန်တော်မပြီးလိုက်တော့ notes ကစလုံးပေါင်းနေရောမာရီပါရဲ့ဆောအမဘာလဲဆိုလို့ရှင်အသက်နှစ်ပြည့်စုံစီခြင်းကလာတယ်ဆိုတာမရှိမဦးစရာလာမျိုးအတန်ဝင်လာတာနော်ကျွန်တော်ပြန်ပိတ်ထားလိုက်ဟုတ်ပြီဘယ်ရောက်ဝင်လာတယ်ကိုပေါ်လို့စရာလာတော့မသိကျွန်တော်ပိတ်ထားလိုက်ပြီတော့ကျွန်တော်တို့အသက်နဲ့ပြည့်စုံခြင်းအဲ့ဒါဘုရားရဲ့အလိုတော်ပဲအဲ့ဒါမလို့အစအဦးမှာကျွန်တော်တို့ပြည့်စုံခြင်းဘုရားရှင်အသက်လွတ်ရုံမကောက် survive ပဲမဟုတ်လောကမှာကျွန်တော်တို့ရုန်းကန်ပြီးအသက်ရှင်ရုံနဲ့မဟုတ်အသက်ရှင်ခြင်းအနှစ်သာရအတိတ်ပဲအကုန်စုံနေစွာကျွန်တော်တို့ပေးဖို့ဒါဘုရားရဲ့အကြံစီပဲနောက်တစ်ခုက Corinthians Orasa ဒုတိယစာဆောင်အခန်းကြီး3အခန်းငယ်7ခုသခင်ဖျားဟုဆိုသောဝိညာဉ်တော်တရားဟုဆိုလိုသည်သခင်ဖျားဤဝိညာဉ်တော်တရားသည်လွတ်ချင်းချမ်းသာကိုပြီးတယ်အဲ့ဒါဘာသာပြန်အမှားပဲဝိညာဉ်တော်တရားမဟုတ်ဝိညာဉ်တော်ဖျားဆိုတော့သခင်ဖျားလို့ဆိုတဲ့အချိန်မှာလေဝိညာဉ်တော်ဖျားကိုဆိုရဲကျွန်တော်မြန်မာကျမ်းစာကိုဘာသာပြန်လုံးအဲ့ဒါလွဲသွားတာသခင်ဖျားဤဝိညာဉ်တော်ဖျားနော်ဝိညာဉ်တော်ဖျားသည်လွတ်ချင်းချမ်းသာကိုပြီးတတ်တယ် The spirit of the Lord သခင်ဖျားဤဝိညာဉ်တော်တရားမဟုတ်သူကထာဝရဖျားဤဝိညာဉ်တော်သည်ဆိုတော့ထာဝရဘုရား၏ဝိညာဉ်တော်သည်လွတ်ချင်းချမ်းသာကိုပေးတယ်ကျွန်တော်တို့လွတ်ချင်းချမ်းသာပေးဖို့ပဲအဲ့တော့ကျွန်တော်ပြန်ပြောမယ်နော်နမကကြီးကိုကျွန်တော်တို့ဘုရားရှင်ရဲ့အကြံစီကဘာလဲဆိုအစအဦးထဲမှာဒီချုံနှောင်ခြင်းနဲ့ညင်းပယ်မှုတွေ나ကျင်မှုတွေခံစားဖို့ဖန်ဆင်းတာမဟုတ်ဘူးဆိုတော့ကောင်းကင်နိုင်ငံတော်အတိုင်းပဲမြေကြီးပေါ်မှာဖြစ်ဖို့ရန်ဘုရားဖန်ဆင်းတာလေနောက်ဘုရားရှင်ရဲ့မိတ္တဟာအဖွဲ့ခြင်းမှာလည်းဘယ်တော့မှမချိုးပြတ်တဲ့မိတ္တဟာရှိဖို့တကယ်ကိုချိတ်ဆက်ထားတဲ့မိတ္တဟာရှိဖို့ဘုရားဖန်ဆင်းတာလေနောက်တစ်ခုကအသက်နဲ့စုံလင်မှုအသက်နဲ့ပြည့်စုံမှုဘုရားဖန်ဆင်းတာလေနောက်တစ်ချက်ကဘာလဲဆိုလွတ်မြောက်ခြင်းချမ်းသာနဲ့ဘုရားရှင်ဖန်ဆင်းတာလေဆိုတော့နံပါတ်ခွေကိုကျွန်တော်လေ့လာမယ်အဲ့ဒါဘာလဲဆိုကြဆင်းခြင်းအမလေးချက်ကျွန်တော်ရေးရပြန်နော်အပြစ်ဝင်ရောက်လာပြီးလူသည်ဖျားနဲ့ကင်းကွာခဲ့တယ်ဆိုလောကမှာအပြစ်ဆိုတဲ့အရာဝင်လာတယ်ဘာလို့လူကဖျားနဲ့လောက်ထိကင်းကွာလဲဖျားနဲ့ကင်းကွာသွားတယ်ဆိုတော့အပြစ်ကြောင့်ပဲဆိုတော့ဒီကြဆင်းခြင်းရဲ့ရလဒ်နဲ့အကျိုးဆက်လေအဲ့တော့လူကိုကြဆင်းခြင်းလို့ခေါ်တယ်ဘာတွေရှိလဲဆိုတော့နံပါတ်1အပြစ်ဝင်လာတဲ့အချိန်မှာကျွန်တော်တို့ကဖျားနဲ့ကင်းကွာသွားတယ်တခြားလူတွေနဲ့လည်းဘယ်လိုမှန်ကန်စွာဆက်ဆံရမလဲဆိုတာမသိတော့ဘူးဘာလို့လဲဆိုတော့အတ္တတွေဝင်လာတယ်လောဘတွေဝင်လာတယ်ဒီအရာတွေကြောင့်ကျွန်တော်တို့နောက်ဆက်တွဲကျွန်တော်တို့ဆူဆူရွာတွေ့လာတယ်ပေါ့နော်အပြစ်ကြောင့်နောက်ပြီးလို့ရှိရင်ပင်မန်းဆင်းရဲဆိုတာလောက်ကန်ခံလောက်ကန်ရတယ်
အဲ့ကျွန်တော်တို့ဘုန်းတော်ကြောင့်သင်ခန်းစာ15မှာကျွန်တော်တို့သင်ခဲ့တယ်။အလုပ်လုပ်တဲ့အချိန်မှာဘယ်တော့မှ stress မရှိဘူး။ဒါဖျားရဲ့အလိုတော်ပဲ။အာရန်ကအေဥယျာဉ်တွေကထွက်မှာအလုပ်ဆလုပ်တာမဟုတ်ပါဘူး။ तू ကငကိုရီးယားက तू ဥယျာဉ်မှာကြည့်ရ तू လှုပ်ရှားရှိကြရလှုပ်တယ်ဒီမြေအသီးနှံနေဒီတစ်ပင်နေအားလုံးဖျားရှင်ပေးတာ။အဲ့တော့အဲ့တုန်းက तू ကပင်ပန်းခြင်းဆိုတာမရှိဘူး stress ဆိုတာမရှိဘူး။လှုပ်လေသမျှမှာကောင်းကြီးခံစားတယ်မြေစည်းလွားတွေမြေကြီးကလည်းကောင်းကြီးရှိတယ်။ဒါပေမဲ့အဲ့ဒါဘာတွေဖြစ်လာလဲဆိုလို့ရှင်ပြီးရင်အလုပ်လုပ်တဲ့အချိန်မှာ stress တွေဖြစ်လာတယ်။ဒီနေ့အဲ့ချိန်ကြီးကနေကျွန်တော်ပြန်လွတ်မြောက်ဖို့လိုတယ်။နောက်ပြီးရင်ဖျားနာခြင်းယောဂာနဲ့နာကျင်မှုတွေအဲ့ကနေယောဂာတွေနာကျင်မှုတွေဖျားနာခြင်းတွေဆလာဆိုတော့အဲ့ဒါဖျားပေးတဲ့အရာတခုမဟုတ်ဘူးအဲ့ဒါဘာလဲဆိုအပြည့်ရဲ့နောက်ဆက်တွဲပဲအပြည့်ဆိုတဲ့အရာကဝင်လာပြီဆိုလို့ချင်းဒီဖျားနာခြင်းတွေယောဂာတွေနာကျင်မှုတွေရလာတယ်ပြီးရင်ချို့တဲ့ဆင်းရဲခြင်းဒီချို့တဲ့ဆင်းရဲခြင်းလည်းလိုက်လာပြီးရင်ခြာစားမှုနဲ့ပျက်စီးယိုပင်ခြင်းအဲ့ဒါကျွန်တော်တို့ခန္ဓာကိုယ်လည်းပါတယ်အကျင့်စာရိတာလည်းပါတယ်ဟယ်လိုမဆိုင်လန်မဆိုင်လာဆောရီနော်တစ်ချက်ပြတ်သွားတယ်မဆိုင်လာနောက်ဆုံးဘယ်ရောက်သွားလဲမသိကျွန်တော်ပြောတာကျွန်တော်ပြောတာဘယ်နားရောက်သွားလဲမသိကျွန်တော်ဆက်ပြောမယ်နော်ပင်မန်းဆိုတာလုတ်ကင်လုတ်ကင်တာနောက်ပြီးရင်ဖျားနာခြင်းယောဂနဲ့နာကျင်မှုတွေနောက်ပြီးရင်ချို့တဲ့ဆင်းရဲခြင်းပြီးလို့ရှိရင်ခြာစားမှုနဲ့ပျက်စီးရွံ့ရင်းခြင်းတွေအဲ့အချင်းစရာတွေဒါဘိုင်းဆန်လည်းပါတယ်နောက်ခန္ဓာကိုယ်ကျန်းမာရေးလည်းပါတယ်ပြီးရင်ချီနာမှုနဲ့ကျိန်ခြင်းတွေဒီအရာတွေဘာလို့ကျွန်တော်တို့ယဉ်ဆိုင်နေရလဲပေါ့နော်နောက်ပြီးရင်တည်ခြင်းပဲဒါအပြည့်ရနောက်ဆက်တွဲဆိုတော့ကြာစင်းခြင်းကြောင့်အုတ်ချုပ်ခွင့်အာနာသည်လူမှယန္တုလက်ထဲသို့ရောက်ရှိသွားသည်ယောမအခန်းကြီး6ခန်းငယ်16ကျွန်တော်တို့ဖတ်မယ်ပြီးနှစ်ကောလေးလေးကိုလည်းကျွန်တော်ဖတ်မယ်ယောမအရောစာခန်းကြီး6ခန်းငယ်16အကျဉ်သူ၏အထံ၌အစေခံကျွန်ဖြစ်ခြင်းဟာသင်တို့ဝင်၍အစေခံ၏ထိုသူသည်တည်ခြင်းနှင့်ရှင်သောအပြစ်တရားဖြစ်စေဖြောင်းမတ်ရာသူရောက်ခြင်းနှင့်ရှင်သောနားထောင်ခြင်းတရားဖြစ်စေသင်တို့၏သခင်ဖြစ်သည်ကိုမသိကြသလောတဲ့ဆိုတော့ကျွန်တော်တို့ကကျွန်ဖြစ်သွားတာဘာပဲပြောအပြစ်တရားရဲ့ကျွန်ဖြစ်သွားတယ်လို့ပြောတယ်နောက်နှစ်ကောလေးလေးမှာကောရင်သူအရောစာဒုတိယစာဆောင်အခန်းကြီး၄ခန်းငယ်၄ထိုတို့မယုံကြည်သောသူတို့ကဖျားသခင်ပုံတရံတော်တည်းဟုသောခရစ်တော်၏ဘုန်းတည်နှင့်ပြည့်စုံသောဧဝံဂေလိတရား၏အကြောင်းကိုအလင်းမပေးစေခြင်းကဤလောက၏အဆိုးရသောဖျားသည်သူတို့၏ဉာဏ်မျက်စိကိုကွဲစေရတဲ့။စာတော်ဘာပြောလဲဆိုတော့ဒီလောကအဆိုးရတဲ့ဖျားတယ်။ဒီကြတော့ဒီလောကအဆိုးရဖို့ကကျွန်တော်တို့ကိုပေးရတာ။ဒါပေမဲ့ဘာဖြစ်တာလဲဆိုတော့ဧဝံဂေလိသတင်းစကားအသက်ရှင်သောဖျားကိုမသိဖို့အသက်ရှင်သောဖျားကိုမမြင်ဖို့အဲ့ဒါဘာလို့ထားလဲဆိုရှင်မျက်စိကိုအလင်းကိုကွဲစေရတဲ့ဒီအလင်းကိုမမြင်ဖို့ကျွန်တော်ပြောတာသိရနော်ဒီနေ့ဟောနေတဲ့ဟာကျွန်တော်အလင်းတရားဖြစ်တယ်ကျွန်တော်တို့ကဤလောကရဲ့အလင်းဖြစ်တယ်ကျမ်းစာပြောတယ်ဒီလောက်ဘုရားရှင်ကောင်းမြတ်တဲ့အသက်ရှင်နေဆိုတာလေဟုတ်တယ်မဲ့လူတွေအဲ့ဒါကိုမမြင်နိုင်ဘူးဘာကြောင့်လဲဆိုလို့ရှင်သူတို့ရဲ့မျက်စိကိုကွယ်ထားတယ်ဘယ်သူကကွယ်ထားလဲဆိုလို့ရှင်ဒီလောကကိုအစိုးရတဲ့ဘုရားဖြစ်တယ်စာရမဏေကကွယ်ထားတယ်စာရန်သူတို့ထက်အာနာရှိတဲ့ပုံစံဖြစ်သွားတယ်ဒါကျွန်တော်တို့လူသားတွေလားရပဲဒါပေမဲ့ကျွန်တော်ပြောပြမယ်နော်ဆိုတော့အိတ်ကနေလွတ်မြောက်သောသူတွေဒီစာရန်သူတို့ဘုံမှာအာနာမရှိတော့ကျွန်တော်ပြောတာသိမှထင်တယ်နော်ကျွန်တော်တို့ကဒီလောကကိုအုပ်ဆိုးစရာကျွန်တော်တို့ရဲ့အခွင့်အာဏာအစစ်ပဲဒါပေမဲ့ကျွန်တော်ပြောပြချင်တာစာရန်လက်ထဲကိုဆုံရှုံသွားတယ်စာရန်လုံးသမျှခံရမလို့ဖြစ်နေနောက်ပြီးယောဟန်10:10မှာလည်းပြောဆိုတော့တခိုးသည်ခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကသာလာတယ်သူကစာရန်ကိုကျမ်းစာမှာဘယ်လိုပြောဆိုတော့တခိုးနဲ့ပြောတယ်တခိုးဆိုတဲ့နေရာမှာမူရင်းအရေးသားမှာအဲ့ဒါဓမြလို့လည်းအဓိပ္ပာယ်ကတခိုးဓမြပေါ့တခိုးစားဒီပစ္စည်းခိုးရုံပဲမဟုတ်အဲ့မလို့ခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကလာရလို့ရေးရတာဆိုတော့အဲ့မလို့ကျွန်တော်ကြာစင်းခြင်းကြောင့်ကျွန်တော်တို့ကဘာတွေဖြစ်လာလဲဆိုတော့နံပါတ်1မှာဖျားနဲ့ဝေးကွာသွားတယ်အခြားသူတွေနဲ့ဆက်ဆံရေးကျိုးပြတ်သွားတယ်ပင်မန်းဆိုတာနော်လောကမှာတကယ်ဝန်နေတဲ့ stress တွေနဲ့ကျွန်တော်အလုပ်လုပ်ရတယ်ဖျားနာခြင်းတွေယောဂတွေနာကျင်မှုတွေဝင်လာတယ်ချို့တဲ့ဆင်းရဲခြင်းတွေရလာတယ်ခြာစားမှုနဲ့ပျက်စီးယွင်ခြင်းတွေချီနောင်မှုနဲ့ကျိန်ခြင်းတွေနောက်တည်ခြင်းတရားဝင်လာတယ်ဆိုတော့ဒီတည်ခြင်းတရားဆိုတာဒီလောကမှာခန္ဓာကိုယ်တည်တာပဲမဟုတ်တော့ဘူးကျွန်တော်ဝิญဉာဉ်ပိုင်းဆိုင်မှာတည်ပြီးဖျားနဲ့ထာဝရကင်းကွာခြင်းတည်းဟုသောကျွန်တော်အပေကိုသွားရတဲ့နော်အပေငရဲကိုသွားရတဲ့ဟာပါဝင်လာတယ်ဆိုတော့ဒီကြာစင်းခြင်းကြောင့်ဒီလောကကိုလည်းကျွန်တော်တို့မပိုင်တော့ဘူးကျွန်တော်တို့
အခွင့်အာဏာတွေအားလုံးကဘသူလက်ထဲရောက်သွားဆိုရန်သူလက်ထဲကိုရောက်သွားတယ်ဆိုတော့အမလို့ကျွန်တော်တို့ကတခိုးကခိုးခြင်းတက်ခြင်းဖြက်စီးခြင်းတွေအလုံးစုံကျွန်တော်တို့ခံရတယ်ဒီလောကမှာမမျှော်လင့်မဲနဲ့ဆုံးရှုံးခြင်းတွေဆိုတော့ဒီစာရန်ကလူတွေကိုမျိုးမျိုးစိတ်နှလုံးထဲမှာလောဘစိတ်တွေနဲ့ပြည့်စေတယ်လူမျိုးရေးမုန်းတီးမှုတွေနဲ့ပြည့်စေတယ်နောက်စစ်မှတ်ဘေးတွေနောက်အကြမ်းဖက်မှုတွေအခုရခိုင်ပြည်နယ်မှာဖြစ်နေတာတွေ့ရမလားဆိုတော့ဒါတွေအမျိုးမျိုးကျွန်တော်တို့ဒီရင်ဆိုင်နေတဲ့အရာတွေအားလုံးအဲ့ဒီဘေးကနေလာတယ်လဲဆိုလို့ချင်းဒီစာရန်စီကနေလာတာလူတွေရဲ့မျက်စိကို꽌စီတယ်လူတွေစီကိုစီကနေခိုးတယ်ဝမ်းမြောက်ချင်းနေနောက်မိသားစုထဲမှာတယောက်ယောက်ပျက်စီးသွားပြီဆိုတော့ဒါမိဘတွေကဝမ်းမမြောက်နိုင်တော့ငါသမီးဘာလို့ဒီလိုဖြစ်သွားလဲငါသားဘာလို့ဒီလိုဖြစ်သွားရတယ်လဲငါသားဘာလို့ပျက်စီးသွားရလဲဆိုတော့ဒီအရာတွေအားလုံးနဲ့တွေ့ကြုံရတယ်ဆိုတော့နမကငယ်ကျွန်တော်ပြောမယ်နော်လဝကိုင်းပေါ်ရင်ခရစ်တော်ပြီးမြောက်ခဲ့တော့အမှုအဲ့တော့နံပါတ်1မှာအစာဦးမှာဘုရားဖန်စင်တော်ကရန်ကောင်းတယ်ဒါပေမဲ့လူကကြာစင်းသွားတော့အကုန်လုံးအဲ့ဒါအနှုတ်လက္ခဏာတွေပဲဒါပေမဲ့ခရစ်တော်ကကျွန်တော်တို့ဘာလို့ပြီးခဲ့လဲဆိုတော့ပြောပြမယ်ဖျားရှင်တဲ့လူအကြမ်းမှာဗဒိညင်ရှိတယ်အဲ့ဒါဘာလဲဆိုတော့လဝါကားရင်ပေါ်မှာပြီးမြောက်ခဲ့တာဗဒိညင်အကြမ်းအောင်တချို့နားလဲမှာမဟုတ်ဘူးဘုံတော်အကြောင်းရဲ့ဒီနေ့ညတင်တာတချို့အတွက်ကလေတိတ်နားမလဲသလိုဖြစ်နေမယ်နော်ဘလို့ကြီးလဲဘာလို့လဲဆိုတော့အဆက်ဆက်မရှိသလိုဖြစ်နေမယ်အဲ့ဒါဆိုရင်ကျွန်တော်စာရေးပါကျွန်တော်တို့အရင်ဘုံတော်အကြောင်းဆိုတာရှိတယ်ဘုံတော်အကြောင်းမှာသင်ခန်းစာ15ခုရှိတယ်အမှနံပါတ်1မှာကားရိုက်နဲ့ဗဒိညင်အကြောင်းကျွန်တော်တို့သင်ခဲ့တယ်ဆိုတော့အဲ့ link ကိုကျွန်တော်ပြန်ပို့ပေးမယ်အသံ file ပြန်နားထောင်လို့ရတယ်ဆိုတော့အဲ့မှာအလုံးဝအချိတ်ဆက်မိသွားမယ်ကားရင်ဆိုတာဘာလဲဘရင်းညင်ဆိုတာဘာလဲဆိုတော့နက်နက်နေနေနားလဲသွားမယ်ဆိုတော့ကျွန်တော်တို့လူနဲ့ဖျားရဲ့ကြမှာဘရင်းညင်အဲ့ဒါလဝါကားရင်နဲ့လာပြီးတိဆောက်ထားတယ်ဘရင်းညင်ဖွဲ့တယ်ဆိုတော့အတိတ်ပဲကမင်းနဲ့ငါနဲ့တသားတကူတည်းဖြစ်တယ်အဲခရစ်တော်ရဲ့အသားတော်ဝင်အယူတော်ဝင်ဖြစ်တယ်ဆိုတော့အဲ့ဒါကိုပဲပြောတာဒါငါအသားယူပြီးစားပါဒါငါအသွေးယူပြီးတောက်ပါအဲ့လိုမျိုးကျွန်တော်တယောက်နဲ့တယောက်နဲ့ဘရင်းညင်ဖွဲ့တာသင်ရဲ့တေခြင်းငါတေခြင်းသင်ရဲ့ရှင်ခြင်းငါရှင်ခြင်းကျွန်တော်တို့ရဲ့အပြစ်ကျွန်တော်တို့ဆက်ပေးရမယ့်အပြစ်တွေအားလုံးကဒါခရစ်တော်ကသူကိုယ်တိုင်ယူတင်ဆောင်ရွက်တာဆိုတော့နောက်ခရစ်တော်ကသူရှင်ပြန်ထမြောက်ပြီးတဲ့အချိန်မှာသူတယောက်တည်းထမြောက်တာတော့မဟုတ်တော့ဘူးကျွန်တော်နဲ့ဗရင်ညင်ဖွဲ့ထားတဲ့အတွက်ကြောင့်သူရဲ့အသက်ရှင်ခြင်းဒီရှင်ပြန်ထမြောက်ခြင်းတကိုးကိုကျွန်တော်တို့ပေးထားတာငါ့ကိုယုံကြည်တော်သူဒီသေလွန်တော်လဲအသက်ရှင်နိုင်ပြီဆိုတော့အဲ့ဒါလာဘာလို့လဲဆိုရှင်သခင်ယေရှုကကျွန်တော်တို့နဲ့ဗရင်ညင်ဖွဲ့ခဲ့တဲ့အတွက်ကြောင့်ဖြစ်တယ်ဟယ်လိုလာရနည်းနည်းလေးသွားတော့ဆက်ဆုံးလို့ရရင်ပြောနော်လိုင်းခဏပြတ်သွားတယ်လိုင်းခဏပြတ်သွားဘယ်နာထီရောက်သွားလဲကျွန်တော်ပြောတာဘယ်ထိမိလိုက်လဲမိုက်ကူပြောရှင်တယ်မိုက်ကူပြောပြပအောင်ဘယ်ထိကြားလိုက်လဲကိုင်းနဲ့ဗရင်းညင်ကိုင်းနဲ့ဗရင်းညင်မှာဗရင်းညင်ဖွဲ့ခြင်းအကြောင်းကျွန်တော်ပြောရမလားငါအသားငါအသွေးပါဆိုတာကျွန်တော်ပြောတာမိလိုက်လားမဆိုင်လားမိလိုက်တယ်နော်မမ်းသစ်ကိုကြားလိုက်လားတချို့ကလိုင်းသိမ့်မကောင်းလို့မကြားထင်တယ်ဆိုတော့အဲ့ဒါမိလိုက်တယ်နော်ကျွန်တော်နဲ့ပြန်ပြီးတော့မှဗရင်းညင်ဖွဲ့လိုက်တာဆိုတော့ခရစ်တော်ကအဲ့ဒါမလို့ဗရင်းညင်ဖွဲ့ဖို့ဆိုလို့ရှိရင်ဖျားအနေနဲ့ဗရင်းညင်ဖွဲ့လို့မရအောင်လူအနေနဲ့လာတယ်အဲ့ဒါလူစာတီးကိုခံတာဆိုတော့အနန္တတကူရှင်ကဘာလုပ်တာလဲဆိုတော့လူကိုပြန်ပြီးဗရင်းညင်ဖွဲ့တာလူနဲ့ဗရင်းညင်ဟိုးအေရင်ဥယျာဉ်ထဲမှာအစတွေကရှိခဲ့ပြီးသားအဲ့ဗရင်းညင်အဖြစ်တရားကြောင့်ကျိုးပြတ်သွားတယ်ဒါပေမဲ့အဲ့အဖြစ်တရားရဲ့ကိုးစားကိုခံပြီးတော့မှဖြောင့်မတ်ခြင်းတရားနဲ့တစ်ခါပြန်ပြီးတော့မှအဲ့ဖြောင့်မတ်ခြင်းတရားလို့ခေါ်တယ်ဒီနေ့ကျွန်တော်တို့ဟောနေတဲ့အရာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားဆိုတော့အဲ့ဒါပဲဖျားရဲ့နိုင်ငံတော်အကြောင်းကိုကျွန်တော်တို့ဟောတယ်ပြီးရင်ဒီဖြောင့်မတ်ခြင်းတရားကိုဟောတယ်ဖြောင့်မတ်ခြင်းတရားဆိုတာလူရဲ့အကျင့်ကောင်းကျိုးသီလကဘယ်မဟုတ်တော့အဲ့ဒါထက်သားလုံးအဖြောင့်မှတ်ခြင်းဆိုတာကျွန်တော်ပြောပြမယ်နော်အခုဒီတဲ့ကလူတွေတော့အဲ့လိုမျိုးကြုံမှုမှမဟုတ်ကျွန်တော်မူရစေဆွဲတွေအများကြီးအမှုတော်အဆောင်တော့အရန်ထူးဆန်းတယ်နော်မူရစေဆွဲဒီကိုထွေတိုင်းလွတ်မြောက်ရေးဌာနတွေမှာမေးကြည့်ဒီထဲမှာကြက်ခိုးမှုတဲ့လူဘယ်နှစ်ယောက်ရှိလဲဆိုတော့လက်ထောင်အများကြီးပဲမထောင်တဲ့လူတွေလည်းရှိသေးတယ်ဆိုတော့ကြက်ခိုးရတော့ကတော့သူတို့တော့ဘာမှမဟုတ်ဘူးကျွန်တော်ပြောတာသိရတယ်နော်အဲ့ဒါအများကြီးဆိုတော့ကြက်ခိုးမှုတဲ့လူတော်တော်များတာဆိုတော့အဲ့ဒါလေအဲ့တော့ဘာဆိုလူတယောက်ကမူရစေးကနေလွတ်မြောက်သွားတယ်ခရစ်ယာန်ဖြစ်လာပြီဆိုပါဆိုအဲ့တော့ဘာပြန်လုပ်မလဲဆိုရင်ကြက်ကိုပြန်ဝယ်တယ်သူအလုတ်လုတ်တယ်ပတ်ဆန့်ရှာတယ်ရရင်ကြက်ကိုပြန်ဝယ်ပြီးတော့မှအရင်အိမ်ကိုပြန်သွားပေးတယ်ငါအခုငါဖျားကိုတီးသွားပြီငါဖျားစီမှာပဲငါအနှံ့ပြီငါအသက်တောင်ငါအသက်ရှင်တယ်အရင်တော့စိတ်မကောင်းပါဘူးကြက်ခိုးခဲ့ပြီအဲ့ဒါမလို့ပြန်ပေးခြင်းတယ်အဲ့ဒါဘာလဲဆိုလို့ရှင်လူဘက်ကနေလုတ်တဲ့ကောင်းအိုဖြောင့်မတ်ခြင်းလို့ခေါ်တယ်ဒါပေမဲ့ဖျားရဲ့ရှူတောင်းကအဲ့လောက်နဲ့မပြီးဘူးကျွန်တော်ပြောပြမယ်နော်သူကြက်ပဲနဲ့ဘယ်နဲ့အိမ်ကနေခိုးခဲ့ဘူးလေခိုးခဲ့ဘူးတဲ့ဟာတွေအားလုံးပြန်ပေးမယ်နော် సై ကယ်ခိုးခဲ့ပြီးရင် సై ကယ်ပြန်ပေးမယ်ဒါပေမဲ့အဲ့ဒါနဲ့မပြီးတော့ဘူးအဲ့ဒါနောက်ထပ်တစ်ခုကဘာလဲဆိုတော့အမျိုးသမီးတယောက်ယောက်ျားဆုံးသွားတယ်မိုးဆူမဖြစ်သွားတယ်ဝန်းနေနေတယ်
ဆိုတော့လူတွေကလာတွေ့တယ်အမျိုးမျိုးလုပ်တယ်အဲ့လူကဘာလို့ဆိုတော့စန်တအိတ်ယူသွားတယ်နင်အမျိုးသားဆုံးသွားတယ်ငါဝမ်စိတ်မကောင်းပါဘူးနင်နဲ့နင်ကလေးတွေခက်ခဲမှဆိုလို့ငါစန်ကြီးလာပေးတာဆိုတော့ဆိုလိုချင်တာအဲ့အမျိုးသမီးစီကနေ तू စန်ကြီးဘယ်တော့မှ तू မခိုးဘူးဒါပေမဲ့အဲ့ဒါဘာလို့တာလဲဆိုတော့ तू ပြန်ပေးတယ်အဲ့ဒါကောင်းကင်နိုင်ငံရဲ့ဖြောင်းမှချင်းတရားဖြစ်တယ်ကျွန်တော်ပြောတာနားလည်မှာじゃんเนาะဆိုတော့အဲ့ဒါအင်မတန်မှမြင့်မားပြီးတော့မှနတ်ဆိုင်တဲ့အရာတစ်ခုပဲဆိုတော့ဒီကောင်းကင်နိုင်ငံတော့ရဲ့ဖြောင်းမှချင်းတရားအကြောင်းကိုကျွန်တော်တို့ဟောတာဆိုတော့အဲ့ဒါဘာလို့ဆိုခရစ်တော်ရဲ့ဖြောင်းမှချင်းခရစ်တော်ရဲ့အသက်ပဲတနည်းအားဖြင့်ပြောမယ်ဆိုအဲ့အသက်ပင်ရဲ့အသီးပဲကျွန်တော်တို့ကအေဒင်ဥယျာဉ်ထဲမှာစပြီးလူသားမျိုးနွယ်ကရွေးတဲ့အချိန်မှာကောင်းမကောင်းသိကြွအပင်ရဲ့အသီးရှိတယ်အသက်ပင်ရဲ့အသီးရှိတယ်ဆိုတော့အသက်ပင်ရဲ့အသီးကဘာလို့တာဆိုတော့ဖျားရဲ့အသက်ကိုရမှာစားလို့ရှိရင်ဆိုတော့ကျွန်တော်တို့သဘောတဘာဝကဘယ်လိုဖြစ်လာမလဲဆိုလို့ရှိရင်ဒီလူ啊ပေါ့နော်ဒီအသက်ပင်ရဲ့အသီးဆိုတာအမြဲတမ်းလမ်းပြမှုကိုရမယ်ပို့ပြီးနားလဲလာမယ်ဘဝမှာဘာလဲဆိုတော့အမြဲတမ်းဥမာကျွန်တော်ယူလေးပြောပြမယ်မိဘရှိရတဲ့သူနဲ့မိဘမရှိရတဲ့သူနဲ့နမူနာပြပြမယ်မိဘရှိရဲ့ကလေးကမိဘရဲ့စုဆုံးမမှုနဲ့အမြဲတမ်းအသက်ရှင်တယ်သူ့လမ်းကြောင်းတွေရွေးချယ်တယ်မိဘမရှိတဲ့ကလေးကသူ့အတွက်သူရွေးချယ်ရတယ်ကောင်းတာမကောင်းတာနဲ့စဉ်းစားပြီးတော့အဲ့တော့လူရဲ့ဒီအသက်ပင်ရဲ့အသီးဆိုတာဒါဖျားနဲ့ဗရိညင်ဖွဲ့ရတဲ့အပင်ပဲဆိုလိုချင်တာဘာလဲဆိုတော့ဖျားရဲ့အသက်ကငါးစီမှာရှိတယ်အမြဲတမ်းဖျားရဲ့ပြောမှုနဲ့အသက်ရှင်တယ်ပဲလူကအဲ့ဒါကိုလက်လွတ်သွားပြီးတော့မှကောင်းမကောင်းသိကြွအပင်ရဲ့အသီးကိုစားလိုက်တဲ့အချိန်မှာမိဘမဲ့လူပဲဖြစ်သွားတာဖျားနဲ့အချိတ်ဆက်ပြတ်သွားတာဆိုတော့သူကသူကောင်းလို့ရရအမျိုးမျိုးရှောက်လို့ဒါပေမဲ့အဲ့ဒါကဘလို့မှဖျားနဲ့ပြန်မချိတ်ပေးနိုင်ဘူးဖျားရှင်ကဘာပြန်လုပ်တာလဲဆိုတော့ဒီလောကမှာလာပြီးလူစားတိခံပြီးတော့မှပြန်ပြီးပရိညင်ဖွဲ့တာဘာကိုပြန်ပေးဖို့လဲဆိုလို့ရှင်အသက်ပင်ရဲ့အသီးကိုပြန်ပေးဖို့ကျွန်တော်တို့ဒီလိုအသီးစားစရာမလိုပါဘူးအာကျွန်တော်တို့ဘာလဲဆိုလို့ရှင်သခင်ရှုပေးတဲ့အသက်ကိုပြန်ရဖို့ဒီပရိညင်ဖွဲ့ခြင်းနဲ့အဲ့ဒါအသက်ပင်ရဲ့အသီးပဲကျွန်တော်အသက်ကိုပြန်ရမှာစိတ်နှလုံးတွေပြန်ပြောင်းလဲလာမယ်အဲ့ဒါဖြောင်းမခြင်းတရားပဲစင်းရဲသားတွေမုတ်ဆိုးမတွေကိုကျွန်တော်တို့ကြည်လာမယ်လောကမှာလူတွေကိုယ့်ကိုကောင်းဖို့လှုပ်တာမှန်တယ်နော်အဲ့လိုပြောလို့ဖះကိုမသိတဲ့လူတွေရောဘာသာမဲ့တွေရောမလုံနိုင်ဘူးလားဆိုလုံနိုင်တာပဲအဘာသာမဲ့တွေလည်းဒါကောင်းတာလုံနိုင်တာပဲဒါပေမဲ့ဘာအောင်မရောက်လို့ဆိုခရစ်တော်ပေးရဲ့အသက်ကိုမရအောင်ခရစ်တော်ပေးရဲ့အသက်ကိုမရတဲ့သူကထာဝရအသက်မရှိဘူးဒီလောကမှာကုံသွားရင်သူတို့ဘဝမှာနောက်အနာဂတ်အတွက်ဘာမှမရှိဘူးဆိုတော့ကျွန်တော်တို့ကဘာလဲဆိုထာဝရအသက်ကိုလိုတယ်เนาะအဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်ဆိုတော့နောက်တစ်ခုကခရစ်တော်ကကျွန်တော်တို့ရဲ့ကိုစားခံတဲ့သူဖြစ်လာတယ်ဆိုတော့ Corinth to Orasa ဒုတိယစာဆောင်အခန်းကြီး9အခန်းငယ်27ဆိုတော့အဲ့ဒါကိုကျွန်တော်ဖတ်မယ်မမ်းဒီစတွင်ဖတ်ပြပါလား2921မတွေ့သေးဘူးပေချောင်းနီးလားမပေချောင်းနီးမူကဖျားသခင်ဒီအပြစ်နဲ့ကင်းစင်တော်သူကိုငါတို့အတွက်ကြောင့်ပြည့်ရှိတော်သူဖြစ်စေတော်မူ၏ကျောင်းမူကငါတို့ဒီဖိုးသူအားဖြင့်ဖျားသခင်ရှိတော်၌ကျောင်းပတ်တော်သူဖြစ်မိအကြောင်းဒီသုံးပါတစ်လုံးတော့ဖျားအကြောင်းတချို့ရှင်းရှင်းလင်းလင်းနားမလည်ဘူးဆိုရင်ကျွန်တော်စာရေးပါ online ကနေကျွန်တော်တို့ဘုံတော်ကြောင့်မှာသင်ခန်းစာတက်မှာတရားရှင်းပြလာတယ်အမအပြစ်နဲ့ကင်းစင်တော်ဆိုတာယေရှုခရစ်တော်ပဲဆိုတော့ဘုရားကျွန်တော်ပြောပြမယ်နော်ကြာဘူးသမျှဥပမာရင်းနဲ့လုံးဝမတူအောင်ဒါကျမ်းစာရဲ့ဆိုလိုရင်းမူရင်းအတိတ်ပဲနဲ့ကျွန်တော်ရှင်းပြလာတယ်ကြာဘူးဥပမာကျမ်းစာအရဆိုတာမစုံလင်းဘူးမှားယွင်းတဲ့ဥပမာတစ်ခုပဲနောက်ရေဥပမာလည်းရေတစ်မျိုးတည်းကနေပုံစံသုံးမျိုးပြောင်းနေဆိုတာဒါကျမ်းစာနဲ့မကိုက်ညီတဲ့ဥပမာတစ်ခုပဲအဲ့ဒါမလို့ကျွန်တော်တရားရှင်းပြလာတယ်အဲ့ဒါကိုပြန်နားထောင်စေချင်တယ်အချို့တွေလွတ်သွားတယ်ဆိုရင်ပေါ့နော်ဘုံတော်ကြောင့်မှာဆိုတာမှယေရှုခရစ်တော်ဖေဟာအပြစ်နဲ့ကင်းစင်တဲ့သူဖေဟာရှင်အသားတော်ဆိုတော့အဲ့ဒါကိုဘာဖြစ်စေရလဲဆိုရှင်အပြစ်နဲ့ကင်းစင်ပေမဲ့ငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေရတယ်ဆိုလိုတဲ့အဓိပ္ပာယ်ခရစ်တော်ကိုလောကမှာလွတ်လိုက်ပြီးတော့မှကျွန်တော်နဲ့ဗရင်ညင်ဖွဲ့ခိုင်းတယ်ဆိုတော့ကျွန်တော်တို့အပြစ်တွေအားလုံးခရစ်တော်ကယူလိုက်သူလို့ဖြစ်သွားတာဆိုတော့ဒီလိုအပြစ်ရှိစေဆိုတော့ဆိုလိုချင်တာဘာလဲဆိုဒီမှာကျွန်တော်ပြောရဆိုလောကကြီးမှာခရစ်တော်ဘာတွေပြီးမြောက်ခဲ့တယ်လဲဆိုတော့နံပါတ်1ဗရင်ညင်ဖွဲ့ပြီးလို့ရှိရင်ကျွန်တော်တို့ကိုစားခံသူဖြစ်လာတယ်ခဏလေးခဏလေးခဏလေးဟိုဘက်က line တွေဝင်နေအတန်တွေဝင်နေတယ်အဲ့ဒါမာတိကုရောအမျိုးကြီးလားမသိနော်ဟုတ်လားမာတိကုရောအမျိုးကြီးရှင်နော်ဆိုတော့တွေ့ရတာဝမ်းသာပါတယ်ဆိုတော့နောက်တစ်ခုကျွန်တော်ပြောရမယ်ခရစ်တော်ဒီအပြစ်အားလုံးအောင်မြင်ခဲ့ပြီအပြစ်တန်အားလုံးပေးကြည့်ခဲ့တယ်ယောမအခန်းကြီးခုအခန်းငယ်ရှစ်ဆိုတော့ mom this ဖတ်ပေးပါဦးနော်ဘာမှအခန်းကြီးခဏအခန်းရဲ့ရှေ့မှာဆိုရင်ပြစ်တရားဒီပြည့်ညက်တရားအဖြစ်အခွင့်ရ၍ငါတို့အမျိုးမျိုးသောလောဘတို့ကိုဖြစ်စေ၏ပြည့်ညက်တရားမရှိရင်ပြစ်တရားတည်၏
ဆိုတော့ဒီမှာတည်ခြင်းအကြောင်းနေပြီးတော့နောက်ပြီးတော့ဖတ်ရအောင်နော်လူကအခန်းကြီး1အခန်းငယ်68ပြီးရောမအခန်းကြီး10အခန်းငယ်2ခန်းကြီးတဲ့ခန်းငယ်68မှာဝိညာဉ်တော်နှင့်ပြည့်ဝနဲ့ဤတရာအမျိုး၏ဘုရားသခင်ထာဝရဘုရားကြီးမင်္ဂလာရှိတော်မူစေတည်းကြောင်းမူကားကဘာဥမဆာ၍ပေါ်ထွန်းသောမိမိတန်ရှင်သော prophet တို့နှင့် prophet တို့နှုတ်ဖြင့်ယာရီထားတော်မူသည်နှင့်အညီငါတို့သည်ယန္တုဘေးနှင့်ကင်းလို့၍ဘုရားသခင်ရှိတော်၌တသက်လုံးတန်ရှင်ဖြောင့်မတ်ရှင်ပါရမီအားဖြင့်ဖျားမှုကိုရဲရင့်စွာပြည့်ရသောအခွင့်ကိုပေးမည်ဟုငါတို့အဘအာဗြဟံအားကျေးဇူးကြီးတတိတော်တည်းဟုသောတန်ရှင်သောပရိညာတရားကိုအောက်မေ့တော်မူသည်ဖြင့်၎င်းငါတို့ဘိုးဘေးများနှင့်ဝန်ခံတော်မူသောအနာကျင်းကျေးဇူးကိုပြုတော်မူသည်ဖြင့်၎င်းမိမိလူမျိုးကိုအကြည့်ရှုကြွလာလျက်ဝိနှုတ်ချင်းကျေးဇူးကိုပြုတော်မူ၍ငါတို့ကိုယံသူလက်မှတ်၎င်းမုံတော်သူရှိသမျှတို့လက်မှတ်၎င်းကဲလို့ညီချောင်းကဲလို့ချင်းဥကျိုကိုမိမိချုံတော်ဝိအမျိုးနဲ့ငါတို့အားပေါ်ထွန်းစေတော်မူ၏ကဲကဲလို့ချင်းဥကျိုဆိုတာဘသူပြောဆိုသခင်ယေရှုခရစ်တော်ပြောတာဖျားရှင်ကဘာဂရိထားတာလဲဆိုလို့ရှိရင်ဖျားသခင်ရှိတော်မှာတသလုံးတန်ရှင်းဖြောင့်မတ်ခြင်းပါရမီအားဖြင့်ဖျားဖို့ကိုရင်းရင်စွာပြုရသောအခွင့်ကိုပေးမယ်တဲ့ဆိုတော့အမြဲတမ်းတန်ရှင်းခြင်းနဲ့ကျွန်တော်တို့နေထိုင်ရသောအခွင့်ကဘသူအားဖြင့်လဲဆိုယေရှုခရစ်တော်အားဖြင့်သာကျွန်တော်တို့တန်ရှင်းနိုင်တယ်ဆိုတော့ဖျားပေးတဲ့အသက်ပဲနောက်ပြီးလို့ရှိရင်ယောမဩရာစာအခန်းကြီး10အခန်းငယ်1ယေရှုခရစ်၌ပြည့်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အဖြစ်တရား၏လက်မှတ်၎င်း၊ကြေခြင်းတရား၏လက်မှတ်၎င်းငါ့ကိုကယ်လွတ်ပြီဆိုတော့အမဝိညာဉ်တော်တရားဆိုတာရှိတယ်။ယေရှုခရစ်၌တည်လာတဲ့ဆိုနောက်ထပ်တရားတစ်ခု law တစ်ခုပဲပညာတရားမဟုတ်တော့ဝိညာဉ်တော်ရဲ့တရားအဲ့ဝိညာဉ်တော်ရဲ့တရားကဘာလဲဆိုအပြစ်တရားရဲ့လက်ကဏ္ဍကိုတည်ခြင်းတရားရဲ့လက်ကဏ္ဍကိုကျွန်တော်တို့ကယ်လွတ်တယ်။ပညာတရားကကျွန်တော်တို့မကယ်လွတ်နိုင်ဘူး။ပညာတရားကကျွန်တော်တို့လုတ်ခိုင်းတယ်နင်လုတ်ပါလို့ပြောတယ်။ဆိုတော့ဝိညာဉ်တော်တရားကဘာလဲဆိုဘုရားရှင်ပေးတဲ့အသက်နဲ့ကျွန်တော်တို့လုတ်စေတာ။ကျွန်တော်တို့အထက်မှာဘုရားရှင်အသက်ကိုထည့်ပေးတယ်။ဝိညာဉ်တော်ကိုထည့်ပေးတယ်။တန်ရှင်သောဝိညာဉ်တော်။ဆိုတော့အဲ့ဝိညာဉ်တော်အပြင်ကျွန်တော်တို့အသက်တာအတွက်ကိုရတယ်။ပြီးလို့ရှိရင်ကဘာဦးချမ်းအခန်းကြီး1တို့အခန်းကြီး2တို့မှာလည်းပါကျွန်တော်ပြောပြမယ်နော်အဲ့ဒါကိုကျွန်တော်ပြောပြမယ်ဆိုတော့ကျွန်တော်ဆုံးနာပြောသွားတယ်လက်ဝါးကားထဲမှာခရစ်တော်ဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ကျမ်းမှာပရိညင်ကိုပြန်တိဆောက်တယ်နောက်ကျွန်တော်တို့ကိုယ်စားကိုယေရှုခရစ်တော်ကခံတယ်ဒီပရိညင်တရားအပြင်အပြစ်ဒဏ်တွေအားလုံးကိုပေးချေခဲ့တယ်ဆိုတော့နောက်ပြီးအပြစ်ရဲ့နောက်ဆက်တွဲအကျိုးဆက်တွေအပြစ်ကိုပဲပေးချေတာမဟုတ်ဘူးနဲ့အပြစ်ရဲ့နောက်ဆက်တွဲအကျိုးဆက်တွေကျွန်တော်ဆုံးနာပြောခဲ့တယ်ချိုးတဲ့ဆင်းရဲခြင်းတို့ဖျားနာခြင်းတို့ယောဂါတို့ဖိနှိပ်ခြင်းတို့အုပ်ဆုံးမှုအာဏာဆုံးရှုံးခြင်းအဲ့ဒီအားလုံးအတွက်ကိုခရစ်တော်ကပြန်ပြီးတော့ရွေးနှုတ်ခဲ့တယ်ကျွန်တော်တို့အဲ့မလို့အနာရောဂါငြိမ်းရသောအခွင့်အရာကျွန်တော်တို့စီမှာရှိတယ်။ဆိုတော့ဖိနှိပ်မှုတွေကလည်းလွတ်မြောက်ရသောအခွင့်အရာကျွန်တော်တို့စီမှာရှိတယ်။ဒီထဲမှာတစ်ခုခုဆွဲကတ်တဲ့သူတွေရှိတယ်ဆိုအဲ့ဆွဲကတ်တဲ့သူဆွဲကတ်ခြင်းတွေကလည်းလွတ်မြောက်နိုင်တဲ့အခွင့်အရာကျွန်တော်တို့စီမှာရှိတယ်။အားမလို့ဘယ်သူမှဒီချီနှောင်ခြင်းတွေမှာအသက်ရှင်မဖြစ်ဘူး။ငါတို့မိသားစုဘယ်လောက်တောင်ငါတို့ဆုံးရှုံးခဲ့ပြီလဲ။ဆိုတာမျိုးတွေလူက၁၈မှာပါတယ်အမျိုးသမီးတယောက်ကဘာဖြစ်လဲဆိုတော့ကြောကုန်းနဲ့နတ်ဆိုးဖိစီးပြီးတော့မှကြောကုန်းနဲ့အမျိုးသမီးတယောက်ရှင်တကူလုံးသူကကောက်ကွေးတယ်။ကိုယ်အလင်းမဆန့်နိုင်ဘူးလေ။အဲ့အမျိုးသမီးကတရားစရက်ကိုရောက်လာယေရှုခရစ်တော်ကိုတွေ့ဖို့မေရှိယကိုတွေ့ဖို့တရားစက်ကိုရောက်လာတယ်။တကူလုံးကောက်ကွေးနေတယ်။အယံသနာဖို့ကောင်းလား။၁၈နှစ်လုံးလုံးသူကဘာဖြစ်လဲဆိုရှင်ကြောကုန်းတဲ့အမျိုးသမီး။တခြားလူတွေကအိမ်အောင်ပြုတ်တယ်၊ညီခွက်တွေဝယ်တယ်၊အိမ်တွေဝယ်တယ်။ဒီနေ့ခေတ်လိုစကားမျိုးနဲ့ဆိုကားတွေဝယ်မယ်။ပညာတော်နိုင်ငံပြည်ပရဲ့ချားမှာပညာတွေသင်မယ်။ဆိုတော့တခြားလူတွေအများကြီးကဒီလိုတိုးတက်နေတဲ့အချိန်မှာအဲ့အမျိုးသမီးကဘဝကဘယ်တော့မှရှေ့မတိုးနိုင်အောင်အင်မတန်မှသနာဖို့ကောင်းတယ်။သူက18နှစ်ပတ်လုံးလုံးဒါလူလောကမှာနဲတဲ့ဟာမဟုတ်ဘူးငါဘဝကဘာလို့ပြရတယ်လဲငါပိုင်ဆိုင်တဲ့ငွေတွေအလုံးအလိန်ခံရတယ်အမျိုးတွေကလိန်တာဖြစ်မယ်နောက်ပြီးအမွေဆိုင်တဲ့အချိန်မှာကိုကအညစ်ခံတာဖြစ်နိုင်တယ်ဒီထဲမှာဘယ်နှယောက်ကအဲ့လိုခံစားလဲမသိဘူးဘာလို့ငါတို့မိသားစုမှာငါအမျိုးသားကိုဘာလို့ငါတို့ဆုံးရှုံးနေလဲသူကဘာလို့ဖျားနဲ့မတော်လိုက်နဲ့အချို့သားတွေသမီးတွေအတွက်ကလည်းသူတို့ရဲ့ role model ဖြစ်တဲ့အဖေဆိုတာကမရှိဘူးဆိုတော့ဒီလိုမျိုးဖြတ်တန်းခဲ့ရမှုတွေကိုဘယ်လောက်နှစ်တောင်ချီနေပြီလဲဒီအရာတွေအလုံးကနေဖျားရှံပြန်လွတ်မြောက်စေတယ်နော်အဲ့ဒါမလို့အဲ့ခရစ်တော်ရဲ့လွတ်မြောက်ခြင်းတကူကျွန်တော်ပြောပြမယ်နော်တချို့ခရစ်ယာန်ညာအော်တိုမက်တစ်ရတယ်ထင်တာကျွန်တော်ပြောမယ်ဘယ်ဟာမှအော်တိုမက်တစ်မရဘူးကျွန်တော်တို့ဘာလို့ရမလဲဆိုကျွန်တော်တို့ခရစ်တော်ကပေးထားပြီးသားကျွန်တော်တို့ကအရာပြန်ယူရမယ်ဥပမာကျွန်တော်ပြောမယ်ကျွန်တော်တို့ကြားဘူးတယ်ဒီမှာလူတယောက်ကဒီထဲမှာရှိတဲ့လူတယောက်ကမြေခွက်ဝယ်ရတယ်ဆိုပါစို့မြေခွက်ကိုပြစ်ထားလိုက်တယ်ငါးနှစ်လောက်ပြစ်ထားလိုက်တယ်
ကိုကငွေလိုပြီဒီငွေငွေတနေရာမှာတုံးရတော့မယ်ကိုသားသမီးကိုထားပါတော့နိုင်ငံခြားမှာကြောင်းပို့ရတော့မယ်မိဘကိုရောင်းချင်တယ်ပြန်သွားချင်တော့ကျူးကျော်တွေရောက်နေတယ်ဆိုတော့ကိုပိုင်နဲ့မိမှာသူများတွေကျူးကျော်ပြီးတော့နေနေတယ်ဆိုတော့အဲ့မိဘကိုကျွန်တော်တို့ဘာပြန်လုပ်မလဲဒီတိုင်းမဆက်ထားမလားတကယ်ပြန်အောင်ချင်တယ်ဆိုတော့ကျွန်တော်တို့အဲ့ကိစ္စကိုဖြေရှင်းမှရလိမ့်မယ်ကျွန်တော်ဘရအတိမထင်တော့ဒီအရာတွေကဘုရားရှင်ကကျွန်တော်တို့ကိုပေးရတယ်ဆိုတာမှန်တယ်ဒါပေမဲ့စာရန်ကတခိုးတီခိုးချင်းတတ်ချင်းဖြတ်စည်းချင်းကလာတဲ့အတွက်ကြောင့်ကျွန်တော်တို့ဆီကနေမရရအောင်လူယူမှာကျွန်တော်အဲ့တော့အခွင့်မပေးရအောင်ကျွန်တော်ပြောပြမယ်အိမ်တကားဖွင့်လာပြီလို့အပြင်ကခွေးဝင်လာတယ်ဆိုအဲ့ခွေးကိုပြန်မအောင်မယ်ဆိုတော့ကျွန်တော်တို့အသက်တာရဲ့ chance ရိုးတွေကျိုးပြနေလို့ရန်သူကဝင်လာပြီဆိုအဲ့ဒါတွေအားလုံးဖြေရှင်းရမယ်ခန္ဓာကိုယ်မာလေးခေါင်းကိုက်ရင်တော့မှဖျားရင်တော့မှကျွန်တော်တို့ဆေးတော့တယ်မလားဒီဟာတွေကျွန်တော်လက်မခံဘူးခေါင်းကိုက်ခြင်းကဒါ normal မဟုတ်ဘူးလေနေတိုင်းခေါင်းကိုက်နေရဆိုဒါတာမန်လူတယောက်မဟုတ်ဘူးဆိုတော့အဲ့မလို့တာမန်ကဘာလဲဆိုလူသားတွေကခေါင်းမကိုက်ဖို့ဘေးကဖန်ဆင်းတာလားဆိုတော့ခေါင်းကိုက်လာပြီဆိုကျွန်တော်ကခေါင်းကိုက်ပျောက်ဆေးတော့တယ်မလားဆိုတော့အဲ့အတိုင်းပဲဒါကအပြင်ခန္ဓာကိုယ်နဲ့ကျွန်တော်ဥပမာပေးတာစိတ်ပိုင်းဆိုင်ရာမှာလည်းအဲ့ဒီအတိုင်းပဲစိတ်ပိုင်းဆိုင်ရာမှာဖះရှံဝမ်းမြောက်ဖို့ငြိမ်သက်ခြင်းနဲ့ပြည့်ဖို့ဖန်ဆင်းတာမိသားစုထဲမှာဝမ်းမြောက်ခြင်းဆုံးရှုံးနေပြီလားအိမ်တော်ကြီးအဆင်မပြေဘူးလားငြိမ်သက်ခြင်းမရှိဘူးလားကိုကစိုးရင်လားကိုကကြောက်တတ်သလားသူများတဲ့ကိုပိုကြောက်တတ်သလားဒါမှမဟုတ်ပိုစိုးရင်တတ်လားဒါမှမဟုတ်အဆက်အယံကြည့်လားအဲ့လိုမျိုးအရာတွေအားလုံးကဒါ normal မဟုတ်ဘူးပြောင်းကုကုသားမယ်ခန္ဓာကိုယ်မှာတစ်ခုခုနာကျင်ရင်ကျွန်တော်ကုသားလို့စိတ်ပိုင်းဆိုင်ရာကိုပြန်ကုသားဆိုအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ chance ကိုကျိုးနေပြီဆိုတဲ့အတိတ်ပဲကျွန်တော်တို့မိသားစုတွေဒီမှာရှိတဲ့လူအယောက်တိုင်းကကိုယ့်အိမ်ကိုနတ်ဆိုးကင်းမဲ့စုံလုပ်ပြရမှာ။နော်ဆလိတ်ကင်းမဲ့စုံတော့မူရစ်ကင်းမဲ့စုံတော့လုပ်တယ်လို့ဘယ်နတ်ဆိုးကမှမဝင်နိုင်ဘူး။ဆိုအဲ့ဒါမလို့ကျွန်တော် chance ကိုပြန်ဆောင်။အစောက်ပိုင်းနဲ့အခွင့်အရေးကျွန်တော်တို့စီမှာရှိတယ်။ကျွန်တော်တို့စီမှာအပြည့်အဝရှိတယ်။ခရစ်တော်ကကျွန်တော်တို့ပေးတာပြီးသားအဲ့ဒါကိုကျွန်တော်တို့အရာပြန်ပြီးတော့မှထိန်းသိမ်းဆောင်ရှောက်ရမယ်။ဆိုအဲ့မှာစစ်ပွဲကစပြီပဲ။အဲ့မလို့ဒီလွတ်မြောက်ခြင်းချောင်းအောင်ပြက်လာတယ်။ကျွန်တော်ဒါတွေတင်တဲ့အချိန်မှာမူရစ်ဆေးရနေလူတွေလွတ်မြောက်ကြတယ်။ဘောမှာလွတ်မြောက်ခြင်းနဲ့အမျိုးမျိုးတွေ့ရတာ။ဆိုတော့ကျွန်တော်ဝမ်းသာတယ်။ကျွန်တော်အသက်တာလည်းအများကြီးပြောင်းလဲလာတယ်။ကျွန်တော်ငငယ်တော့ဆိုလို့ရှိရင်လည်းကျွန်တော်အများကြီးပေါ့နော်။ဘောမှာရင်ဆိုင်ဖြတ်တန်းရတာရှိမယ်။ဒီမှာတချို့တွေအဆက်ကြီးရဲ့လူတွေလည်းရှိမယ်။ကျွန်တော်တို့ဆိုလည်းဒီအရာတွေနဲ့ကျွန်တော်ဖြတ်တန်းခဲ့ပူတာရှိတယ်။အဲ့ဒါတွေအားလုံးကနေလွတ်မြောက်ဖို့ဖျားရှင်လို့တော့ရှိတယ်။ကျွန်တော်ပြောတာမြန်လားမသိဘူး။အဆင်ပြေလားမဆိုင်လား။အဆင်ပြေပါလေဆရာ။မမြန်တော့။အဲ့တော့ကဘာဦးကျန်းအခန်းကြီး1နဲ့2မှာပါတဲ့အတိုင်းမူလနေရာကိုဖျားရှံပြန်ရောက်ရှိစေတယ်ကျွန်တော်တို့အခွင့်အာဏာပြန်ပေးမယ်ဘုံတကိုးကိုပြန်ပေးမယ်ကောင်းငင်အရမှာခရစ်တော်နဲ့အတူထိုင်ရတဲ့အခွင့်ကိုပေးရလို့ပြောတယ်အေဖတ်အခန်းကြီး1အခန်းငယ်20ကနေ23အေဖတ်အခန်းကြီး1အခန်းငယ်20ကနေ23မမ်ဒစ်ဖတ်ပေးမယ်နော်ကျွန်တော်အတန်ဖွင့်ပေးလိုက်မမ်ဒစ်ဖတ်ကအတန်ပို့ကြည့်လို့ဟုတ်လားထိုတကူတော်ကခရစ်တော်ကိုတည်ခြင်းမှထမ်းမြောက်စေတော်မူ၍ခရစ်တော်၌ပြုပြင်သောမဟာတကူအာနုဘောအရှင်ကဲ့သို့ဖြစ်၏ခတ်သိမ်းသောအထွတ်အမြတ်အာနာဇက်တကူအစိုးရခြင်းမှစ၍ယခုဘဝနောက်ဘဝ၌ပေါ်ပေါ်သမုတ်သောဘွဲ့နာမှအလုံးစုံသို့အထက်ကောင်းငင်အရက်၌မိမိလက်ရတော်ဘက်မှအလုံးမြင့်မြတ်သောနေရာကိုခရစ်တော်အားပေးတော်မူ၍22ဒီစပ်ပါစေ23ထိခြေပွားတော်အောက်သို့အလုံးစုံတို့ကိုခြားထားသဖြင့်အသင်းတော်တို့ပို့လို့ငါသူ့ကိုအလုံးစုံတွေအချုပ်ချာမှုကောင်းဖြစ်စေတော်မူ၏23ဟုတ်သူအသင်းတော်ကအလုံးစုံတို့ကိုအလုံးစုံတို့နှင့်ပြည့်စုံစေတော်မူသောသူ၏ပြည့်စုံခြင်းတည်းဟူသောခရစ်တော်၏ကိုဖြစ်သည်နောက်ပြီးရင်အေဖတ်အခန်းကြီး1အခန်းငယ်4ကနေ6အခန်းကြီး1အခန်းငယ်4ကနေ6ဘုရားတဲ့ဂယုဏတော်နဲ့ကျွယ်ဝတော်မူသောဘုရားသခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အားဖြင့်ဒုစရိုက်အပြစ်၌တည်လျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူ၏ယေရှုတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏ယေရှုခရစ်အားဖြင့်ငါတို့ကိုထမ်းမြောက်စေ၍ကောင်းငင်အရက်၌နေရာပေးတော်မူ၏အဲ့တော့ကျွန်တော်နားလည်အောင်ကျွန်တော်ပြောပြမယ်ဒီနေ့မင်္ဂလာရှိတဲ့ညပဲဆိုတော့ဖះကိုစာငတ်ပြီးတော့မှလူတွေနော်ဒီအယောက်30ကျော်သောသူတွေကဘာရက်ကနေကျွန်တော်စီဝေးချတယ်ဒီအရာတွေကကျွန်တော်နီလန်တစ်ခုပဲဒီနေ့ခင်နီးပညာတွေအတွက်ကျွန်တော်ကြီးစွာချီးမွမ်းတယ်မှာဘာပါလဲဆိုတော့တကူတော်အကြောင်းပြောပါတယ်အခန်းငယ်အေဖတ်တဲ့အမှအခန်းငယ်19လောက်ကနေကျွန်တော်စပြီးပြောမယ်ဆိုယုံကြည်သောငါတို့၌
ပြုတော်မူပြတော်မူသောအလွန်ကြီးလောက်သောတကူတော်ကအဘယ်များလောက်ကြီးသည်ကိုသင်တို့သည်သိစေခြင်းကားလဲယုံကြည်သူတွေအတွက်ကိုဖျားရှင်တကူတော်တကူထားရတယ်အဲ့ဒါပါဆိုအလွန်ကြီးလောက်တဲ့တကူတော်တဲ့ဆိုတော့အဲ့ဒီတကူတော်ကဘာဖြစ်လဲဆိုအခန်းငယ်20မှာပြောတာထိုတကူတော်ကခရစ်တော်ကိုတည်ခြင်းမှာထားမြောက်စေတော်မူ၏ခရစ်တော်၌ပြုပြင်သောမဟာတကူအာနုဘောအရှိန်ကဲ့သို့ဖြစ်တယ်တဲ့အဲ့ဒီတကူကဘလောက်တောင်တကူကြီးလဲဆိုဒီတည်နေတဲ့ယေရှုခရစ်တော်တော်တည်ထားမြောက်စေတဲ့တကူတော်ကဒီနေ့ကျွန်တော်တို့ကိုရပိုင်တဲ့အခွင့်ရှိတယ်အမလို့ဒီထဲမှာဘသူတွေဘာတွေတည်သွားလဲကျွန်တော်အရင်သိချင်းတယ်နော်ကိုယ့်အသက်တာမှာဝမ်းမြောက်ခြင်းတွေတည်သွားတဲ့လူတွေရှိသလားအိမ်မက်တွေတည်သွားတဲ့လူတွေရှိတာယူပါဝင်တွေတည်သွားတဲ့လူတွေရှိတာကျွန်တော်ပြောမှာဘသူကမှနောက်မကျသေးဘူးအသက်60ရှိတာ80ရှိတာအသက်ဘလောက်ရှိတာဘုရားရှင်အဲ့အသက်ပေါ်မှာပမာဏပြုတယ်ဘုရားမဟုတ်ဘူးအာဗြဟံတို့ဆာရာတို့အသက်ဘလောက်ကြီးတာကိုဘုရားရှင်ပမာဏပြုတယ်ဘုရားမဟုတ်ဘူးဆိုတော့အသက်ကြီးလွန်းသောသူကိုဘုရားရှင်ကြီးရဲ့လို့ပြောတာမကျဘူးငယ်လွန်းသောသူကိုငယ်ရဲ့လို့လည်းမကျဘူးအခုအချိန်ကကျွန်တော်တို့လက်ထဲမှာရှိရတဲ့အချိန်ဒီအချိန်မှာကျွန်တော်တို့ဖမ်းဆုပ်ထားမယ်ဆိုလို့ရှိရင်ကျွန်တော်ကြီးသောအမှုတွေကျွန်တော်ပြုနိုင်တယ်ကျွန်တော်တည်သွားတဲ့အိမ်မက်တွေယူပေါင်းတွေဘဝရဲ့အိမ်မက်တွေအလုံးစုံကျွန်တော်တို့ပြန်ရနိုင်တယ်မိမတို့ကမိမိယုံကြည်ခြင်းအပြင်တည်လွန်တဲ့မိမိသားတွေကိုပြန်ရတယ်တဲ့ကျမ်းစာမှာပြောတယ်ဒီကျွန်တော်တို့တည်သွားတဲ့အိမ်မက်တွေတည်သွားတဲ့ယူပါအောင်တွေတည်သွားတဲ့မျောလင်းခြင်းတွေဝမ်းမြောက်ခြင်းတွေဆိုဆက်ဆံရေးတွေတည်သွားတာလေ။ဟောအဲ့ဒါမလို့ကျွန်တော်ပြောပြချင်တယ်နော်အကုန်လုံးအလုံးစုံပြန်ရမယ်။အကုန်လုံးအလုံးစုံပြန်ရမယ်။အကိုဘွားမှာချီနှောင်မှုနဲ့အသက်ရှင်ဖို့ဘုရားရှင်လို့မရှိဘူး။ဆိုတော့အဲ့တကူတော်ကတဲ့ယေရှုကိုတည်ခြင်းနဲ့ထားမြောက်စေရဲ့ခတ်သိမ်းသောအထွတ်မြတ်အာနာဇတ်တကူအစိုးရခြင်းမှစပြီးယခုဘဝနောင်ဘဝ၌ခေါ်ပေါ်သမုတ်သောဘွဲ့နာမအလုံးစုံတို့တက်အမအထွတ်အမြတ်ဒီအာနာဇတ်ဒီတကူအစိုးရခြင်းဆိုတာနတ်ဆိုးရဲ့အဆင့်တွေအများမျိုးရှိရယ်အင်မတန်ကြီးလာပါပြီဆိုတော့နတ်ဆိုးရဲ့ရှိရယ်အဲ့ဒီအလုံးရဲ့အထက်မှာကောင်းငင်အရက်မှာမိမိလက်ရတော်ဘက်မှာအလုံးမြတ်သောနေရာမှာခရစ်တော်ကိုပေးရယ်ယေရှုခရစ်တော်ကသူကထာဝရဘုရားဖြစ်တယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုလူစားဒီခံတော်လူသားဖြစ်သွားတယ်လုံးဝလူပဲအကုန်လုံးဆွန့်လွတ်ခဲ့ပြီဘုရားစာဒီကိုအကုန်ဆွန့်လွတ်ခဲ့တယ်လူသားတယောက်လိုပဲသူတည်သွားတယ်လောကကြိုင်မှာအသေးခံတယ်အဲ့တော့ခမီးတော်ဖခင်ကဘာပြန်လောက်ရလဲဆိုတန်ရှင်သောဝိညာဉ်တော်အပြင်ယေရှုကိုတည်ခြင်းနဲ့ပြန်ထားမြောက်စေတယ်ပြီးလို့ရှင်ပြန်ချီးမြှောက်ရတယ်ဆိုတော့လက်ရဘက်မှာတစ်ခါပြန်ပြီးတော့မှချီးမြှောက်တယ်ဒန်းသူဆိုတော့ခြေဖွာတော်အောက်သူအလုံးစုံတို့ကိုချထားတယ်အသင်းတော်တို့အသင်းတော်ဖို့အလို့ငါတဲ့သူတို့သူ့ကိုအလုံးစုံတို့ရဲ့အချုပ်အခြာဥကောင်းဖြစ်စေတယ်ခရစ်တော်ကဒီနေ့ကျွန်တော်တို့ရဲ့ဥကောင်းပဲအလုံးစုံတို့ရဲ့အချုပ်အခြာဥကောင်းပဲဆိုတော့ကျွန်တော်တို့အောက်မှာခရစ်တော်ရဲ့ခြေအောက်မှာအလုံးစုံချထားရတယ်ဆိုတော့ကျွန်တော်တို့ကခရစ်တော်ရဲ့အယူတော်ဝင်အသားတော်ဝင်ဖြစ်တော့အရာခသင်းကကျွန်တော်တို့ခြေအောက်မှာပဲဆရာတယောက်ကဘလို့ပြောလဲဆိုလေအမေရိကန်ဆရာတယောက်က "तू ကခရစ်တော်ရဲ့ခြေအောက်ကအတမာဖုလေးဖြစ်မယ်ဆိုရင်တော့ဘာမှမဟုတ်တဲ့ဟာလေးဖြစ်မယ်ဆိုရင်တော့အရာခသင်းကသူ့အောက်မှာရှိတယ်။ဘာလို့လဲဆိုတော့ခရစ်တော်ရဲ့ခြေအောက်မှာအရာခသင်းကရှိတယ်။သူအသင်းတော်ကအလုံးစုံတို့ကိုအလုံးစုံတို့နဲ့ပြည့်စုံတော်မူသော तू ဤပြည့်စုံခြင်းတည်းသောခရစ်တော်ရဲ့ပို့ဖြစ်တယ်လေ။အကလီစီးယားသင်ခန်းစာကိုဘုန်းတော်ကျောင်းမှာလက်ဆင်ဘလောက်မှာကျွန်တော်ပြောလိုက်လည်းမသိဘူး။အဲ့ဒါကိုတစ်ချက်လောက်ကျေးဇူးပြု၍ဒီကျောင်းမှာတာဝန်ရှိတဲ့သူတွေပေါ့နော်ကျွန်တော်တို့ကျောင်းပရိုဂရမ်မှာလူ၈ယောက်ရှိတယ်။ဆိုတော့ဝိုင်းမီလုပ်ပေးတဲ့သူတွေအဲ့တခါလောက်ပြန် DM ထိုင်နေတဲ့နေရာမှာကျွန်တော်ကျောင်းပရိုဂရမ်မှာပါလူပြန်နားထောင်ပေးပါတချို့တွေပြန်ကြားတင်တယ်လို့ခုထင်တယ်။ကျွန်တော်ယုံတယ်။ဘာလို့ဆိုတော့ခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တဲ့အသင်းတော်ဆိုတာလေဘာသာရေးအဖွဲ့အစည်းအနေနဲ့ခရစ်တော်ကတည်ဆောက်ခဲ့တာမဟုတ်ဘူး။ Ecclesia လို့ခေါ်တာ Greek လို့ ਆ ။အစိုးရအဖွဲ့အနေနဲ့အချုပ်အခြာအာဏာအလုံးစုံပိုင်တဲ့တကူကိုကျင်းပတဲ့အရာနည်းနဲ့ဖန်ဆင်းခဲ့တာကနဦးအသင်းတော်တွေမှာအဆောက်အဦတွေမရှိခဲ့ဘူးနိုင်ငံရေးလွှမ်းမိုးမှုတွေမရှိခဲ့ဘူးမှတို့ကမြေကြီးကိုအင်မတန်မှပြောင်းလဲစေတယ်လှုပ်ခါတယ်ဒီနေ့အဲ့ဒီတကူကကျွန်တော်တို့လက်ထဲမှာရှိတယ်ကျွန်တော်ကန်ဆာရောဂါတွေကိုခြေဖြတ်နိုင်တဲ့ဟာတွေနိုင်ငံတွေကိုပြုပြင်ပြောင်းလဲနိုင်တဲ့တကူတော်အဲ့ဒါဘုရားရှင်တကူတော်ပဲဒီတကူတော်တွေမှာကျွန်တော်တို့ပြန်ကြီးထွားလာဖို့လိုတယ်ကျွန်တော်တို့ခရစ်ယာန်အသက်တာမှာနိုးဆုတ်သူငယ်ဖြစ်နေုံလောက်နေတော့ကျွန်တော်တို့ဒါတွေကိုမပြောင်းလဲနိုင်အဲ့မလို့ကျွန်တော်တို့ပြုပြင်ပြောင်းလဲမှုကကျွန်တော်တို့လက်ထဲမှာရှိတယ်ဒီနေ့နေ့ရက်ကလာအကလီစီယာရဲ့အာဏာအရာခသိန်းရဲ့အထက်မှာရှိတယ်။နောက်အေဖက်အခန်းကြီး2မှာဗာဆက်ပြောလဲဆိုဆောနာမမ်ဒစ်ဖတ်သွားတာအခန်းကြီး2အခန်းငယ်4နဲ့6အခန်းကြီး2အခန်းငယ်4နဲ့6ဂီနာရောနဲ့ဂျေဝါတော်မူသောဘုရားသခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အဖြစ်နဲ့ဘုရားရှင်ရဲ့ချစ်တဲ့အင်မတန်ကြီးတဲ့မေတ္တာဘုရားရှင်အင်မတန်မှချစ်တဲ့မေတ္တာအဲ့ဒီမေတ္တာတော်အပြင်နဲ့ဒူးစရိုက်အပြင်လိုက်တေးလျက်ရှိသောငါတို့ကိုခရစ်တော်နဲ့အတူအသက်ရှင်စေရဲ့ဒူးစရိုက်အပြင်နဲ့တေးနေတယ်တေးရဆိုတဲ့အဓိပ္ပာယ်ကင်းကွာတာဆိုတော့ကျွန်တော်တို့ကဖျားနဲ့ကင်းကွာနေတယ်ဒီလောကမှာလူတယောက်တည်သွားရင်ကျွန်တော်တို့နဲ့ကင်းကွာသွားတယ်မလားအဲ့လိုပဲဝိညာဉ်ရတည်ခြင်းဆိုတာဖျားနဲ့ကင်းကွာခြင်းနေအဲ့ဒီအားလုံးခရစ်တော်နဲ့အတူကျွန်တော်တို့ပြန်ရှင်စေရဲ့ဂျေဇုတော်ကြောင့်ကယ်တင်ခြင်းရောက်တယ်ဂျေဇုတော်ဆိုတာဖျားရဲ့ဂျေဇုပြုမှုကြောင့်ဒီကယ်တင်ခံရတယ်ဆိုတာယဉ်နစ်တဲ့လူတယောက်ကိုကယ်လိုက်သလိုကျွန်တော်တို့ကဒီလိုမျိုးတည်ခြင်းတွေကနေအပြစ်ဒုစရိုက်နုံတွေကနေဒီချိန်ချင်းအမင်္ဂလာတွေနဲ့ကယ်ခြင်းကဖျားရဲ့ဂျေဇုတော်တသက်ဖြစ်တယ်ဒါ Christianity ရဲ့တကယ်အုံမြင့်ဖြစ်တယ်ကျွန်တော်တို့လုံနိုင်လုံလို့ရတယ်ရတယ်မဟုတ်ဘူးဒါဘုရားရဲ့ကျေးဇူးတော်ပဲနောက်ပြီးရင်ဗာဆက်ပြောလဲဆိုရင်
ယေရှုခရစ်တော်အဖင်ငါတို့ကိုထမြောက်စေပြီးကောင်းကင်အရက်၌နေရာပေးရဲ့အင်္ဂလိပ်လိုဘာလို့ပြောဆိုကောင်းကင်အရက်များမှာထိုင်ရတဲ့ခွင့်ကိုပေးရဲ့နေရာပေးရဲ့ဆိုတာ seated လို့သုံးတာအခုကျွန်တော်ခုံပေးနေမှာနော်ဘယ်သူမှတော့ထိုင်မနေဘူးဒါနှစ်ယောက်ထိုင်ခုံမှာထိုင်ရှိတာဆိုလိုချင်တာကျမ်းစာမှာဘယ်လိုဆိုယေရှုခရစ်နဲ့အတူထိုင်ရတဲ့ခွင့်ကိုဘုရားရှင်ပေးရတယ်ကျွန်တော်တို့အုပ်ဆိုးစေလို့ပြောတယ်ဘာလို့လဲဆိုတော့ယေရှုကပဲဘုရားရှင်ကသားဖြစ်တာမဟုတ်ဘူးကျွန်တော်တို့သားဖြစ်ရတဲ့အခွင့်ကိုပေးရတယ်ကျမ်းစာသခင်ရှုကတော့သားဦးပေါ့ကျွန်တော်တို့ကိုသားဖြစ်ရတဲ့အခွင့်ပေးရတယ်ဘုရားရှင်ကသားတော်ယုံကြည်တဲ့ကျွန်တော်တို့ကဘုရားရှင်ကသားဖြစ်ရတဲ့အခွင့်ကိုပေးရတယ်အဲ့မှာမွေးစားရလို့မပြောတာတချို့အင်္ဂလိပ်ကျမ်းစာမှာမွေးစားရလို့ပြောတာအဲ့ဒါဘာသာပြန်အမှားပဲမူရင်းအရေးသားမှာဘယ်လိုလဲဆိုတော့သားဖြစ်ရတော့အခွင့်ဆိုတာသားကိုဖြစ်စေတယ်လို့ရေးရတာအမှသွေးမတော်သားမဆက်တဲ့သူတယောက်ကိုသားတော်ပါလို့စာတုံးစာရင်းနဲ့မွေးစားတဲ့ပုံစံမျိုးကိုပြောတာမဟုတ်ဘူးကျွန်တော်တို့ရဲ့အသစ်ပြန်ဖန်ဆင်းလိုက်တာကျွန်တော်တို့အပြစ်သားကနေအမလူမီဒီကခရစ်တော်၌ရှိလေအသစ်ပြုပြင်တော့အင်္ဂလိပ်လိုအသစ်ဖန်ဆင်းခြင်းဖြစ်တယ် new creation အသစ်အဲ့ဒါကျွန်တော်တို့သင်ခန်းစာဘုန်းတော်ကြောင့်သင်ခန်းစာနှစ်မှာသင်ခဲ့တယ်အသစ်ဖန်ဆင်းခြင်းဖြစ်တယ်ကျွန်တော်တို့ကဘုရားရှင်ရဲ့သားဖြစ်တဲ့ဝိညာဉ်ကကျွန်တော်တို့ဝိညာဉ်အဲ့ DNA ကိုသဲဆောင်တာအမလို့အင်ရှင်မင်းသားမင်းသမီးတွေပဲဒီမှာထိုင်နေတဲ့လူတွေအမြင့်ဆုံးသောဘုရားရဲ့သားသမီးတွေဖြစ်တယ်ဒီအခွင့်တကူနဲ့ကျွန်တော်တို့ကနေခရစ်တော်နဲ့အတူထိုင်ရတဲ့အခွင့်ကိုပေးရတယ်ဒါဘုရားရှင်ကကြာဆင်းခြင်းနဲ့ကနေဘလောက်တောင်ပြန်ရွေးနှုတ်လဲဆိုတာကိုကြည့်ပါနောက်ပြီးခရစ်တော်ဒီတဲ့ကျွန်တော်တို့ကအရာခတ်သိမ်းုံပေးခဲ့တယ်တဲ့အေဖက်အခန်းကြီး1အခန်းငယ်3ကနေ4အဲ့ဒါမာမ်ဒစ်ဂျေဇုပြည့်ဖတ်ပေးပါဦးနော်မာတို့ဒီဖျားသခင်ရှေ့တော်၌မေတ္တာအားဖြင့်တန့်ရှင်းလျက်အပြစ်ကင်းလို့လည်းဖြစ်မိအကြောင်းဤကဘာမကြီးမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီအောင်းမြေပုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့ဒီယေရှုခရစ်ခမဲတော်ဘုရားသခင်ကြီးမင်္ဂလာရှိတော်မူစေ။ယုံကြည်ရင်ယုံကြည်ရင်ခတ်သိမ်းသောအရာတတ်နိုင်တယ်လို့ကျမ်းစာမှာပြောတယ်။ဆိုတော့ဒီမှာဗာပြောလဲဆိုတော့ဘုရားနဲ့ကျွန်တော်တို့ကဗိဒိညင်ဖွဲ့ထားတဲ့အတွက်ကြောင့်ဗိဒိညင်ဆိုတာသွေးတောက်ညီအကိုလို့သွေးဗိဒိညီအကိုလို့ခေါ်တယ်ကျမ်းစာမှာ။ဆိုတော့ဆိုလိုတဲ့အဓိပ္ပာယ်ကဒီဘုရားရှင်ပိုင်တဲ့အရာအလုံးကိုခရစ်တော်ရဲ့ဘုန်းစည်းစိမ်ခရစ်တော်အပြင်ခတ်သိမ်းသောဆိုတာတစ်ခုတော့မကြံဘူးဓမ္မမင်္ဂလာဆိုတာဓမ္မဆိုတာတရားမဟုတ်ဘူးအရင်ဓမ္မဆိုတော့ကျွန်တော်တို့ဒီပါဠိမှာတော့တရားကိုပြောတာမှန်တယ်ဒါပေမဲ့ဒီကျမ်းစာမှာပြောတဲ့ဓမ္မမင်္ဂလာဆိုတာမူရင်းကျမ်းမှာဒီ Greek စလုံးမှာ spiritual blessing လို့ရေးတယ်အင်္ဂလိပ်လိုဝိညာဉ်ကောင်းကြီးကိုပြောတာမင်္ဂလာဆိုတာကောင်းကြီးသူကချိန်ချင်းကိုအမင်္ဂလာလို့ခေါ်တယ်ဆိုတော့ဆရာယူကြတဲ့ဘာသာပြန်တဲ့နေရာမှာဓမ္မဖြစ်သွားတာအမှသူပါဠိစလုံးသုံးတဲ့အချိန်မှာအမှားယွင်းဖြစ်သွားတာဆိုတော့ခတ်သိမ်းသောဝိညာဉ်ကောင်းကြီးပြောချင်တာဒီမျက်စိနဲ့မြင်နေတဲ့ဒီလောကရဲ့ကောင်းကြီးပဲမဟုတ်ဒီလောကမှာရှိတဲ့အိမ်တွေကားတွေပဲမဟုတ်ဘူးဒီဝိညာဉ်ကောင်းကြီးတဲ့ဒီလွတ်မြောက်ခြင်းတွေအသက်ရှင်ခြင်းနဲ့ကျမ်းမာခြင်းနဲ့ခတ်သိမ်းသောဓမ္မမင်္ဂလာဝိညာဉ်ကောင်းကြီးအလုံးစုံခရစ်တော်အပြင်ကျွန်တော်တို့ကိုမလုပ်ပြီးလဲဆိုရင်ပေးသနာတယ်ပေးသနာလိုက်ပြီဆိုတော့အမလို့ကျွန်တော်တို့ပိုင်တဲ့အရာတွေကျွန်တော်တို့တိုက်လှန်ရမယ်ဒီအချိန်မှာအာမယုံကြည်တဲ့လူကိုကျွန်တော်တို့ကယ်တင်လို့မရအောင်နံပါတ်1တစ်ချက်ကျွန်တော်ပြောမယ်နော်လူတယောက်ကိုကူညီမယ်ဆိုလို့ရှိရင်ဒါလောကမှာလည်းသိပါတယ်လူတွေအားလုံးပြောနေတဲ့ဟာတခုယုံကြည်စိတ်ချမှုရှိရင်အလုပ်ကတွဲလို့လို့မရအောင်ဘယ်လိုမှဆိုတော့နံပါတ်1ကဘာလဲဆိုဖျားရှင်နဲ့ကျွန်တော်ပူပေါင်းမယ်ဆိုယုံကြည်ခြင်းမရှိရင်ဘာမှလုပ်လို့မရအောင်နံပါတ်1တစ်ချက်ကနံပါတ်2တစ်ချက်ကဘာလဲဆိုဖျားရှင်ကကျွန်တော်တို့ယုံတယ်ကျွန်တော်တို့ဘာလို့ဖျားအောင်မယုံအောင်နံပါတ်2တစ်ချက်ကဘာလဲဆိုရင်အော်နံပါတ်1ကိုအရင်ပြောမယ်နော်ယုံကြည်ခြင်းမရှိရင်ကျွန်တော်အလုံးမဖြစ်ဘူးယုံကြည်ခြင်းမရှိရင်ဖျားစိတ်တော်နဲ့မတွေ့နိုင်ဘူးယုံကြည်ခြင်းမရှိဘဲနဲ့ခြင်းနဲ့အချင်းအားလုံးကအပြစ်ဖြစ်တယ်လွတ်မြောက်ခြင်းသလားလို့ကျွန်တော်တို့ပြောမှာမိသားစုအခြေအနေတွေတကယ်ပြောင်းလဲနိုင်နေဆိုတာယုံသလားကိုမိသားစုအခြေအနေဒီ2019ကနေအခုလာမဲ့အချိန်ကာလအတွင်းမှာပြုပြင်ပြောင်းလဲမှုတွေဖြစ်လိမ့်မယ်ဒီ6လအတွင်းမှာဒီ3လအတွင်းမှာ4လအတွင်းမှာ6လအတွင်းမှာနောက်ဘယ်တော့မှမတူတဲ့ဘဝအသစ်ကိုပြန်တက်လှမ်းလိမ့်မယ်ဒီအမင်္ဂလာအမျိုးစုံကနေကိုလွတ်ကိုလွတ်မြောက်လိမ့်မယ်ကိုပြန်တွေ့ကိုတွေ့လိမ့်မယ်ဆိုတာတကယ်ယုံကြည်သလားအဲ့ဒါအရင်ရေးကြည့်နံပါတ်1ပြောမယ်ယုံကြည်ခြင်းမှာအကျင့်ပါတယ်ကျွန်တော်ကအမြဲတမ်းယုံကြည်ခြင်းပဲပြောရမှာအကျင့်လည်းပါတယ်ဆိုလိုချင်တာပါလဲဆိုကိုကိုမကူညီတဲ့လူကိုခမည်းတော်ကူညီလို့မရအောင်ကျွန်တော်တို့ကူညီလို့မရအောင်เนาะဒီမှာအတော်တရားရှိမယ်เนาะကိုတူကိုကိုကကူညီခြင်းလုံးလေကူညီခြင်းလုံးရဲ့ဆိုတော့တူကိုငွေအရင်းကြီးတွေစိုက်ပြီးရစီးပွားရေးလုပ်ငန်းတစ်ခုစတိုင်းနေအဲ့တူကစီးပွားရေးလည်းမလုပ်ချင်ဘာမှမလုပ်ချင်ဆိုအဲ့ပတ်စံတွေအကုန်ဖြုံးပလိုက်မှာတေချာလုံးမှာမဟုတ်ဆိုလိုချင်တာဘာလဲဆိုတော့ကိုကိုတော်မှမကူညီခြင်းတဲ့လူတယောက်ကိုဘယ်တော့မှကိုကသွားကူညီလို့မရအောင်အဲ့ဒါညံ့မှာအဲ့လိုပညာသင်ကြီးတွေအဲ့လိုဖြစ်တာလေစာမကျက်ချင်တဲ့ကလေးကိုဘယ်တော့ပဲပညာသင်စေးထောက်ပံဘလို့မှမဖြစ်လာဘူးဆိုတော့အဲ့လိုအကျင့်အရန်ရေးကြည့်တယ်နံပါတ်1ကယုံဖို့လိုတယ်နံပါတ်2ကဘာလဲဆိုတော့တကယ်လွတ်မြောက်ခြင်းလေဆိုတကယ်စိုက်ထုတ်ဖို့လိုတယ်အဲ့လိုလွတ်မြောက်ခြင်းသင်ခန်းစာကိုကျွန်တော်ပြောချင်တယ်ဒီရှစ်ခန်းလုံးကတကယ်အမွေရပဲ
တကယ်ကျန်းစာရည်နဲ့တရားတိဆောက်ထားတဲ့အရာတစ်ခုဖြစ်တယ်ဆိုတော့တကယ်ကိုလေ့လာပါနောက်ဒီဟာတွေအားလုံးကဘာလဲဆိုတော့ကျွန်တော်တို့အသက်တာမှာတကယ်လွတ်မြောက်ဖို့လက်တွေ့ဆန်တဲ့အရာတစ်ခုဖြစ်တယ်နောက်ဒီဟာလူတွေအားလုံးလွတ်မြောက်ရုံပဲမကမနဲ့တခြားလူတွေကိုပြန်ကူညီနိုင်ဖို့ကိုယ့်ရဲ့မိသားစုဝင်တွေကိုချစ်ခင်ရတဲ့သူတွေနောက်ကိုနေတော်မှာနောက်မသိပဲနဲ့သိလာမယ့်လူတွေအဲ့လူတွေကိုလွတ်မြောက်ဖို့ပြန်ကူညီတဲ့လူတယောက်ကဖြစ်ကိုဖြစ်လာဆိုတော့တချို့တွေကခရိယန်သက်တာမှာလေစိုက်ထုတ်ခြင်းနဲ့လိလာခြင်းနဲ့မရှိဘူးအဲ့မျိုးမရှိလို့ရှိရင်ကျွန်တော်တို့ဘာမှမရဘူးလူကကိုလှုပ်တဲ့လောက်ပဲကိုပြန်ရတာအဲ့အမျိုးတခုရှိတယ်အဲ့အမလို့မေတ္တာနဲ့မျိုးစိတ်မကျဲခဲ့တဲ့လူကဘယ်တော့မှမေတ္တာကိုပြန်မရိပ်သိမ်းရအောင်အမကျွန်တော်တို့အသက်တာမှာဒီအချိန်မှာစပြီးတော့ကိုယ့်ရဲ့အချိန်နေကိုနှလုံးသားအရေးကြီးဆုံးအဲ့ဒါပဲငွေကြေးကနောက်မှလာတာတချို့တွေကမြုပ်တယ်နဲ့ဆိုငွေကြေးအကြောင်းမအရင်ပြောတော့ကျွန်တော်အတွက်ကတန်ဖိုးထားတာအချိန်နဲ့နှလုံးသားပဲဖြစ်ပါတယ်ကိုယ့်အချိန်ကိုကိုမြုပ်နေရတော့မဒီအချိန်မှာဖះရှင်နဲ့ပတ်သက်ပြီးငါအချိန်ဖဲကိုဖះရမယ်။နောက်ကိုနှလုံးသားနဲ့ကိုစိတ်ဝင်ရင်အလုံးစုံကိုနှိမ့်မြောက်ရမယ်။ဒီနေရာကိစ္စမှာအဲ့လိုလူကတကယ်ကိုအကျိုးမရပဲနဲ့နေဦးမနေဘူး။အဲ့ဒါကိုကျွန်တော်ယုံကြည်တယ်။အခုဆိုကျွန်တော်တို့ကရှမ်းပြည်အရှေ့ပိုင်းကိုကျွန်တော်ပြောင်းတော့မယ်။နောက်နှစ် match လာပိုင်းမှာတစ်ခေါက်ပြင်ရအောင်မယ်ဆိုတော့မကျွန်တော်နဲ့အရန်ကိုချစ်ခင်ရတယ်ကျွန်တော်မိတ်ဆွေတွေမအဲ့ခုနဲ့မတိခုနဲ့လာရဲတောက်ကြနေရမနေရပါဘူး။လာရဲကျွန်တော်တို့အိမ်မှာလာပြီးတော့အတူထိုင်နေအချိန်ရေသုံးနေမှာตาတော့နှစ်ယောက်လဲပါလာတယ်ဟာလာမာခရစ်စတီယန်ตาနှစ်ယောက်လဲမော်ရစ်ဆန်နဲ့ဟိုဟာနဲ့ဒန်နီဘွိုင်းတဲ့ဆိုတော့အချိန်ကအင်မတန်တန်မှုရှိတယ်ကျွန်တော်အခုသွားကန်ဒီဘာလုပ်လဲဆိုတော့မိတ်ဆွေတွေနဲ့အချိန်များပြည့်တယ်မနေ့ပြန်ဆလို့ရှိရင်မဆိုင်လန်နဲ့ကျွန်တော်တွေ့မယ်ဆိုတော့ကျွန်တော်တို့အချိန်တွေကျွန်တော်တို့နှလုံးသားတွေနဲ့မိတ်ဆွေတွေနဲ့အတူဖြတ်သန်းတယ်ဘဝမှာဒါတွေကတကယ်ကို special အချိန်တွေပဲမနေ့ကကျွန်တော်အိမ်မှာမိတ်ဆွေ9ယောက်လာလေ Francis တို့ Jerry တို့အကုန်လာတယ်ဆိုတော့အဲ့9ယောက်နဲ့ကျွန်တော်အချိန်တွေကိုဖြတ်သန်းတယ်ဆိုတော့အဲ့ဒီအတိုင်းပဲကျွန်တော်တို့ဒီအချိန်မှာအချိန်ကိုမြုပ်နှံမလို့တယ်နောက်ပြီးရင်ကျွန်တော်တို့ဓမ္မမင်္ဂလာအလုံးစုံပြီးခဲ့ပြီအဲ့တော့နံပါတ်1တစ်ချက်ကဘာလဲဆိုတော့တကယ်ယုံကြည်ဖို့လိုတယ်ကိုမိသားစုပြောင်းမပြောင်းလဲနိုင်စရာအကြောင်းဘာမှမရှိဘူးကိုရဲ့တကယ်ချစ်ရတဲ့ခင်မုန်းတယ်ရောကိုဖခင်ရောမိခင်ရောကိုသားသမီးရောကိုရဲ့ဆွေမျိုးတွေရောနောက်ကိုအသည့်တွေရောတငယ်ချင်းတွေရောမပြောင်းလဲစရာအကြောင်းဘာမှမရှိဘူးနံပါတ်2တစ်ခုကဘာလဲဆိုရှင်တကယ်စိုက်ထုတ်အောင်ပြောင်းလဲခြင်းတယ်ဆိုအဲ့ယုံကြည်ခြင်းအတိုင်းကိုအကျင့်ဝင်ကျင့်ရမယ်အမလို့အမိန့်ညင်ညာခြင်းအဆုံးစွန်ဆုံးသောအမိန့်ညင်ညာခြင်းစာအုပ်တွေရှိတယ်အမမဆူမီယာတတ်သိခံတဲ့ဒီကျမ်းစာမှာဘုရားရှင်ဂရိထားရတယ်အလုတ်အကင်နဲ့ထောက်ပံ့ခြင်းတွေအကြောင်းအဲ့ဒါဝန်ခံတဲ့အချိန်မှာသူ့အမျိုးသားချက်ချင်းပဲအလုတ်ခေါ်တဲ့ဟာရတယ်နောက်ပြီးရင်မှမမ်ဒစ်ကတတ်သိခံတယ်နောက်သူယုံရသူကြောက်ဆို9ရက်အတွင်းမှာတည်တာတယ်နောက်တစ်ယောက်ကလည်းဘလို့တည်တာနောက်ကျမ်းမာရေးအတွက်ဒန်နီဘွားအတွက်လိုအပ်တဲ့အချိန်မှာဆိုလို့ရှိရင်အနာရောဂါငြိမ်းချင်းကျန်းချက်တွေနဲ့အမိန့်ညင်ညာအမလို့ကျွန်တော်တို့သက်တာတွေမှာကိုယ်တတမှာနှုတ်ကပတ်တော်ကိုပြန်ပြီးတော့မှကျွန်တော်တို့ဗဟိုပြုတဲ့အသက်တာတွေပြန်ဖြစ်ရမယ်။နှုတ်ကပတ်တော်ကကျွန်တော်တို့လွတ်မြောက်စေတယ်။ဆရာရီစီမှာပဲဆူတောင်းခံတာမျိုးမဟုတ်တော့ဆရာရီစီမှာဆူတောင်းခံတာမမအောင်ဆူတောင်းခံမှာမင်္ဂလာရှိရ။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဘုရားရှင်ကဘာလို့ကျန်ကိုကိုရိုင်းမြုံနေတာကိုလည်းဘုရားရှင်တကယ်လို့ခြင်းတယ်။ကျွန်တော်တို့ကိုရိုင်းကိုအတွက်ကိုအကူအညီဖြစ်တဲ့ဦးနမကပဲနဲ့သူများကိုပြန်ကူညီရတဲ့သူတွေဖြစ်ရမယ်။နောက်ထပ်ကြံကြတစ်ခုကနှစ်ပေတက်ခန်းငယ်နှစ်ကနေလေးဆိုတော့ဆရာမအမ်ဒစ်ရှင်မီဒရုOras a dudia sa sa khan di tit a khan ngai hnit ka ni le naw taku chin naw pya pya mae no nok ko bat taw ba lu nok ka ni wun khan da yan yee ji le so chin naw pya mae khriyan atat taw de ke pyaung le si da atat taw mingala shi si de chan sa ya taw chat ka ba le so chan sa wo de ma phat ma yut ba ne ma ni ya wu de ni nya ma pya au me sin chin phat yut wa mae a ma sin chin le so de meditate so de so lo chin naw ra a shi tai da de phit de a shi tai da de phit lo chin naw ra meditation ya ba lu le so a shi tai ma meditate so da tya thai na ba ra တရားထိုင်နေဆိုတာအဓိကစိတ်ကနေမှတ်တာ focus လုပ်တာနှလုံးသွင်းပြီးတော့မှကြားတဲ့တရားစကားကိုနှလုံးသွင်းပြီးအဲ့ဒါကိုစင်ကျင်ပြီးတော့မှ focus လုပ်တာဆိုတော့ကျွန်တော်တို့က meditate ကိုအဲ့လိုမျိုးသွားထင်သွားတာဒါပေမဲ့မူရင်းချမ်းမှာဒီ hebe စလုံးမှာဒီ meditation ဆိုတဲ့စလုံးကရွတ်ဆိုရယ်ဆိုတဲ့အတိတ်ပဲပါအမလို့ဆရာယုဒတန်ဘာသာပြန်တော့အောင်းမေ့စင်ကျင်ဖတ်ရွတ်ရတယ်ကိုကစိတ်နှလုံးနဲ့အောင်းမေ့စင်ကျင်တာနဲ့မပြီးသေးဘူးအဲ့ဒါလည်းလူတော့လူတယ်ပြင်ပါဆိုတော့ဖတ်ရွတ်ရတယ်ဘာလို့ကျမ်းစာမှာဘာပြောလဲဆိုလို့စိတ်နှလုံးရဲ့အကြံအစီကလူနဲ့ပဲဆိုင်နေတဲ့စိတ်နှလုံးထဲမှာဘာအကြံအစီရှိရှိအဲ့ဒါလူနဲ့ပဲဆိုင်နေရှာနဲ့ပြင်ပြောချက်ကဖះနဲ့ဆိုင်နေဆိုတော့ဒီပြဖះနဲ့တရားဝင်ကျွန်တော်စာချုပ်ချုပ်လိုက်တာနောက်တစ်ခုကကေတင်ချင်းလဲအဲ့လိုပဲကျမ်းစာမှာဖတ်ဘူးလိမ့်မယ်ယေရှုခရစ်ကိုဒီမှာကေတင်ပိုင်ရှိဖြစ်လက်ခံပြီးတဲ့လူတွေသိလိမ့်မယ်စိတ်နှလုံးနဲ့ယုံကြည်တာနဲ့ကေတင်ချင်းမရောက်ဘူးနှုတ်နဲ့ဝန်ခံရတယ်ဆိုတော့အဲ့ဒါပါလဲဆိုတော့ဖះနဲ့ကျွန်တော်တို့ကအတီးပြလိုက်တာစာချုပ်ချုပ်လိုက်တာဖះစီကိုကျွန်တော်ကန်းလှမ်းလိုက်တာဆိုတော့အဲ့အတိုင်းပဲဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကစိတ်နှလုံးနဲ့ယုံတယ်ဆိုတာနဲ့မရဘူး။အဲယုံကြည်တယ်ဆိုလို့ရှိရင်အောင်းမေ့စင်ကြည်ပြီးဖတ်ရွတ်ကိုရွတ်ရတယ်။အမှထာဝရဘုရားငါတူထိန်ဖြစ်တယ်ဆိုစမ်းစာမှာလေ။စိတ်နဲ့ပဲဒီလိုဖတ်လို့မရဘူး။အဲ့ရမှာလှဲပြီးတော့စဉ်းစားနေလို့မရဘူး။အဲ့ဒါကျွန်တော်တို့ရဲ့ meditation မဟုတ်ဘူး။ဒ
ထာဝရဘုရားသည်ငါ၏တူထိန်ဖြစ်တော်မူထာဝရဘုရားသည်ဒေးဗစ်ကျောင်း၏တူထိန်ဖြစ်တော်မူထာဝရဘုရားသည်ဆိုင်းလန့်၏တူထိန်ဖြစ်တော်မူဆိုင်းလန့်သည်စင်ရဲမခံရအဲ့လိုမျိုးနှုတ်ကရွတ်ကိုရွတ်ရတယ်အဲ့လိုနှုတ်ကနေရွတ်ခြင်းအပြင်ကျွန်တော်တို့အချက်ကနှစ်ချက်ဖြစ်လာတယ်နံပါတ်1တစ်ချက်ကကိုယ်နားနဲ့ကိုယ်ပြန်ကြားတယ်ယုံကြည်ခြင်းကကြားနာခြင်းအဖြစ်မှလာတယ်အဲ့လိုနားနဲ့မြင်များကြားလေလေအထဲမှာယုံကြည်ခြင်းကပို့ဖြစ်လာလေလေအဲ့ယုံကြည်တဲ့အတိုင်းကိုယ်ပြောထုတ်လေလေပို့ဖြစ်လာလေလေအဲ့ခရိယန်တတ်တာတကိုးနဲ့ပြည့်စတဲ့အရာအဲ့တခုပဲနှုတ်ကနေမပြောရင်ဘယ်တော့မှမကြောက်ဘူးနောက်တစ်ခုကဘာလဲဆိုကျွန်တော်တို့နှုတ်ကနေပြောခြင်းကကျွန်တော်ပြောရတယ်နော်ဖះနဲ့အတီးပြူလိုက်ခြင်းပဲဒီနှုတ်ရဲ့စလုံးကအမိန့်ကြီးညာခြင်းဆိုတဲ့စလုံးကနှုတ်ပဲဖြိုချခြင်းဆိုတဲ့အဓိပ္ပာယ်လေးရတယ်ဆိုတော့မလို့ခြင်းနဲ့မကြမ်းမာခြင်းနဲ့အားလုံးနှုတ်ပဲဖြိုချပလိုက်တာဖះရှင်အလိုတော်ကိုတီးစေတာကျမ်းစာမှာဘာပြောလဲဆိုကောင်းကင်တမန်တွေရတယ်နှုတ်ကပတ်တော်အပံအတိုင်းလုပ်တယ် The voice of the word of God နှုတ်ကပတ်တော်ရေးရတဲ့ဟာကိုဖတ်ပြီးသူတို့ကအလုပ်လုပ်တာမဟုတ်ဘူးနှုတ်ကပတ်တော်ဖះရဲ့နှုတ်ကပတ်တော်ကိုကျွန်တော်နှုတ်ကနေဆေလွှတ်လိုက်ပြီးဆိုတော့လေသူတို့ကစပြီးအလုပ်လုပ်တော့တာအမလို scripture prayer လို့ခေါ်တယ်။ကျမ်းစာနဲ့အညီကျွန်တော်တို့ suit down တက်ဖို့လိုတယ်။ကိုယ်စိတ်တွေကနေဒီလိုခံစားချက်တွေနဲ့ကိုယ့်ကိုယ် suit down တာမရအောင်လားဆိုရပါတယ်။နော်ကိုယ်စိတ်တွေကနေကိုယ်ဖြစ်ချင်တဲ့ဟာတွေ suit down တာရတာမှန်တယ်။ဒါပေမဲ့အဲ့ဒါဘုရားကဘာဖြစ်စေခြင်းလဲဆိုတော့တကယ်တကောပါတဲ့ suit down ချက်ကဘုရားရှင်ပြောတဲ့စကားကိုကျွန်တော်တို့ဗဇက်ထဲမှာပြန်ထည့်တာရှာပေါ်မှာတင်တာ။အမှုကျမ်းစာမှာပြောရတဲ့ဟေရှာယမှာ prophet ပြုလာတယ်။ငါဝိညာဉ်တော်သင်တို့ပေါ်မှာတည်စေပြီးငါပြောတဲ့စကားငါနှုတ်ကပတ်တော်တရားစကားသင်တို့နှုတ်၌၎င်းသင်တို့နော်ဒီသားသမီးတွေအဆွေမျိုးတွေ children လို့သုံးတယ်အင်္ဂလိပ်လိုသင်တို့ရဲ့သားသမီးတွေနှုတ်မှလည်းကောင်းနောက်သားသမီးရဲ့သားသမီးနှုတ်မှလည်းကောင်းအဲ့ဒါကာလအစဉ်မပြတ်ရအောင်လို့ဘုရားရှင်ဂရိတော်ထားတာကျွန်တော်တို့ကဘယ်အချိန်မှတကိုးရှိတယ်လဲဆိုကျွန်တော်ပြောပြမယ်နော်အခုလက်နက်ကင်အဖွဲ့ရတော့ပါလေသူတို့လက်ထဲမှာအကောင်းစားတနက်တလက်ရှင်သူတို့အတွက်တကိုးရှိတာဒါမှန်တယ်ကျွန်တော်ခရိယန်တယောက်တော့ကဘယ်အချိန်မှတကိုးရှိတယ်ဆိုကျွန်တော်တို့နှုတ်ထဲမှာဘုရားနှုတ်ကပတ်တော်ရှိလာပြီဆိုအဲ့ဒါတကိုးစားရှိလာပြီအာလိုလုံးဝပြောင်းလဲစီမယ်အတ္တတာအတ္တတာမှာဖျားရှံဂရိထားရတယ်နှုတ်ကပတ်တော်နင်းညမပြအောင်မေ့စင်ချင်ဖျောက်တဲ့လူဟာမင်္ဂလာအပေါင်းနဲ့ကျွန်တော်တို့ပြည့်စုံနေအမင်္ဂလာတွေအလုံးစုံကိုကျွန်တော်တို့ခြေဖြတ်မယ်ကျွန်တော်တို့ခရိယန်အတ္တတာအဲ့လိုနှုတ်ကနေအမိန့်ချညာကိုချညာရတယ်အာလူရဲ့အတွေးအခေါ်တွေကိုကျွန်တော်ပြောပြချင်တယ်နော်အဲ့ဒါအရန်အရေးကြီးတယ်နော်ကျွန်တော်ဆေးရုံနေမှာကျွန်တော်ဆရာဝန်တယောက်ပဲဒီမှာသူမသိရလူတွေအတွက်ကျွန်တော်မိတ်ဆက်ထားပြကျွန်တော်ဆေးရုံမှာအလုပ်လုပ်တဲ့အချိန်မှာလေအရေးပေါ်ဌာနဆိုတာလေအရေးအပေါ်ဆုံးလူကိုကျွန်တော်ကဦးစားပေးပြီးကူပါတာလူနာတယောက်ခေါ်လာတယ်ထားပါတော့လက်ကျိုးလို့ဆိုတော့ထိုင်နေတယ်လူအဲ့နိုင်ဝက်ဖြစ်ဖြစ်တနားဖြစ်ဖြစ်တနားခွဲဖြစ်ဖြစ်နှစ်နားဖြစ်ကျွန်တော်ပြင်ပစ်ထားမှာဘာလို့လဲဆိုတော့သူ့ထက်မကြင်မှာ5မိနစ်အတွင်းသေသွားမဲ့လူနာကိုကျွန်တော်ဦးစားပေးပြီးကူပါတယ်အဲ့လူနောက်မှရောက်လာတာဖြစ်မယ်အဲ့လက်ကျိုးတဲ့လူနာကနောက်မှတယောက်ပြီးတယောက်ရောက်လာလေလေဘသူ့ကိုဦးစားပေးရမလဲဆိုတဲ့နေရာမှာအရေးအကြီးဆုံးလူနာကိုဦးစားပေးရအမလို့ Facebook တွေမှာတွေ့လိမ့်မယ်နော်လူနာကဒီလောက်အရေးကြီးနေတာဒီမှာနှစ်ဖူးကွဲရတာချော်လဲမှကျွန်တော်ပြန်ချော်လဲလို့နှစ်ဖူးကွဲတာဒီမှာခဏပိတ်စနဲ့အုပ်ထားလို့ဟိုဟာနဲ့ဗာလဲဒီပတ်တီးနဲ့အုပ်ထားလို့ရတယ်ဂွန်းနဲ့အုပ်ထားလို့ရတယ်ဒါကချက်ချင်းဟိုဆရာဝန်ထိုင်နေပါလို့ပြောတာမဟုတ်ပါဘူးသူ့ထက်အရေးကြီးတဲ့လူနာကိုဦးစားပေးပြီးကူရမှာဒါအရေးပေါ်ဌာနရဲ့ထုံးစံပဲဆိုတော့ဒါမဲ့ကျွန်တော်လူနာရှင်တွေကိုကိုချင်းစားပါတယ်လူနာရှင်တန်းကတော့ဗာထင်မလဲကိုလူနာအရေးကြီးဆုံးမဟုတ်ကျွန်တော်လည်းလူနာရှင်ဖြစ်ပူပါတယ်ကျွန်တော်အမေလည်းခွဲစိတ်ပူတယ်ညီမလည်းခွဲစိတ်ပူတယ်ကျွန်တော်လူနာရှင်နေဖြစ်ခဲ့ပူတဲ့အချိန်မှာလူနာရှင်ကတော့ကိုလူနာအရေးကြီးဆုံးပဲထင်တာပေါ့မအဲ့ဒီအချိန်မှာလူနာဘယ်လူနာအရေးကြီးလဲဆိုတာလူနာရှင်ကဆုံးဖြတ်မလားဆရာဝန်ကဆုံးဖြတ်မလားအဲ့ဒါအရန်ရေးကြီးတာလူနာရှင်ကဆုံးဖြတ်လို့မရအောင်ဆရာဝန်ပဲဆုံးဖြတ်မယ်အဲ့ဒီအတိုင်းပဲဒီနေ့ကျွန်တော်တို့ခရိယန်သက်တာမှာတကယ်ဘဝမှာအောင်မြင်စွာရှောက်လန်းမှုဆိုတာကျွန်တော်တို့ဖန်ဆင်းတဲ့ဖန်ဆင်းရှင်ကဆုံးဖြတ်မလားကျွန်တော်ကဆုံးဖြတ်မလားအဲ့ဒါအရန်ရေးကြီးတာမအေးဒရာလေလည်းပြောပြတယ်ချုပ်ပြောပြတယ်စောက်တဲ့ဒီဒီအမိန့်ကျင်ညာတာအဆုံးစွန်ဆုံးအမိန့်ကျင်ညာခြင်းနှုတ်ကနေလို့ရွတ်တဲ့အကြောင်းသွားရှင်းပြတယ်အဲ့ဒါနေတယောက်ကပြောလိုက်တယ်ဟဲ့ဒါတွေကနှုတ်ကနေပြောစရာမလိုပါဘူးတဲ့ကျန်းစာဆိုတာဘာလဲတဲ့တနင်းဂရီနေနားထောင်တဲ့ဟာကိုနှလုံးသွင်းပြီးအဲ့ဒါကိုနှလုံးသွင်းနိုင်စိတ်ထဲမှာရှိရင်ရပါပြီတဲ့ကိုယ်စိတ်ထဲကနေမပြောက်သွားဘူးပဲလို့တာဗဇက်ကနေပြောလို့ဘာမှဖြစ်လာမှာမဟုတ်ဘူးလို့ပြောတယ်ကျွန်တော်ပြောမယ်အဲ့စကားလုံးကလေတကယ်ကျန်းစာရဲ့ဆိုလိုရင်ဒိုင်းအိတ်ဆန့်ကျင်တဲ့စကားလုံးဖြစ်တယ်ကျွန်တော်တို့ကျမ်းစာမှာဖះရှံနေညာမပြတ်အောင်မေ့စင်ခြင်းဖတ်ယူရမယ်လို့ပြောတဲ့အချိန်မှာကျွန်တော်တို့ကဖះရှင်ပြောတာနားထောင်ပါလားလူပြောတာနားထောင်ပါလားကျွန်တော်တို့ဘဝရဲ့ခြေလှမ်းတွေအားလုံးဖះရှင်နဲ့ကျွန်တော်ပြန်တဲ့မှတ်မှကျွန်တော်အောင်မြင်လိမ့်မယ်ဆန့်ကျင်နေသူတွေတော့မအောင်မြင်ဘူးဒီထဲမှာသားသမီးတွေငယ်ဝေတဲ့သူတွေရှိမယ်ဆိုကျွန်တော်ပြမိဘကိုဆန့်ကျင်နေသူတွေဘယ်တော့မှမအောင်မြင်ဘူးကျွန်တော်တို့ကပြန်တဲ့မှတ်အဲ့အတိုင်းပဲပေါ့နော်ဘဝမှာကိုယ်မင်္ဂလာအပေါင်းခါညောင်းမှုဆိုလို့ရှိရင်ဖះရှင်နဲ့ကျွန်တော်ပြန်တဲ့မှတ်အင်္ဂလိပ်လို align လို့ခေါ်တယ်ပြန်တဲ့မှတ်တယ်အဲ့ဒါကိုဖြောက်မှတ်ခြင်းလို့ခေါ်တယ်ဖြောက်မှတ်ခြင်းဆိုတာဘုရားရှင်နဲ့ပြန်ပြီးတော့မှတဲ့မှတ်တာအဲ့ဒါကိုကျွန်တော်တို့သက်တာမှာတကယ်လိုအပ်တယ်နားလဲနော်အဲ့ဒါမလို့ပြတချို့တွေဒီစာအုပ်ကိစ္စနဲ့နော်အဲ့မျိုးစုံပဲအဲ့မအခုလိုလဲပြောရတယ်နောက်တချို့မိတ်ဆွေလဲပြောရတယ်အာကျွန်တော်ပြောမယ်လောကမှာလူတွေကလေအတွေးအမြင်အမျိုးမျိုးရှိတယ်ကျွန်တော်ပြောအဲ့ကျွန်တော် Christianity ဆိုတာ ideology မဟုတ်ဘူးဒီလူကဒီလိုထင်လို့ဟိုလူကဟိုလူထင်လို့အဲ့လိုရှောက်လန်းရတာမဟုတ်ဘူးအဲ့တချို့ကျမ်းစာကျောင်းတွေတချို့တရားဟောတဲ့ဆရာတွေ
လဲလဲတာအဲ့ကိစ္စတွေပဲအတွေးခေါ်တွေသွားထည့်တာစံစာကိုပြောရင်ပြောတဲ့အတိုင်းကျွန်တော်ရှောက်လန်းတဲ့အချိန်မှာအသက်တာရဲ့စစ်မှန်သောပြောင်းလဲခြင်းရှိတယ်စံစာမှာအနာရောဂါငြိမ်းခြင်းကျွန်တော်တို့အပိုင်ဖြစ်တယ်ထာဝရအသက်ကျွန်တော်တို့အတွက်ပေးတာဆိုအဲ့ပြောရင်ပြောတဲ့အတိုင်းကျွန်တော်တို့အတီးဖြစ်တယ်ဖះရှင်ကဘာပြောလဲဆိုရှင်ငါမှုသာပြောအောင်လိန်ရအောင်ငါလူသားမဟုတ်ဘူးတဲ့ဖះရှင်ကဘာဆိုငါအကောင်းကင်နဲ့မြေကြီးမတီတော့လဲဘာဖြစ်လိမ့်မလဲငါစကားတီလိမ့်မယ်ဆိုတော့ကောင်းကင်နဲ့မြေကြီးမတီရင်တော့ဖះရှင်နှုတ်ကပတ်တော်စကားတီတန်သောနှုတ်ကပတ်တော်စကားဖြစ်တယ်ဆိုတော့ဒီဖះရှင်ကိုဘယ်လိုလုပ်ယုံကြည်နိုင်မလဲလို့ကျွန်တော်ပြောမယ်နော်မသိရလို့ယုံလို့ရမလားအခုလူတယောက်ကကိုနေတာမသိဘဲနဲ့လာပြောပြီးစီးပွားရေးတွဲလို့မယ်ငါ့ကိုယုံပါဆိုမသိရလို့ယုံလို့မရအောင်အဲ့ဒါတိကျွမ်းခြင်းအရင်အရေးကြီးတာနံပါတ်1တစ်ချက်ဖះရှင်ကိုကျွန်တော်တို့တိကျွမ်းမှုလို့တယ်အဲ့လိုမိတ္တဟာအဖွဲ့ပါအဲ့လိုခမီးတော်ရဲ့မေတ္တာတော်သားတော်ရဲ့ကြီးစုတော်တန်ရှင်သောဝိညာဉ်တော်ရဲ့မိတ္တဟာတော်ဆိုတာဝိညာဉ်တော်နဲ့မိတ်ဆွေဖွဲ့တာအရင်အရေးကြီးတယ်အဲ့လိုကျွန်တော်ဆိုဒီအတန်းမဆခင်အတန်းမဆခဲ့အချိန်မှာကျွန်တော်အခန်းထဲမှာကျွန်တော်နေတယ်ဖះနဲ့ကျွန်တော်မိတ္တဟာအဖွဲ့တယ်ဖះရှင်ကျွန်တော်စကားပြောတယ်ဒီအရာတွေအလုံးကျွန်တော်ဆုပ်ယူတယ်ကျွန်တော်အသက်တာမှာတကိုးနဲ့ပြည်တယ်ဒီနွမ်းနယ်မှုတွေအကုန်လုံးကိုကျွန်တော်ခါထုတ်တယ်ကျွန်တော်ဖြစ်တဲ့လမ်းကြောင်းကိုကျွန်တော်ရှောက်လန်းတယ်အားမို့ကျွန်တော်ပြပြနေတယ်လူကလေအားနေလေလူကမှီတဲ့ဟာတွေအကုန်လုံးသွားမှီတာဒါလူတဘောပဲတချို့တွေမူရစေးသုံးတယ်ဆိုတာအားနေလို့နောက်တချို့တွေကလူတယောက်နဲ့တယောက်နဲ့မှီတယ်နော်အဲ့ဒါကိုဒီလူတယောက်နဲ့ကိုမယူသေးဘူးကိုလည်းသိနေတယ်ဆိုတော့ဒါပေမဲ့ဒီလူတယောက်ကိုပဲကိုကလည်းမှီနေတယ်ဆိုလို့ရှိရင်ကျွန်တော်ပြောမယ်အားလုံးကျွန်တော်ချစ်တယ်နော်ကျွန်တော်ပြောပြချင်တာပါဆိုတော့ဖះရှင်ကိုမြင်များမိလိုက်ပါအဲ့တကိုးတော့ကျွန်တော်တို့ပြန်လွတ်မြောက်ခြင်းအစစ်မှန်ပြန်ပြေးလိမ့်မယ်အဲ့ဒါတဲ့မှတ်ခြင်းပဲဆိုတော့အားလုံးဖះနဲ့တကယ်အချိန်သုံးဖို့လိုတယ်ဝิญဉ္ဇတော်၌စိန်ထားခြင်းနဲ့ဒီနေ့ခင်မှာအဲ့လိုသုံးတာ soaking in the spirit လို့ခေါ်တာအဲ့ဒါဝิญဉ္ဇတော်နဲ့မိတ္တဟာဖွဲ့တာတကယ်တော့တချို့တွေကစလုံးလှအောင်သုံးတာရှိတယ်ဝิญဉ္ဇတော်နဲ့မိတ်ဆွေဖွဲ့ပါကျွန်တော်လွှမ်းခြုံမှုကိုခံစားပါအဲ့မှာကျွန်တော်တို့အသက်တာကဏ္ဍအသစ်ဒီမှာအလုတ်များတဲ့လူတွေအားလုံးပဲကျွန်တော်သိပါဒီအမှထိုင်နေတဲ့လူတွေအားလုံးအလုတ်မှာအချိန်ပေးပြီးတော့မှဒီမှာတမ်းပါလားအနာတော့ကျွန်တော်တကယ်ချစ်လွန်းလို့ကျွန်တော်ပြောချင်တယ်အသက်တာမှာတကယ်နေ့မှာတနာရီပဲဖြစ်ဖြစ်ကိုစပြီးတော့ဖះနဲ့နှစ်ယောက်တည်းအများနဲ့ဆူတောင်းတာကိုကျွန်တော်ပြောတာမဟုတ်ဘူးတကယ်အချိန်ပေးကြည့်ပါတကယ်စိန်နာကြည့်ပါအသက်တာမှာတကယ်တိုက်လန့်မှုတွေမရှိဘူးပြောတာမဟုတ်အဲ့တိုက်လန့်မှုတွေအားလုံးကျွန်တော်ကခြေအောက်ကိုရအောင်လုပ်မဲ့လူတွေပဲဖြစ်တယ်ကျွန်တော်ပြောတာတိမယ်နော်အကုန်ဒီစွန်လွတ်တယ်လို့လေကိုဆန်ပြီးတော့မှကျွန်တော်တို့အကုန်လုံးကပူတက်နိုင်မှာလေတိုက်လေလေကျွန်တော်အပေါ်တက်လေလေဖြစ်လာဆိုတော့ဒီအသက်တာအစ်ရွှေလင်းအောင်အသက်တာကိုကျွန်တော်တို့ဖះရှင်ပေးရတယ်ချိန်ရလဲသွားနေပြီကျွန်တော်ဆက်ပြီးတော့မှဖတ်မယ်เนาะအမှန်တကယ်နောက်ဆုံးပါဖတ်လိုက်ရယ်မဖတ်ဘူးအော်ဖတ်လိုက်မယ်เนาะနှစ်ပေနှစ်ပေရဖတ်လိုက်မယ်ဖတ်လိုက်မယ်ဖျားသခင်ကို၎င်းငါတို့သခင်ယေရှုကို၎င်းပြီးတော့ညာအဖြစ်ကျေးဇူးတော်နေနေတက်ရှင်ဒီတင်တို့နဲ့များပြပါစီတော့သူတို့နဲ့အညီငါတို့ကိုဘုံဘုံတဘိုးတော်နေခေါ်တော်မူသောပြားကိုတည်သောညာအဖြစ်ငါတို့အားအသက်ရှင်ခြင်းဖျားဖို့နဲ့ဝိလျော်ခြင်းနဲ့ဆက်ဆိုင်သောအရာရှိသမျှတို့ကိုတရားတဘိုးတော်ဒီပေးသနာတော်မူပြီးထို့သို့သောအဖြစ်လည်းလွန်ကြီးမြတ်၍အဖို့ထိုက်သောဂရုညာကိုငါတို့၌အပ်ပေးတော်မူပြီးကြားမူကားထိုဂရုတော်များကိုအမိပြု၍သင်တို့ဒီလောကီတမတ်ချေအညစ်ကြေးနှင့်ကင်းလို့သဖြင့်ဖျားပဂရိကိုဆက်ဆံရသောသူဖြစ်ကြမည်အကြောင်းဒီဖျားသခင်ကို၎င်းနဲ့ငါတို့သခင်ရှုကို၎င်းတည်သောညံနဲ့တည်ရဲ့ဆိုတဲ့အိဗေကလုံးဝတည်ကျွမ်းတာတယောက်နဲ့တယောက်နဲ့အကျွမ်းဝင်တာကျွန်တော်စောနာပြောတဲ့အရာပဲအဲ့ဒီအားဖြင့်လည်းဘာရမှာလဲခြေစွော်နဲ့ငိမ့်သခြင်းရမှာအဲ့ဒါသင်တို့စီမှာများပြပါစီတိုးပွားပါစီလို့ပြောတာဆိုတော့အဲ့ဒီအရာတွေတိုးပွားခြင်းကဘာလဲဆိုတော့ဖျားနဲ့တည်ကျွမ်းခြင်းကနေလာအမလို့ဒီအချိန်မှာကျွန်တော်အသက်တာတွေမြုံနိုင်မယ်တယောက်နဲ့တယောက်နဲ့တည်ကျွမ်းမှုလို့ရမလားဆိုရဆိုလေဒီနေ့ခေတ် online relationship တွေကမစစ်မှန်အောင်သလား online နေလူငယ်တွေလေအာတယောက်နဲ့တယောက်နဲ့ချစ်တယ်တွေကြိုက်တယ်တွေ high နေအာကျွန်တော်က online ကိုလုံးဝစိတ်မဝင်စားဘူးဆိုတော့တယောက်နဲ့တယောက်နဲ့အပြင်မှာတကယ်တည်ဖို့လို့တာအထူးသဖြင့်ပြည်ပရောက်နေတဲ့လူတွေကိုကျွန်တော်တကယ်ကိုကျင်းစားပါတယ်เนาะ Thai မှာအလုပ်လုပ်တယ်တခြားပြည်ပမှာအလုပ်လုပ်တယ်ဂျပန်မှာအလုပ်လုပ်မယ်မလေးမှာအလုပ်လုပ်မယ်ပြည်ပမှာမှာစတွေ့တယ်တယောက်နဲ့တယောက်နဲ့တယောက် background တယောက်ဘလို့မှမသိတာမှမဟုတ်တာအာမလို့ Thai မှာတချို့ဆိုခရီးအနေဖြစ်တာအောင်မှ time မှာဘာဖြစ်လဲဆိုရှင်လက်ထပ်ပြီးလို့ရှင်ကွာရှင်းမှုတော့အင်မတန်မြင့်တယ်ဆိုတော့လူတရားထိုင်90လောက်ကကွာရှင်းပြီးသားဖြစ်နေဖြစ်နေဆိုလိုချင်တာဘာလဲဆိုရင်ဒီအရာတွေဘာလို့ဒီလိုမျိုးတွေဖြစ်လာတယ်လဲဆိုတာခရီးအနေဖြစ်တာမဖြစ်တာနဲ့မဆိုင်ဘဲဘာသာကိုးကွယ်လည်းနဲ့မဆိုင်အတိတ်ပဲဘာလဲဆိုတော့ဖះရှင်သူတင်ထားတဲ့ညံမာတွေရှိတယ်ဉာဏ်ပညာအားဖြင့်ကျွန်တော်တို့ကဘာလဲဆိုရှင်လွတ်မြောက်နေတာဒီကိစ္စတွေမှာတိကျွမ်းခြင်းအရင်အရေးကြီးတယ်အဲ့ဒါအားဖြင့်မဲ့ဂျေဆုရောနဲ့ညီတဲ့ချင်ကျွန်တော်တို့စီမှာရောက်လာပြီးများပြနိုင်တယ်ထို့သူနဲ့အညီတယ်ငါတို့ကိုဘုံတကိုးတော်နဲ့ခေါ်တော်မူသောဖခင်ကိုတည်တော်ညံအားဖြင့်ကျွန်တော်တို့ဘုံတကိုးတော်နဲ့ခေါ်တာလေဖခင်ရှင်အ
ไอ้พยาโอตีเนี่ยอ่ะเพียงงารู้อ่ะอัตษิญจินไอ้ตีจวนจินอ่ะเพียงบาสัดยามเลยเปียวเนาะอัตษิญจินพยาวุ่นไหนม่วยเหลอจินเนี่ยส่ายตัวอายาชีตะเหมี่ยวพยาตะกูรัวปีตนาเลยอายาขะติ้งบาเน่ส่ายนะซอนัมเบอร์1อัตษิญจินเนี่ยส่ายนะนัมเบอร์2ก็บาเลยซอพยาวุ่นไหนม่วยเหลอจินพยาวุ่นไหนม่วยเหลอจินซอเอดิบยาบาซอพยาเนี่ยตูลาจินโนขอเลยตูอยีดาอะโลเมียวยีเลยဒီလာကျွန်တော်တို့တသက်မှာဖရားရဲ့လက္ခဏာတွေငြိမ်သက်ခြင်းတွေဝမ်းမြောက်ခြင်းတွေနှိမ်ချခြင်းတွေစိတ်ရှိခြင်းတွေအဲ့ဒါကိုဖရားရှိလာတာဖရားရဲ့အဖြစ်တော်တွေဖရားရဲ့ပါရမီတွေကျွန်တော်တို့အထက်မှာစိတ်ဝင်လာတဲ့အရာတွေကျွန်တော်တို့အထက်မှာရှိလာတဲ့အရာတွေအဲ့ဒါအားလုံးဖရားဝန်နိုင်မှုလျော်ခြင်းလို့ခေါ်တယ်။အဲ့လိုဖရားဝန်နဲ့မှုလျော်ဖို့ငါဘယ်လိုလုပ်ဖရားဝန်နဲ့မှုလျော်နိုင်မလဲ။ဒီလိုဟာတွေငါစီမှာဘယ်လိုရောက်လာနိုင်မလဲ။အသက်ရှင်ခြင်းရဲ့လက္ခဏာတွေနော်ဒီမကြမ်းမာခြင်းတွေမရှိတော့ဘူးဒီစိတ်ဓာတ်ကျမှုတွေမရှိတော့ဘူးစိုးရင်ခြင်းတွေမရှိတော့ဘူးအဲ့ဒါတွေနဲ့မရှိတဲ့ဒီခတ်သိမ်းသောအရာတွေအားလုံးဘုရားတကူတော်ပေးသနာတွေဘယ်အဖြစ်လာမှာလဲဆိုဘုရားနဲ့တိကျွမ်းခြင်းအဖြစ်ပြန်ရပါအဲ့တော့ဘုရားရှင်ကယေရှုခရစ်တော်အဖြစ်ကျွန်တော်တို့ပြန်ရွေးနှုတ်ပြီးသွားပြီကျွန်တော်ပြောရရင်เนาะကြာစင်းခြင်းနဲ့အကုန်ရွေးနှုတ်ပြီးသွားပြီဒီမှာထိုင်တဲ့လူအယောက်တန်းကိုရွေးနှုတ်ထားတယ်ဆိုတော့အဲ့ဒါကိုတကယ်နံပါတ်1ကယုံကြည်ရတယ်နံပါတ်2ကယုံကြည်ရဲဆိုအကျင့်ပါအဲ့အကျင့်မှာပါလဲဆိုလက်တွေ့လှုပ်ဆောင်တာအဲ့ဒါဘုရားနဲ့စပြီးမိသဟာဖွဲ့ခြင်းနဲ့ခြေလှမ်းလှမ်းခြင်းပဲအော်နားလေထို့သို့သောအားဖြင့်တဲ့အလွန်ကြီးမြတ်၍အဖိုးထိုက်သောဂရီတော်များတဲ့ဘုရားရှင်ကကျွန်တော်တို့ဂရီတွေထားတယ်အဲ့ဒါဘယ်လိုဆိုအလွန်ကြီးမြတ်တယ်ရိုးကြီးမြတ်တာမဟုတ်အလွန်ကြီးမြတ်တယ်အဖိုးထိုက်တယ်အရန်တန်မိုးရှိတယ်အဲ့ဂရီတော်များကိုငါတို့အပ်ပေးလိုက်တယ်ဘုရားဂရီတော်ကိုပေးလိုက်တာနော်အဲ့ဂရီတော်ပဲဂရီပဲပေးသေးတာအဲ့တော့ဘာပြောလဲဆိုရင်ထိုဂရီတော်များအမိပြု၍ကျွန်တော်တို့ကအမိပြုရမယ်အမိမပြုရင်မဖြစ်လာဘူးဂရီတော်အမိပြု၍အဲ့ဒါအရင်အရေးကြီးတယ်ကျွန်တော်ကထားပါတော့ကျွန်တော်မိတ်ဆွေတယောက်ကိုပြောရဲကျွန်တော်ရှမ်းပြည်အရှေ့ပိုင်းကိုလာလေပါလားကျွန်တော်အကုန်နေတိုင်းတောင်ပေါ်ယူပေးမယ်စားတာတောင်ပေါ်ယူပေးမယ်လို့ကျွန်တော်ပြောရဲဆိုပါဆိုဆိုတော့ကျွန်တော်ကဂရီပဲပြလိုက်တာသူ့လက်ထက်ကိုပတ်စံချက်ချင်းမထည့်ပေးတော့သူကယုံကြည်ခြင်းနဲ့သူလိုက်လာမယ်ပြီးရင်အဲ့ဂရီတော်ဟာကိုသူခံစားမယ်ဖခင်ရဲ့နေရာမှာအလိုလာတယ်ဆိုတော့အဲ့ဒီဂရီတော်ကိုအမိပြုပြီးသင်တို့ဒီလောကီတတ်မှတ်ခြင်းအညစ်အကြေးနဲ့ကင်းလို့ရမယ်ဖခင်ဘဂရီကိုဆက်ဆံရတော့သူဖခင်ဘဂရီကိုဆက်ဆံပြီးအဲ့ဒီဇာတိအဖြစ်တော်ရဲ့ကျွန်တော်ထဲမှာဝင်လာမှာလောကီအညစ်အကြေးနဲ့ကင်းလာလောကီအညစ်အကြေးနဲ့ဘယ်လိုကင်းမလဲသလားဇလန်တပုတ်ရှိတယ်ပုံမြင်တပုတ်ရှိတယ်ဟိုအဲထားပါတော့ဇလန်ပြောတော့ကျွန်တော်ကပြောမယ်ထားပါတော့ကလေးတယောက်ကိုเนาะကလေးတယောက်ကိုပြောမယ်ကျွန်တော်အမအရန်ချစ်တဲ့ကလေးတယောက်ကိုအမအခုရဲ့သားလေးဒန်နီဘွားကိုဆိုပါဆိုဆိုတော့ तू ကဆော့နေပါရင်ဂျာအယုတ်ကော်ယုံနေဥပမာပြောတယ်เนาะတရုတ်ပြည်ကလာတဲ့ကော်ယုံနေဆော့မယ်ကျွန်တော်မအရန်ကောင်းနေစင်ကာပူကလာတယ်ဆိုတော့အယုတ်ရှိရဆိုတော့အိတ်ထပ်ပူကြည့်တယ်ဟိုအယုတ်ကမကောင်းလွှတ်ပစ်လိုက်ပါလားဒီမှာ तू ကအယုတ်အိတ်ထပ်ပူကောင်းတဲ့အယုတ်ပေးမယ်ဆိုတော့ဆိုဆိုလိုရတဲ့ပြဒီပူကောင်းတဲ့ဟာကိုရဖို့အဲ့ဂရီကို तू ကယုံကြည်အပြင်ဟိုဘက်ကဟာနေ तू လွတ်မှာကျွန်တော်ပြောရသေးမယ်เนาะဒီမကောင်းတဲ့ quality ကနေလွတ်မှာဒီကျွန်တော်က logi အရာတွေပဲအကုန်လုံးရှာနေရတယ်အရင်ယုံကန်နေရတယ်ဆိုတော့ငွေကြေးမရှာနေပြောရမို့ဖျားရှံတကယ်ကောင်းတဲ့ဟာကိုပြီးနိုင်တယ်နောက်ပြီးတချို့တွေကျွန်တော်ပြောမယ် relationship တွေဆက်ဆံရေးတွေကိုယ်နဲ့တွဲတဲ့ဟာတွေသမီးစားတွေကြက်တောက်စရာရှိတယ်ဆိုဖျားရှံဂရီထားတယ်အဲ့တက်ပိုကောင်းတဲ့လူပေးဖို့ပြီးဘာလို့မယုံရမလဲဆိုတော့လွယ်တော့မလွယ်ပါဘူးเนาะဆိုတော့ဒါမှလူငယ်တွေရှိလို့ကျွန်တော်ပြောတာပါဒါပေမဲ့ကျွန်တော်ယုံကြည်အပြင်တကယ်အကောင်းဆုံးအပြင်ကျွန်တော်ဘာလို့အဲ့စကားကိုပြောလဲဆိုတော့ကျွန်တော်ဆရာမပြောခဲ့ဘူးလို့ဆရာမခဲ့သည်ဆိုတာဒီအရန်ကောင်းတဲ့အိမ်တော်သူညားတယ်သူအရန်ချစ်တယ်ဘီရင်မလို့ဆက်ဆံတယ်သူ့ဘဝရဲ့သူကခန္ဓာကိုယ်ဟိုဘယ်လိုပြောမလဲသူကမွေးရပါသူ6ရက်ကသိမတန်အောင်ဖုန်းလာနေတော့တယောက်ဒါပေမဲ့သူ့ကိုချစ်တဲ့ယောက်ျားနဲ့ဒါပေမဲ့အဲ့ယောက်ျားကိုမရခင်မှာသူသဘောကျတဲ့တယောက်ကဆိုသူ့အမျိုးမျိုးစိတ်ဆင်းရဲအောင်လို့စိတ်ဆင်းရဲစရာရှိပြီပေါ့နော်ဖြီးစီမှုတွေရှိမယ်သူစိတ်ထဲမှာအဲ့လူကပဲအကောင်းဆုံးလို့မြင်တယ်ဟိုမကောင်းတဲ့ပတ်သက်မှုတော့မရှိပါဘူးဒါပေမဲ့သူစိတ်ထဲမှာဘာလို့သူမြင်မှုသမဲ့မှာဒီလူကောင်းတော့ဒီလူအကောင်းဆုံးပဲမြင်တယ်ဒါပေမဲ့နောက်ဆုံးတော့အဲ့ဒါအစင်မပြေတဲ့အချိန်မှာအဲ့ထက်ကောင်းတဲ့သူနဲ့ဖျားရှံပြီးရယ်ဆိုတော့ကျွန်တော်ပြောပြချင်တာဘာလဲဆိုလို့ရှိရင်လောကီတတ်မှတ်ခြင်းအညစ်အကြေးတွေဆိုလိုရတဲ့ပြဒီလောကနဲ့ဆိုင်နေရကိုယ်အသွေးသားနဲ့ဆိုင်နေရအဲ့ဒါနေဖျားရှံကင်းလို့စေချင်တယ်ဒါမှမဟုတ်အလွန်ကြီးမြတ်ပြီးအဖိုးထိုက်တဲ့ဂရီတော်တွေကျွန်တော်တို့ပေးရတယ်နောက်တစ်ခုကျွန်တော်ဆက်ပြီးပြောမယ်နော်ခရစ်တော်၌တဲ့ကျွန်ုပ်တို့သည်ယန္တူဤတကူအလုံးစုံထက်တာလွန်တော်တကူကိုရရှိခဲ့တယ်လူက10:19မှာကျွန်တော်ဖတ်မယ်နော်လူကအခန်းကြီး10အခန်းငယ်19မှာတဲ့တို့ဒီမွေကိမိကောက်တို့ကိုနိုင်ရသောအခွင့်နှင့်ရန်သူများကိုနိုင်ရသောအခွင့်တကူကိုငါပေး၏။ပင်တို့ကိုအဘယ်ဘေးနဲ့မငင်းစေရ။ရန်သူများ၏အခွင့်တကူ
ဒါအင်္ဂလိပ်လို all the powers of the enemy ရန်သူရဲ့တကိုးအလုံးစုံနိုင်ရတဲ့အခွင့်ကိုပေးတာကျွန်တော်တို့ရဲ့ရန်သူဆိုတာအသွေးသားရှိတဲ့ရန်သူတွေမဟုတ်တော့ဒီမှောင်မိုက်တကိုးတွေစာရန်စိုးဝိညာဉ်စိုးနတ်စိုးနဲ့ဒီမှောင်မိုက်တကိုးတွေအဲ့ဒီအားလုံးထက်သာလုံးတဲ့တကိုးကိုယေရှုခရစ်တော်အပြင်ကျွန်တော်တို့ကပြန်ရတယ်ကြာစင်းတဲ့အချိန်မှာကျွန်တော်တို့ကဒီလောကမှာဟာကြာစင်းတဲ့လူတွေအားလုံးအခွင့်အာဏာမရှိတော့ဘူးလေအခွင့်အာဏာစာရန်စီမှာရောက်သွားတယ်ဒါပေမဲ့ယေရှုခရစ်ကိုကယ်တင်ပိုင်ရှင်ဖြစ်လက်ခံထားတဲ့သူတွေကဘာလဲဆိုလို့ရှင်အဲ့ဒီရန်သူရဲ့အခွင့်တကိုးအာဏာအားလုံးပေါ်မှာသူအခွင့်အာဏာရှိတယ်ဆိုတော့လောကမှာအဲ့လိုလူနှမျိုးရှိလာနောက်ပြီးလို့ရှင်ဂလာတိအခန်းကြီး9အခန်းငယ်1တကယ်ဖြစ်သားဖြစ်ကြသည်ဒီအညီဘုရားသခင်ကြည်တော်မူသည်ဤသို့ကြည်ကြလောဟာပဲဆိုတော့အဲ့ဒါဘာပြောချင်တာလဲဆိုယောဟန်အခန်းကြီး၈အခန်းငယ်36အဲ့ဒါလည်းထပ်ပြီးဖတ်ရအောင်အဲ့ဒါပြီးရင်ဆက်ပြောမယ်နော်ယောဟန်အခန်းကြီး၈အခန်းငယ်36ထိုကြောင့်ပါသည်သင်တို့ကိုလွတ်လင်သင်တို့သည်ဧကံအမှန်လွတ်ကြလိမ့်မည်။ဟာပဲ။ဒါတော့ကျွန်တော်တို့လွတ်မယ်ဆိုယေရှုခရစ်တော်ကျွန်တော်တို့လွတ်မယ်ဆိုကျွန်တော်တို့ကဧကံအမှန်လွတ်မှာ။ကျွန်တော်ဖျားရှင်တိုင်းကျွန်တော်တို့ကချင့်နိုင်တယ်အသက်ရှင်နိုင်တဲ့သူတွေဖြစ်တယ်။ဆိုတော့အားငယ်အချက်ကိုကျွန်တော်ရှင်းပြလိုက်တယ်လဝါကားရံအပြင်ခရစ်တော်ကျွန်တော်တို့ပေးပြီးသားပဲကျွန်တော်ယုံကြည်ခြင်းနဲ့အဲ့ဒါလက်တွေ့လိုက်ရှောက်ဖို့ပဲလို့တော့တယ်နမဂါဂျီလာဇရုထွက်လာလို့ကျွန်တော်ရေးတာကျွန်တော် notes မှာတွေ့လိုက်မယ်ကျွန်တော် notes ကိုလေအာအမတင်ချိုင်းဝတ်များကိုဖြည့်ပါဆိုတော့ယောဟန်အခန်းကြီး7အခန်းငယ်38ကနေ44ဆရာမ MDS ဖတ်ပေးပါဦးနော်ကျေးဇူးပြုယောဟန်အခန်းကြီး7အခန်းငယ်38ကနေ44အိဇလန်လေးကိုဖတ်ရအောင်ကျွန်တော်မနေ့ကကျွန်တော်အိမ်မှာမိတ်ဆွေလာလေခဏလေးနော်အာမနေ့ကမိတ်ဆွေလာလေတော့ပြရတယ်ဆရာကြီး TV ဂျောရှာဆူတောင်းပြီးတော့ဒီဆရာဝန်တွေပါတယ်အကုန်လုံးကတည်သွားပြီးစေမတန်ရေးထားပြီးသွားပြီးတည်သွားပြီးအဲ့လူနောက်ပြီးရင်ဆရာရေဟတ်ဘွန်ကီလိုမီတာမှာလည်းအဲ့လူတစ်ယောက်ကရေခဲတိုက်တောင်ရောက်တာ300တောင်ကြာပြီအမဆူတောင်းပြီးတဲ့အချိန်မှာပြန်အသက်ရှူလာတယ်ပြန်အသက်ရှင်လာတယ်ဒီနေ့ဆိုအကောင်းကြီးပဲဆိုတော့ဒီရှင်မြန်ထမြောက်ခြင်းအကြောင်းလေးကျွန်တော်ပြရတယ်အခုမှလာဇရုအကြောင်းလာတယ်အမဘာလဲပြောရအောင်လေကျွန်တော်တခါလေးဖတ်ရအောင်တပန်ယေရှုသည်အလိုညွှန်းခဲ့သောစိတ်နှင့်ပင်ရန်တွင်သို့ရောက်တော်မူ၏။ထိုတွင်သည်မြေတွင်ဖြစ်ကြောက်နှင့်ပိတ်ထား၏။ကြောက်ကိုရွေးကြတော်မူယေရှုသည်မိန်တော်မူလျှင်ပေလွန်သောသူ၏နမမာထဝကအခင်ယခုဖြစ်လျင်နာလိမ့်မည်။လေးရရှိပါပြီဟုလျှောက်၏။ယေရှုကလည်းသင်သည်ယုံလျှင်ဘုရားသခင်၏ဘုန်းအနုဘော်တော်ကိုမြင်ရလိမ့်မည်။ငါပြောပြီးမဟုတ်တော်မူမိန်တော်မူ၏။သူအခါတေလွန်သောသူ၏ပင်ကြိုင်မှကြောက်ကိုရွေးကြ၏ယေရှုသည်လည်းအထက်သို့ကြည်ညိုလျက်ဟာကိုရောသည်အကျွန်ုပ်စကားကိုနားထောင်တော်မူသောယေရှုတော်ကြည်လာပါ၏ကိုရောသည်အကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏သို့တော်လည်းကိုရောသည်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုဝန်းရံလျက်ရှိသောဤလူအပေါင်းတို့သည်ယုံကြည်စေခြင်းကသူတို့၏အကျိုးကိုထောက်၍ဤတို့အကျွန်ုပ်လျှောက်ပါ၏လျှောက်ပါ၏ဟုမိန်တော်မူပြီးမှလာဇရုထွက်၍လာလောက်ကြီးသောအသံနှင့်ခေခေါ်တော်မူ၏ထိုအခါတေလွန်သောသူသည်မိမိခြေလက်၌အစိုးနိုင်ငယ်နှင့်ရစ်ပတ်လျက်မျက်နာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုခြေ၍လွတ်ကြလောက်ကိုမြင်တော်မူ၏ဆရာမဘာလဲဆိုလာဇရုထွက်လာလောက်ကြီးသောအသံနှင့်ခေခေါ်လိုက်တယ်အကျယ်ကြီးអော်ရယေရှုကတေလွန်သောသူကမိမိခြေလက်၌ပစိုးနိုင်ငယ်နှင့်ရစ်ပတ်လျက်ရှိတယ်မျက်နှာကိုလည်းပေါ်ဝါနဲ့စီးရတယ်ဒီကုလုံးစီးရတယ်အချို့တွေပကြီကားထဲမှာတွေ့ဘူးမှာနော်မမ်မီရုပ်လောင်းတော့မစီးရတာယေရှုကလည်းသူ့ကိုဖြည့်ပြီးလွတ်ကြလို့မိတ်နေဆိုတော့အဲ့လူကဟိုအဖြစ်အသက်တော့ရှင်ပြီးတော့မှထွက်လာတယ်စီးလျက်ထွက်လာတယ်နော်အဲ့ခုံဆော့ခုံဆော့နဲ့ထွက်လာတာဆိုတော့အကုန်စီးသားကြီးထွက်လာတယ်အမှယေရှုကပြောလဲဆိုရှင်ဖြည့်ခိုင်းတယ်ဆိုတော့အဲ့နေရာမှာရှိတယ်
ဒီခရစ်ယာန်တွေ born again ဖြစ်လာတယ်ဒုတိယအကြိမ်မူဖွားခြင်းခံတယ်ဖះရှင်စီကနေအသက်အသက်ကိုရတယ်ခရစ်တော်၌ဒီမှာရှိရလူတွေအားလုံးအသက်အသက်ကိုရတယ်မတချို့တွေကရှင်သာရှင်လာတာခြိနှောင်ခံတဲ့ဟာတွေရှိရနော်တန်ကျိုးတွေနဲ့လည်းဖြစ်နိုင်တယ်ဘလို့တွေခြိနှောင်ခံတာလဲဘဝမှာတန်ကျိုးဆိုတာမြင်နိုင်တဲ့တန်ကျိုးမဟုတ်ဘူးအမျိုးမျိုးသောခြိနှောင်မှုတွေရှိတယ်နော်အဘွားမှာဆွဲကပ်မှုတွေရှိတယ်အမျိုးမျိုးသောခြိနှောင်မှုတွေရှိတယ်ခွင့်မလွတ်နိုင်တဲ့ဟာတွေရှိတယ်ခါသီးခြင်းတွေရှိတယ်ဒီဟာတွေအားလုံးပြန်ဖြေလွတ်ဖို့လိုတယ်အဒီနေ့ကျွန်တော်တို့ခိုင်းတာသင်္ချိုင်းဝတ်တွေကိုဖြေဖို့ပဲကျွန်တော်တို့ကိုယ်တိုင်အသက်တာမှာကိုယ့်ကိုဖြေလို့တော့မလွယ်ဘူးเนาะကိုယ့်ကိုနည်းနည်းပဲဖြေလို့ရဘီနာကနေသူများကူပေးဖို့လိုတယ်ဆိုတော့အဲ့ဒါနိုင်ရရက်သွားတယ်ဆိုတော့နည်းနည်းလိုက်ရမလို့ဖြစ်တယ်ဆက်ဆုံးရပြီလားကျန်ပြောနော်ဒီညမှာလိုင်းရခဏခဏကြကြွားရယ်နော်ဒီညမှာလိုင်းရခဏခဏကြာသွားဒါပေမဲ့အဆင်ပြေတယ်မလားကြားရင်ကြားတဲ့အချိန်တော့အဆင်ပြေတယ်နော်မဆိုင်လန့်အဆင်ပြေလားမသိဘူးဆက်ဆုံးလို့ရလားဒီမှာမရဘူးဖြစ်နေတယ်အမကျတော့ဆရာကြီးဟုတ်ရပြီလားကြားပြီလားမကျတော့ဆရာကြားပြီလားအခုကြားရပြီဟုတ်ကဲ့ဟုတ်တယ်လိုင်းကတစ်ချက်တစ်ချက်တော့ဒီနေ့ညမှာလိုင်းတစ်ချက်တစ်ချက်ပြတ်သွားတယ်နော်ဒါပေမဲ့ကြားရင်လည်းစတိုက်ကြားရတယ်ဟုတ်တယ်မလားဆက်ဆုံးလို့မရတော့ပြန်အောင်ထင်တယ်ဟုတ်လားဟုတ်လားမရတော့ဘူးလားရပြီလားဟမ်ကျန်ပြောနော်ကျန်ပြောနော်စတဲ့လုံးမမြင်ရတာဆက်ဆော်လို့ရဆက်ဆူရတော့ไลน์ပြောင်းလိုက်ပြီไลน์ပြောင်းလိုက်ပြီဒီညไลน์อ่ะဘယ်လိုပြန်ไลน์တော့ไลน์ချိန်ထားတယ်အဆင်ပြေပြီเนาะအာမတမ်းပြန်မကြတော့ခဏလေးခဏလေးကျွန်တော်စောင့်ပေးမယ်ခဏလေးไลน์ပြောင်းထားတယ်ရပြီလားဟုတ်တယ်မကြည့်သေးဘူးမကြည့်သေးဘူးเนาะအဲ့ဆိုရပြီလားဟုတ်တယ်အတန်းတခြားမကြည့်ဘူးကြားရအောင်ဟုတ်တယ်ရပြီလားမသိဘူးကြည့်ရင်ပြောเนาะမမ်းဒီစကောကြည်လားမမ်းဒီချာပြီလားကောင်းပါပြီနော်ချားတယ်လိုင်းပြောင်းလာတာကောင်းပါပြီဟုတ်ကောင်းပါပြီဆိုတော့တင်ချိုင်းဝတ်တွေဖြည့်တာဆိုတော့ကိုတိုင်ဖြည့်လို့လေလို့တို့သူများတွေကူညီပေးလို့လေလို့တာအားမလို့ကျွန်တော်မိတ်ဆွေတွေတယောက်နဲ့ကူညီပြီးဖြည့်ပေးရမယ်ဆိုတော့ဒီချီနောင်ချင်းတွေကနေလွတ်မြောက်စေရမယ်ဒီရှားအခန်းကြီး61အခန်းငယ်1ကနေ3အချိန်17မိနစ်ပဲကျွန်တော်လည်းကျွန်တော်မြန်မြန်လေးသွားရမယ်ဒီနေ့ညမှာလိုင်းကနည်းနည်းလေးအတက်အကျရှိတယ်နော်
ဟုတ်ကဲ့မကြိုင်းတော့စတိုက်ကြားရဟုတ်တယ်မလားတောက်လျှောက်ကြီးမကောင်းတာတော့မဟုတ်နော်ဟုတ်ကဲ့ကောင်းလားမကောင်းနော်ဟုတ်68အခန်းငယ်1ကနေ3ထာဝရဘုရားရဲ့ဝိညာဉ်တော်ဒီငါ့အပေါ်မှာတည်တော်ဘူးယေရှုခရစ်တော်ကပြောတာဟေရှာယပရောဖက်ပြုခဲ့တာယေရှုခရစ်တော်အသက်တာမှာပြည့်စုံတယ်အကြောင်းမူကဆင်းရဲသားတော်ကဝမ်းမြောက်စရာတည်ရင်ကိုကြားပြောစေခြင်းကငါ့ကိုဘိတ်သိပ်ပေးတော်မူပြီဒီထဲမှာထင်လိမ့်မယ်ဘသူကဆင်းရဲလို့လဲဒီဆင်းရဲခြင်းဆိုတာဘာလဲဆိုတော့ဒီအပြင်ပိုင်းမှာဆင်းရဲခြင်းကိုပြောတာမဟုတ်ဘူးယေရှုခရစ်တော်ဒီအပြင်ပိုင်းမှာဆင်းရဲသူတွေကိုပဲသွားပြောတာမဟုတ်ဘူးဆိုတော့ဇက်ခဲလိုမျိုးတကယ်အယံချမ်းသာတဲ့လူလူတွေအများကြီးဆန့်နိုင်တဲ့အိမ်ကြီးရှိတဲ့လူတွေသွားတယ်အဲ့ဆင်းရဲခြင်းဆိုတာဘာပြောတာဆိုတော့ဟိုးအထဲထဲမှာဆင်းရဲခြင်းကိုပြောတာအမေရိကန်ပြည်ထောင်စုမှာဆက်ရုံမှာလှုပ်လှုပ်တဲ့အမျိုးသမီးတစ်ယောက်ကသူမနဲ့တိုင်းသွားတိုင်းမှာသူပြုံးပြီးသွားတယ်ရုံးကနေပြန်လာရင်အမြဲပြုံးပြီးပြန်လာတယ်သူမှမိသားစုလည်းရှိတယ်ကလေးနှစ်ယောက်လည်းရှိတယ်သူအလုရှင်ကပြောတယ်သူအတော်ဆုံးအမျိုးသမီးပဲဆိုတော့သူ့ကိုကြည့်ရင်လူတွေကအားကျတယ်တကယ်ကျတော့ကိုယ့်ကိုအဲ့အမျိုးသမီးကတတ်သိနေဆိုတော့သူမိသားစုတစ်စုလုံးတတ်သိတယ်သူတို့ကလေးတွေကိုလည်းသူတို့တတ်ထားတယ်လူတွေကဘာဖြစ်လဲဆိုတော့အထဲမှာကျိုးပဲ့ကြည်မွားတယ်အရင်ဆင်းရဲနေ Elvis Presley ဆိုတဲ့အဆိုတော်လောကမှာလူလီသေးမရှိအောင်ရဒီနေ့အဆိုတော်တွေကတော့တနာတယ်ပဲဆိုတော့အရန်ဟိုဟာဖြစ်တဲ့အဆိုတော်ပဲသူဘာဖြစ်သွားလဲဆိုလို့ရှိရင်ကိုယ့်ကိုတတ်သိသွားတယ်ငါအရန်အထီးကျန်ဆန်တယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့အထဲထဲမှာကျွန်တော်တို့ကဆင်းရဲနေတယ်အထဲထဲမှာဒီဖခင်ရဲ့ဘုံတော်ယေရှုခရစ်တော်မရှိရင်အရန်ကိုဟာနေတယ်ကျွန်တော်နှလုံးသားတွေအင်မတန်မှဟာနေတယ်အဲ့ဒီဆင်းရဲသူတွေကိုဝမ်းမြောက်စရာသတင်းကိုကြားပြောစေဖို့ယေရှုခရစ်တော်ကလာတယ်ဝမ်းမြောက်ခြင်းကိုပေးဖို့လာတယ်ငါ့ကိုဘိတ်သိပ်ပေးတယ်နှလုံးချေခွဲတဲ့သူတွေအနာကိုစီးဖို့တယ်နှလုံးချေခွဲခြင်းခြိနှောင်ခြင်းတစ်မျိုးပဲနှလုံးဒီမှာရှိတဲ့လူတွေအကုန်လုံးနှလုံးတန်းရအနာငိမ့်မှုဖျားရှင်လို့တော့ရှိရဒါကျွန်တော်တို့ကသတင်းကောင်းမလားသတင်းကောင်းပဲကျွန်တော်တို့တသက်သာမှာအကုန်ဝမ်းနေခဲ့တဲ့အရာတွေကိုဝမ်းနေစေတဲ့သူတွေအဲ့ဒီအားလုံးရဲ့အထက်မှာယေရှုခရစ်တော်ပြန်ပြီးဝမ်းမြောက်ခြင်းတွေကိုပြန်ပေးလိုက်မယ်အနာစီးပေးလိုက်မယ်ဖမ်းသွားချုပ်ထားလည်းရှိသောသူတို့ကိုလွှတ်ခြင်းအကြောင်းနဲ့အကျဉ်းခံလည်းရှိသောသူတွေထောင်တကားကိုပွင့်စေခြင်းကဘယ်သူမှတော့ဒီထဲမှာခန္ဓာကိုယ်ပိုင်းဆိုင်မှာဖမ်းသွားချုပ်ထားမခံအောင်ဘယ်သူရဲ့ကျွန်မမဖြစ်ဘူးဒါပေမဲ့တစ်ခါကြမ်းကျွန်တော်တို့ဘာဖြစ်လဲဆိုရှင်ဒူးဆရာရဲ့ကျွန်တခုခုကနေမလွတ်မြောက်နိုင်ဘူးအဲ့အရာတွေကိုဖျားရှံလွတ်ပေးမယ်အချင်းခံလဲရှိရထောင်တကားတွေမျက်စိရမှာတော့ကျွန်တော်ထောင်မကျနေဘူးတန်ဝิญကြီးကထောင်နေတဲ့မှာကျွန်တော်တို့ကျနေတယ်ဘသူကငါ့ကိုဘယ်တော့မှပြောခဲ့တယ်ဘသူငါ့ကိုငါမိဘငါ့ကိုဘယ်လိုပြောခဲ့တယ်ဘယ်တငယ်ချင်းငါ့ကိုပြောခဲ့တယ်ငါတသလုံးအောင်မြင်မှာမဟုတ်ဘူးဆိုပြောခဲ့တယ်ငါ့ကိုရုပ်ဆိုးရဲဆိုပြီးပြောခဲ့တယ်အဲ့အရာတွေကကျွန်တော်တို့ဂုတ်မှာတဘိုးလိုဖြစ်နေတာငါဘယ်တော့မှအောင်မြင်မဲ့လူဖြစ်တယ်တခါကျရင်ကိုယ့်ကိုပြန်ပြောတယ်ဆိုတော့ဒါတွေကထောင်တကားရဲ့လိုဖြစ်နေတယ်ဒီအထက်ကနေဘယ်တော့မှမထွက်နိုင်ဘူးငါကဘာမလို့လောကမှာငါအောင်မြင်တဲ့လူဖြစ်နိုင်မလဲဆိုတော့ဒီအရာတွေအားလုံးကိုဖွင့်ပေးဖို့ပဲထာဝရဘုရားရဲ့မင်္ဂလာရှိသောနှစ်ကာလနဲ့သခင်ဘုရားအပြစ်ပေးတော်မူသောနေ့ရက်ကာလကိုကြားပြုတ်ပြီ။နောက်လူကအကျမ်းမှာဘာဖြစ်ဆိုမျက်စိကန်းတဲ့လူကိုမြင်စေဖို့ငါ့ကိုဆေးလွတ်တယ်လို့လည်းပြောတယ်။ဒီနေ့ဘသူမှဒီမှာခန္ဓာကိုယ်မျက်စိကန်းနေတဲ့လူကျွန်တော်တယောက်မှမတွေ့ဘူးဒီအတန်းထဲမှာ။ဒါပေမဲ့ကျွန်တော်တို့အားလုံးကဝิญဉ်မျက်စိတွေကန်းလာတယ်။ဘာဖြစ်လဲဘသူ့ကိုယုံရမလဲကျွန်တော်တို့မသိဘူး။ဘသူ့ကိုမယုံရဘူးလဲကျွန်တော်တို့မသိတော့ဘူး။လူတွေကိုကျွန်တော်တို့မှန်ကန်စွာမမြင်နိုင်တော့ဘူးဆိုတော့ဒီအရာတွေအားလုံးကနေပြန်လွတ်မြောက်စေဖို့ရန်အတွက်ယေရှုခရစ်တော်လာတယ်ဆိုတော့ကျွန်တော်တို့အတွက်သတင်းကောင်းမယ်ဒါတွေအားလုံးကကျွန်တော်တို့ပေးဖို့ပဲလွတ်မြောက်ခြင်းပေးဖို့ဆိုတော့ရှင်မာသဲအခန်းကြီး၄အခန်းငယ်23 24ကျွန်တော်မြန်မြန်လေးပြောတာကျွန်တော်သီးခံပေးပါအချိန်သေးမကျန်တော့ဆိုတော့ရှင်မာသဲခရစ်ဝင်ခြင်းအခန်းကြီး၄အခန်းငယ်23နဲ့24ကျွန်တော်ပြောပြမယ်ယေရှုသည်တရားစီရင်တို့၌ဆုံးမဩဝါဒကိုပေးတယ်။နံပါတ်1ယေရှုကဘာလုပ်လဲဆိုတော့တရားစီရင်မှာဆုံးမဩဝါဒကိုပေးတယ်။ပြီးရင်ဘာလုပ်လဲဆိုရင်နိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိတရားဟောတယ်။ဧဝံဂေလိတရားဆိုတဲ့မှာနိုင်ငံတော်နဲ့ရှင်တဲ့ဟာဖခင်ရဲ့နိုင်ငံတော်အကြောင်းပြောတယ်။နောက်ပြီးလူတို့တွေအနာရောဂါအမျိုးမျိုးတို့ငြိမ်းစေတယ်။အနာတွေကိုငြိမ်းစေတယ်။ဂါလိလဲပြည်တပြည်လုံးမှာဒေသစာတွေလှည့်လည်တယ်။သတင်းတော်သည်လည်းရှုရိပြည်၌အနှံ့အပြားကြော်စောသည့်ဖြစ်၍နှက်ဝင်သောသူဝယ်ယူဆွဲသောသူလက်ချေသေးသောသူမှအစအထူးထူးအပြားပြားသောအနာရောဂါဆိုရင်မကျန်းမာသောသူရှိသည်များလို့အထံတော်သို့ဆောင်ခဲ့ကြတယ်။သူတို့၏အနာရောဂါကိုငြိမ်းစေ။ဒါယေရှုခရစ်တော်ရဲ့အမှုတော်မျက်လုံးငန်းယေရှုခရစ်တော်ဘာတွေလုပ်လဲလို့ပြောမယ်ဆိုလို့ရှိရင်ဒီခရစ်တော်ရဲ့လုပ်ငန်းမှာဒီလုပ်ငန်းကြီးမှာဒါတွေကိုလုပ်တယ်။ဒီနေ့ကျွန်တော်တို့အမှုတော်ဆောင်နေမှာဒါမျိုးတွေလုပ်ဖို့ပဲ။နောက်ပြီးရင်တိရောအခန်းကြီး3အခန်းငယ်8ဆုံးမဩဝါဒပေးရတယ်ကျွန်တော်ရက်တန့်သွားဖို့မဟုတ်တော့ဘူး။နိုင်ငံတော်အကြောင်းကိုပြန်ချားပြီလားဆက်ဆောလို့အထက်လိုင်းရပြီလားဟုတ်ကဲ့အထက်လိုင်းရပြီ။ဟုတ်ကဲ့လိုင်းပြန်ချိန်လိုက်အောင်မယ်။ချားပြီလားမသိမှဆိုင်းလိုက်တော့ချိန်ချားပြီနော်ခဏလေးခဏလေးဆိုလိုင်းပြန်ပြောင်းလာတော့ပြတော့ပြီ။ဟုတ်လို့လိုင်းပြန်ချားပြီလားတော့ပြတော့လိုင်းပြန်ကောင်းပြီလားခုလိုင်းမကောင်းတော့ပြတော့ပြီလေ Hello ကောင်းပါပြီနော်ဟုတ်ကဲ့ဟုတ်တယ်ကျွန်တော်လိုင်းပြန်ပြောင်းလိုက်ပြီဆိုတော့ကျွန်တော်ပြောပြမယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြည်ကြဲလေးပြောပြမယ်နော်ဒီနေ့ခင်မှာတချို့ဆရာတွေကယုံကြည်သူတွေကိုခွန်အားပေးဖို့လောက်ပဲထင်တာစုံးတော့မစုံးမတော့
ဆိုတော့ကျွန်တော်တို့ကလမ်းမမရအောင်ကျွန်တော်မျိုးဆက်တွေကိုကျွန်တော်စုံမမယ်စုံမဩဝါဒကိုပေးရမယ်စုံမဩဝါဒကိုပေးရပြီးနိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိတရားဟောရမယ်နိုင်ငံဖျားရဲ့နိုင်ငံတော်အကြောင်းဟောရမယ်အဲ့ဒါမလို့ကျွန်တော်တို့ဘုန်းတော်အကြောင်းတွေကျွန်တော်တို့သင်တာပြီးရင်ဘာလဲဆိုတော့နတ်ဆိုးဆွဲနတ်ဆိုးတွေကိုနှင်ထုတ်ရမယ်အနာရောဂါတွေကိုငြိမ်းစေရမယ်ဒါကျွန်တော်တို့အလုပ်ပဲအဲ့တော့တိရောအခန်းကြီး3အခန်းငယ်8ရှင်ယောဟန်ဩဝါဒစာမာနသည်ရှေးဥစားမှာစားဒူးစရိုက်ကိုပြုတော်သူဖြစ်တော်ကြောင်းလဲအာရန်ဒူးစရိုက်ကိုမပြုခင်မာနကအရင်ဆုံးပြုတာအကျဉ်သူသည်ဒူးစရိုက်ကိုပြုပြီးထိုးသူသည်မာနနဲ့ဆိုင်နေတယ်ကျွန်တော်သက်သက်မှာတကယ်ဒူးစရိုက်ကိုရွေးချယ်ရင်ကျွန်တော်အခုလိုမျိုးစမ်းစာသိရင်เนาะဒီလိုရဲတယ်ဆိုတာတချို့တွေမိတ်ဆွေဟောင်းနေတော့သိပါအချို့အစ်တွေကျွန်တော်ဖျားမှုတော့နှုတ်ကပတ်တော့ဟောပြောရင်ကျွန်တော်နှလုံးသားမှာဝမ်းမြောက်ခြင်းနေပြည်လာအဲ့ဒါမလို့ကျွန်တော်မကြခဏကျွန်တော်ဝမ်းမြောက်လို့ကျွန်တော်ပြုံးရဲ့မိတယ်ထိုသူဒီမာနနဲ့ဆိုင်နေတယ်မာနအမှုတော်ပယ်ဖြတ်ခြင်းကဘုရားသခင်သားတော်ဒီပေါ်ထွန်းနေတယ်သားတော်ကဘာလို့ပေါ်လာလဲဆိုရှင်မာနလောက်တဲ့အလုပ်တွေအားလုံးပြန်ဖြတ်စည်းဖို့ပဲအကုန်ပြန်ပြောင်းပြန်လာမယ်မာနလောက်တဲ့အရာတွေနော်ဒူးစရိုက်နဲ့ဆိုင်နေဟာတွေဒီရတဲ့အားလုံးဖြတ်စည်းဖို့အခုဒီမှာမိသားစုဝင်နေတဲ့မှာမာနလောက်တဲ့အလုပ်တွေတွေ့နေသလားကျွန်တော်ပြောမယ်ယေရှုခရစ်တော်ပေါ်ထွန်းလာခြင်းအဲ့အမှုအရာအလုံးစုံပြန်ဖြတ်စည်းဖို့ပဲနောက်ပြီးရင်ရှမာသဲခရစ်ဝင်ကျမ်းအခန်းကြီး10အခန်းငယ်1ကနေ8မှာဖတ်မယ်အဲ့ဒါပါဆိုတမန်တော်12ပါးကိုစေခိုင်းခြင်းခရစ်တော်ကသူကိုယ်တိုင်လို့သူတမန်တော်12ပါးကိုဘယ်လိုစေခိုင်းတယ်လဲရှင်မာသဲခရစ်ဝင်ကျမ်းခန်းကြီး10အခန်းငယ်1ကနေ8တကြိမ်နှစ်ပါးတဲ့တပည့်တော်ရိုးကိုခေါ်ပြီးညဉ့်ညူးတဲ့နှတ်တော်ကိုနှင်ထုတ်တယ်အနာရောဂါကိုငြိမ်းစေတဲ့အခွင့်ကိုပေးတယ်နှတ်ဆိုးတွေကိုညဉ့်ညူးတဲ့နှတ်ဆိုးတွေကိုနော်တန်ရှင်းခြင်းမရှိတဲ့ဒီနှတ်ဆိုးတွေကိုနှင်ထုတ်ရတဲ့အခွင့်နဲ့အနာရောဂါကိုငြိမ်းစေတဲ့အခွင့်ကိုပေးတယ်တကြိမ်နှစ်ပါးသောတပည့်တော်ရိုးအမိအားပထမမှာပေသူဟုခေါ်တော့ရှိမုံเนาะနံပါတ်1ရှိမုံကဘာလို့လဲဆိုတော့ပေသူလို့ခေါ်တဲ့ရှိမုံနာမည်သစ်ကိုရတဲ့ရှိမုံပြီးရင်သူ့ရဲ့ညီဘာလို့လဲအန်ဒရူးအန်ဒရီကိုပြောတာအော်ဇေဗေဒဲဇေဗေဒဲအသားယာကုပ်နဲ့ယောဟန်ဆိုတော့တခြားယောဟန်နာမည်သူရှိလို့သူကပြောတာဇေဗေဒဲအသားယာကုပ်နဲ့ယောဟန်ညီကိုနှစ်ယောက်အဲ့ယောဟန်ယေရှုရဲ့ရင်ဝင်ထဲမှာအဲ့တဲ့ယောဟန်မိုးကျွဲ့အသားများလို့ခေါ်တယ်အရင်စိတ်တက်တကယ်ကိုပြင်းထန်တယ်တကယ်စိတ်တက်ပြင်းထန်တယ်သူတို့ညီကိုနှစ်ယောက်လုံးဝလိုက်တယ်ဖိလိပ္ပုနဲ့ဘာတော်လမဲတဲ့။နောက်သောမနဲ့အခွန်ခံမသည်အဲ့ဒါရှင်မသည်ခရစ်ဝင်ကြောင့်ရေးရဲ့မသည်နောက်သောမဆိုရဲအဲ့သောမတ်နောက်ပြီးအလဖဲတာယာကုပ်ဆိုနောက်ထပ်ယာကုပ်တယောက်လာလို့အဲ့ဒါမလို့အဖေနာမည်နဲ့တက်ရေးတာဇီဗီလဲတာယာကုပ်နဲ့အလဖဲတာယာကုပ်နောက်တက်တဲလို့အမိသစ်ကိုရတဲ့လေပဲကာနနိတ်လူရှိမုံနော်ခါနန်နော်နောက်ကိုရောအန်နနဲ့ယူဒာကတော့တဲ့ရှိမုံနှစ်ယောက်ကာနနိတ်လူရှိမုံနဲ့ပေတရုနာမည်သစ်ကိုရတဲ့ရှိမုံဆိုတော့ဘင်းယူဒရှ်ကတော့သူတကြိမ်နှစ်ပါးတော့သူတို့ဒီယေရှုဆေလွတ်တော်မူ၍တဲ့သူတို့ဒီတပါးမျိုးသားတို့ရှိရသူမသွားကြနဲ့ရှမာရိမြို့ရာထဲမှာဝင်နေတခြားလူမျိုးတွေစီမသွားနဲ့ကပြားတွေဖြစ်တဲ့ရှမာရိရွာတွေတော့မသွားနဲ့မြို့ရွာတွေဣသရေလအမျိုးပြောင်းလဲတော့သူတို့ရှိကိုအရင်သွားပါတယ်ကိုရပြောသွားစဉ်နဲ့ကောင်းကင်နိုင်ငံတော်တီလူနေပြီဟုသတင်းကြပြောပါအဲ့ဒါနိုင်ငံတော်အကြောင်းကျွန်တော်တင်ထားတယ်အချိန်ယုံပြောတာမဟုတ်အမဘာသာပြန်တာချွတ်ချော်တာအချိန်ကြီးတာပြောတာမဟုတ်နေရာကြီးတာပြောတာနီးတာတော့နီးတာလက်တကန်းလောက်မှပဲရှိရလို့ပြောတယ်မူရင်းရေးသားမအောင်ကောင်းဝင်နိုင်ငံတော်လက်တကန်းမှပဲမကြခင်ရောက်လာတော့မယ်ဒီနိုင်ငံတော်နဲ့ရှင်တဲ့နိုင်ငံတော်ရဲ့တကူတော့ဟာကောင်းဝင်နိုင်ငံတော်အတိုင်းဖြစ်လာတော့မယ်ချီနှောင်ချင်းနဲ့အကုန်လုံးဖြတ်တောက်တော့မယ်အာမင်ကျွန်တော်တို့အခုဒီမှာဘယ်နှယောက်ခံစားလဲမသိဘူးကိုမိသားစုတွေကိုနေအိမ်နဲ့ကောင်းဝင်နိုင်ငံတော်ကလက်တကန်းမှပဲရောက်လာပြီဆိုတာဆိုတော့အဲ့ဒါတိတ်မကြခင်အချိန်တွေမှာဝင်လာတော့မယ်ကိုအသက်သားမှာတကယ်စက္ကအနှံ့မှုနောင်တတရားနဲ့ဖျားရှင်နိုင်ငံတော်ထဲမှာပြန်အနှံ့မှုအစင်နဲ့လောက်ရတော့မယ်အချိန်မှာနာတော်သူတွေကိုချမ်းသာပေးပါတေတဲ့သူတွေကိုထားမြောက်စေပါနူတဲ့သူတွေကိုတန်ရှင်းစေပါနတ်ဆိုးတို့ကိုနှင်ထုတ်ပါသင်တို့ဒီအဖိုးမပြပြကျေးဇူးတော်ခံရပြီဖြစ်အဖိုးမခံမင်းနဲ့ပြန်ပေးပါဆိုတော့အနာရောဂါဆူတောင်းပြီးရင်ဘယ်လောက်ပတ်စံပေးရမလဲဆိုစီးပွားရေးပုံစံလောက်ခိုင်းတာမဟုတ်ဘူးတချို့တွေကဘာလဲဆိုလို့ရှိရင်ဆယ်ဖို့တဖို့တောင်းနိုင်ပါတယ်ရှိတယ်ဆိုတော့ဒါဖျားရှင်မကြိုက်တဲ့နှလုံးသားပဲဆိုတော့ကျွန်တော်ဆက်ပြောပြမယ်နော်ဒါတပည့်တမန်တော်12ပါးကိုပေးလိုက်တဲ့အမှုတော်လုပ်ငန်းနောက်ပြီးရင်တပည့်တော်တွေကိုပေးရလို့တပည့်တော်တွေကိုပေးရစီခိုင်းခြင်းကိုကျွန်တော်ပြောပြမယ်လူကအခန်းကြီး10အခန်းငယ်1ကနေ3ထို့နောက်မှာသခင်ပြားသည်အခြားသောတပည့်တော်ခုနှစ်ကြိတ်80ကိုခေါ်ရောပြီးတော့မှာကုရိုတိုင်းကြွလီအံတော်မြို့ရွာအရေးတို့ရှေ့တော်၌နှစ်ယောက်စီနှစ်ယောက်စီဆီလွတ်တယ်ဖခင်ရဲ့နေရာမှာအများနဲ့နှစ်ယောက်လွတ်တယ်တမန်တော်ဝတ္ထုမှာတမန်တော်တွေလည်းအဲ့အတိုင်းပဲအဲ့ဒါမို့လို့ကျွန်တော်အေးဝင်းဂလိခီးတွေသွားရင်အသာသနာပြုခီးသွားလို့ရှိရင်အများနဲ့ကျွန်တော်နှစ်ယောက်သွားတယ်သူတို့အားမိန်တော်မူသည်ကစပါးရိတ်ဆရာများစွာရှိတယ်ရိတ်တော်သူတို့ကနေတယ်
ထို့ကြောင့်လှူဆောင်တော်သူတို့ကိုစပားရိတ်စီခြင်းကစပားရှင်ကိုစေလွတ်တော်မူမိအကြောင်းဆုတောင်းပါတယ်အဲ့မှာစေလွတ်တယ်ဆိုရယ်ဆိုတော့မူရင်းအရေးသားမှာအခဘောလို့ဆိုလို့ခေါ်တယ်ဘာလဲဆိုတော့တကိုးနဲ့ဖြတ်ပလိုက်တာဒီလိုလေးအမြောက်ကိုလောင်ချမ်းနဲ့လွတ်တော်ဆိုဆိုလို့ချင်တာဘာလဲဆိုရှင်စပားရိတ်ဖို့ရန်အတွက်ရိတ်သိမ်းဖို့လိုတဲ့လူကတန်ရှင်သောဝိညာဉ်တော်တကိုးနဲ့ဒီလိုဖြည့်ပြီးတော့မှဝိညာဉ်တော်တကိုးကဒူနာမစ်လို့ခေါ်တယ်ဒူနာမစ်ဆိုတာနံပါတ်1ကဒိုင်နမိုလို့ဆက်နှိုးပြီးရတယ်သူ့သူအချိန်တကိုးနဲ့လဲနောက်တစ်ခုကဒိုင်နမိုက်လို့ပေါက်ကွဲနိုင်တာအဲ့ဝိညာဉ်တော်ရဲ့ဒူနာမစ်တကိုးတော့ ਨੇ ဖြိတ်ပြီးတော့မှအချိန်နဲ့လှုပ်အောင်ပါအဲ့ဒါမို့လို့ကျွန်တော်တို့ဒီလိုစံသာသင်တန်းနေလို့တာဝိညာဉ်တော်အကြောင်းတွေကျွန်တော်တို့သင်တာကျွန်တော်တို့အားလုံးကဝိညာဉ်တော်တကိုးနဲ့ပြည့်ပြီးသွားအောင်လူညံနဲ့သွားပြီးတော့မှဘယ်လူမျိုးကိုလုံမယ်ဗမာလူမျိုးကိုလုံမယ်ဘယ်လူမျိုးကိုလုံမယ်ဘာကိုလုံမယ်ဆိုရှင်ဘယ်လိုပြောရမယ်ဘယ်လိုလုံရမယ်ဆိုတော့ကိုယ်အုံတော့အသိနဲ့လှုပ်တာအဲ့လောက်ထိမထိရဘူးတကယ်တမ်းပြန်ကြည့်မယ်ဆိုဝိညာဉ်တော်တကိုးနဲ့လှုပ်တဲ့ဟာအထီးရောက်ဆုံးပဲဆိုအဲ့ဒါပြောလို့ယဉ်ကျေးမှုတွေဘာသာစကားတွေမသိအောင်ပြောရမလို့ကျွန်တော်ဆိုကမ္ဘောဒီးယားခမာလူမျိုးတွေယဉ်ကျေးမှုတွေသင်တယ်ဘာသာစကားတွေသင်တယ်မဲ့ကျွန်တော်သိတာတယ်အဲ့ဒါတကယ်လုံလောက်တဲ့တကူမဟုတ်သေးဘူးကျွန်တော်အထက်ရက်ကနေတကူကိုလိုအပ်တယ်အဲ့တန်ရှင်သောဝိညာဉ်တော်တကူကိုခံပြီးတော့မှစေလွတ်တာနော်တကူနဲ့စေလွတ်တာသူအတိတ်ပြအခဘောလို့ဆိုတာတကူနဲ့လို့ပြစ်လွတ်ပလိုက်တယ်လို့စလုံးမျိုးသုံးတာဆိုတော့စေလွတ်တော့မှဆူတောင်းပါတဲ့သင်တို့သွားလေရအရက်မှာတော့ခွေးစုတယ်လို့သိုးတငယ်လို့စေလွတ်တကယ်ဆိုသင်တို့ကငါစေလွတ်တယ်ဆိုတော့အဲ့မှာအခန်းငယ်20အထိပြီးရင်ကိုအချိန်ရရင်ဖတ်ကြည့်ပါနော်ဆိုတော့ဒါတပည့်တော်80ကိုစေခိုင်းတာဒီနေ့ယုံကြည်သူတွေကိုစေခိုင်းတာကျွန်တော်တို့ကိုစေခိုင်းတာပါလဲဆိုလို့ရှင်ရှင်မာကုယုံကြည်သူတိုင်းကိုစေခိုင်းတဲ့အရာရှိတယ်ရှင်မာကုခရစ်ယာန်ကျမ်းအခန်းကြီး16အခန်းငယ်15အနေနဲ့20ကျွန်တော်ဖတ်ပါမယ်ပါပါလဲဆိုသင်တို့ဒီလောကီနိုင်ငံအရေးရှိတဲ့မြောက်သူသွားယူတယ်ကဘာပတ်ခိုင်းတာဝင်းနီယတ်တော့အပေါင်းတော့အဝင်းကလေးတရားကိုဟောပါတယ်နော်အားလုံးဟိုမှာမာတိခုရောမှာ luggage တာဝယ်ထားပြီတော့ဆိုတော့တကယ်အကုန်နေကမျက်မှတ်နေပါလေဝယ်ထားလိုက်တော့ဆိုတော့လော်ဂီနိုင်ငံရဲ့အရှိသမျှကိုသွားပြီးဝင်းနီယတ်တော့အပေါင်းတော့အဝင်းကလေးတရားကိုဟောပါတယ်ယုံကြည်သောသူတို့၌ဖြစ်ရတဲ့နမိတ်လက္ခဏာတွေကငိုင်းနာမအမိပြု၏နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တယ်ကျွန်တော်တို့ယေရှုနာမ၌နတ်ဆိုးတွေကိုနှင်ထုတ်ရမယ်ထူချတဲ့ဘာသာစကားတွေကိုပြောရလိမ့်မယ်နော်ထူချတဲ့ဘာသာစကားတွေကောင်းဝင်ဘာသာစကားတွေကျွန်တော်တို့ပြောလာမယ်မွေရောဖန်းကြိုင်မယ်လေမွေရောကီမီကောက်လို့ဆိုတာနတ်ဆိုးနဲ့ဆိုင်ပုံဆောင်တာကောင်းကောင်းနဲ့ကျွန်တော်တို့အဲ့ဒါတွေကိုအကုန်လုံးကင်တွေမှာနောက်ပြီးရင်တေးစီတက်တော့အစိတ်တောက်သူ့ကိုတောက်စားရင်ဘေးဥပတ်နဲ့ကင်းလို့မယ်မချမ်းမသောသူတို့ပုံမှာလက်ကိုတင်ရင်ချမ်းသာပေးမယ်ထို့သောသခင်ဖျားသည်တပည့်တော်ရာမိန်တော်မူပြီးမှကောင်းဝင်ပုံတို့ဆောင်ယူခြင်းကိုခံတော်မူ၏ဖျားသခင်ဤလက်ရတော်ပန်း၌ထိုင်နေတပည့်တော်သည်လည်းထွက်သွားပြီးသခင်ဖျားသည်မဆောက်တော်မူသည်၎င်းခတ်သိမ်းသောအရက်တို့၌တရားဟောတယ်ဆိုကျွန်တော်ပြောပြမယ်အမှထူတော့ထူဆန်းတာပဲတလားဆိုတော့အမှကျွန်တော်ပြောပြမယ်နော်အဲ့ဒါ20မှာဖတ်တဲ့လူတွေကတွေ့တယ်ပြီးလို့တွေ့နေမယ်နော်ကျွန်တော်အင်္ဂလိပ်လို့ကျွန်တော်ပြအောင်မယ်ပြီရှမကုခရွင့်ကျန်အခန်းကြီး16မှာဘာလို့မပါလဲတော့မသိဘူးတလားအင်္ဂလိပ်လိုဘာလို့ရေးလဲဆိုတော့နောက်ဆုံးအခန်းငယ်မှာ and they want for သူတို့ကသွားပြီး preach everywhere နေရာတကာမှာဟောတယ်တဲ့ the lord walking with them တဲ့တခင်ဖျားသူတို့နဲ့အတူအလုပ်လုပ်တယ်ပြောချင်တာဒီမှာမြန်မာလိုကမားစားတယ်တဲ့နောက်ပြီးလို့ရှိရင်ဘာဆက်ပြောလဲဆို and confirming the word with signs following တဲ့အဲ့ဒါမပါလားဘာသာပြန်တာကြံခဲ့တယ်ဘာလဲဆိုသူတို့ပြောတဲ့နှုတ်ကပတ်တော်ကိုကိုကတတ်သိပြုတယ်ဘာနဲ့ဆိုနမိတ်လက္ခဏာနဲ့တတ်သိပြရတယ်တဲ့ကျွန်တော်ပြောတာသိမှာရှင်နော်သူတို့အနာရောဂါငြိမ်းခြင်းဟောရင်အနာရောဂါကိုငြိမ်းစေအဲ့ဒါနဲ့တတ်သိပြတာဆိုတော့အဲ့ဒါကိုကျွန်တော်နားလဲဖို့လိုတယ်အင်္ဂလိပ်လိုဖတ်ကြည့်ပါကိုရှိတဲ့ကျမ်းစာအောင်အဲ့နောက်ဆုံးတစ်ချောင်းပါတယ်အတိတ်ဘေးကဘာလဲဆိုရင်သူတို့ဒါရိုက်ဘာသာပြန်မယ်ဆိုသူတို့ရဲ့နောက်မှာနမိတ်လက္ခဏာလိုက်လာတယ်တဲ့ကျွန်တော်တို့ယုံကြည်သူတွေကနမိတ်လက္ခဏာနောက်ကိုလိုက်ဖို့မဟုတ်ဘူးနမိတ်လက္ခဏာကိုယုံကြည်ရမယ်ကိုရောရှင်ရဲ့စိတ်ခိုင်းချက်အတိုင်းဝိညာဉ်တော်နောက်ကိုလိုက်ရမယ်။နမိတ်လက္ခဏာကကျွန်တော်နောက်ကိုပြန်လိုက်လာ။ကျွန်တော်တို့ပြောတဲ့အရာအတိုင်းဖြစ်လာမယ်။အာကျွန်တော်ငငယ်တဲ့အလိုပဲ9တန်းလောက်အရွယ်ပါလား။နေမကောင်းတဲ့လူတွေရှင်လက်တင်ဆူတောင်းတယ်။ဆိုတော့ဒီမှာမာတိကူတို့နော်ကိုသားသမီးတွေနေမကောင်းဆိုရင်ကျွန်တော်လက်တင်ပါ။ဆိုတော့လက်ကိုတင်ဟိုမှာဒီကြမ်းချက်ကိုရှုံပါ။မကြမ်းမတော့သူတို့ဘက်မှာလက်ကိုတင်ပြီးချမ်းသာပေးကြလက်တန်လို့ကိုရောပြောတဲ့အတိုင်းဆိုတော့အဲ့လိုဆူတောင်းနေမှာချက်ချင်းချွေးတွေထွက်ပြီးတော့မှချက်ချင်းကိုမျက်စိရှေ့မှာအဖျားအကျပြီးနောက်အဲ့အဖျားဘယ်တော့မှပြန်မတက်ရအောင်။ဆိုတော့ဆိုအဲ့လိုမျိုးတွေတွေ့လာမယ်ဒါယုံကြည်သူတွေကိုစေခိုင်းနေတာပြီးတော့မယ်နော်ညီကုန်းချုပ်တော့မယ်နောက်ဆုံးကြက်ကြက်တစ်ခုဖတ်မယ်တမန်တော်ဝတ္ထုအခန်းကြီး1အခန်းငယ်10ဆိုတော့ဒါကျွန်တော်တို့စေခိုင်းနေတာဒီလိုတကိုးတွေကိုကျွန်တော်တို့ဘယ်ရရမလဲဟုတ်ပါပြီယေရှုကိုလက်ခံတယ်လို့ဟုတ်ပြီယေရှုကိုလက်ခံပြီးဘယ်လိုလုပ်ထိရောက်မလဲနော်တချို့တွေက
ထီရောက်လေလို့သိမ့်မခံစားဆိုဟုတ်တယ်တခုကြံသေးအဲ့ဒါတန်ရှင်သောဝိညာဉ်တော်ပဲတမန်တော်တစ်ရှင်မှာထို့သူမရှိတော့လဲတင်တို့အပေါ်သူတန်ရှင်သောဝိညာဉ်တော်ဆင်းသက်တော်ခါတင်တို့ဒီတကူကိုခံရ၍ယေရုရှလင်မြို့မှာစာယူဒပြည်ရှမာရိပြည်မြေကြီးဆွန့်တော်ငါတသက်ဖြစ်တယ်ဆိုတော့အမဘာပါလဲဆိုတော့ကျွန်တော်အရင်တစ်ခါဘုန်းတော်အကြောင်းမှာတင်ထားတယ်ယောဟန်အပေါ်မှာစံစာရေးတဲ့ယောဟန်အပေါ်မှာဝိညာဉ်တော်ကအချိန်ချင်းတက်ရောက်တာယောဟန်အခန်းကြီး20မှာလည်းတက်ရောက်တာတမန်တော်1မှာလည်းတက်ရောက်တာတမန်တော်4မှာလည်းတက်ရောက်တယ်ဗျာဒိတ်ကျမ်းအခန်းကြီး1မှာလည်းတက်ရောက်တယ်ဗျာဒိတ်ကျမ်းအခန်းကြီး4မှာလည်းတက်ရောက်တယ်တမန်တော်ကြီးဖြစ်တာမှာသူ့ဘက်မှာအချိန်ချင်းတက်ရောက်တာတမန်တော်ဝိတုအခန်းကြီး1မှာတက်ရောက်တဲ့အချိန်မှာသူတကိုးကိုခံရတယ်4မှာတက်ရောက်တဲ့အချိန်မှာကြီးစွာသောတကိုးတဲ့ great power ကိုသူရတယ်နောက်ပိုင်းမှာဗျာဒိတ်ကျမ်းအခန်းကြီး1မှာလည်းတက်ရောက်တဲ့အချိန်မှာသူဗျာဒိတ်ဖွင့်ပြချက်တွေရတယ်အသံတော်ကိုရတယ်ဒီတဘိုးမဟုတ်တဲ့အသင်းတော်တွေနဲ့ပတ်သက်တဲ့ဗျာဒိတ်တွေရတယ်ယေရှုခရစ်တော်ကိုသူမျက်စိနဲ့မြင်တယ်ဗျာဒိတ်ကျမ်းအခန်းကြီး4မှာဝိညာဉ်တော်နောက်တစ်ခါတက်ရောက်တဲ့အချိန်မှာသူကောင်းကင်ဘုံကိုတက်တယ်ကျွန်တော်တို့ကဝိညာဉ်တော်အချိန်ချင်းကျွန်တော်တို့ဘက်မှာတကိုးပေးတဲ့ဝိညာဉ်တော်တက်ရောက်ဖို့လိုတယ်ဆိုတော့ဒီခရိယန်တသက်မှာအဲ့ဒါဝိညာဉ်တော်မပိုင်တကိုးခင်းမဲ့ဆိုတော့အဲ့တကိုးကဘာလဲဆိုတော့လွတ်မြောက်ခြင်းကိုတည်ဆောင်မှုတကိုးပဲသူလွတ်မြောက်ခြင်းဆိုတာအနာရောဂါငြိမ်းခြင်းဒါခန္ဓာပိုင်းဆိုင်လွတ်မြောက်စေတာနတ်ဆိုးတွေနင်ထုတ်တာဝိညာဉ်ပိုင်းဆိုင်လွတ်မြောက်စေတာပြီးလို့ရှိရင်နှလုံးကြေကွဲတဲ့သူတွေအနာကိုစီးဖို့ဒါစိတ်ပိုင်းဆိုင်ကလွတ်မြောက်စေတာဒီကျွန်တော်တို့လွတ်မြောက်စေဖို့မကဘဲနဲ့လွတ်မြောက်ခြင်းတကိုးကိုပြန်တည်ဆောင်မှုဖျားရှံခေါ်ရတယ်ဖဖျားကိုရောကိုယေရှုတင်တယ်ဒီမှာရှိတဲ့ညီကိုမောင်တို့မှာအရောက်တိုင်းပေါ်မှာသာဆုတောင်းပေးတယ်ဖာကိုရောတန်ရှင်သောဝိညာဉ်တော်ကိုဆာငတ်ခြင်းနဲ့သူတို့ဒီနှလုံးသားအချင်းမြတ်ကိုရောကိုခေါ်တော်သူများဖြစ်မယ်အကြောင်းကျွန်တော်ဆုတောင်းတယ်ကိုရောဝိညာဉ်တော်ဖျားကိုရောအရောက်တိုင်းပေါ်မှာကိုရောတကိုးနဲ့ကိုရောဆင်းသက်ပါကိုရောတကိုးနဲ့ယခုထိုင်နေသောအခန်းမှာပဲနဲ့သူတို့တကိုးနဲ့ကိုရောဖြည့်ပါကိုရောတကိုးတော်နဲ့လွှမ်းခြုံပါတန်ရှင်သောဝိညာဉ်တော်ဖျားကိုရောတက်ရောက်စေပါသူတို့ခြင်အောင်သောကျိုးတွေအလုံးစုံကိုရောချိုးဖြတ်တော်မူပါဒီလွတ်မြောက်ခြင်းတကူတော့သူတို့ကိုယ်တိုင်လွတ်မြောက်ဒီမှာကပဲနဲ့ကြံသောသူများစီမှာတည်ဆောင်သောသူများလွတ်မြောက်စေသောသူများဖြစ်စေပါလက်တော်ထဲမှာစက္ကန့်အနှံ့နဲ့သခင်ရှုနာမနဲ့ဆုတောင်းနေဖပါရှင်အာမင်ဆိုတော့